အလုံးပဲမင်္ဂလာပါကျွန်တော်အခုဖတ်ပြပေးမှာကတော့ဆရာမောင်ကြည်တက်ရေးသားထားတဲ့ငင်းပယ်ခြင်းအလှဖြစ်တည်မှုတဒ္ဒနာနေတန်းဆိုတဲ့စာအုပ်ကိုဖတ်ပြပေးမှာဖြစ်ပါတယ်စာရေးသူဤအမှားစာကျွန်တော်ဤယေရှုရှင်ဆရာရန်ကုန်တက္ကသိုလ်တဒ္ဒနိကဗေဒပါမောက္ခဟောင်းဥက္ကမောင်တင်သို့မဟုတ်ဆရာရဂီကဖြစ်တည်မှုဝါဒ existential lesson ကိုပို့ချရရင်ဤသို့မှတ်ချက်ချခဲ့ပူပါသည်existential lesson ကိုလေ့လာသူများအနေဖြင့်ယင်းဝါဒနှင့်ပတ်သက်၍တိကျသည့်အနက်အဓိပ္ပာယ်ဖွင့်ဆိုချက်ကိုမမျှော်မတ်အပ်ချေယင်းဝါဒီများကိုယ်တိုင်က existential lesson ကိုအဓိပ္ပာယ်မျိုးမျိုးဖြင့်ဖွင့်ဆိုလေ့ရှိသည်ဟုဆရာကမိန့်ဆိုခဲ့ပါသည်ထို့နောက်ဆရာသည်ဖြစ်တည်မှုဝါဒနှင့်ပတ်သက်၍ထင်ရှားသောအနက်ဖွင့်ဆိုချက်များကိုချပြပါသည်ဖွင့်ဆိုချက်ပေါင်း12ခုမြောက်ရှိပါသည်လုံးဝဆန့်ကျင်ခြားနားနေသည်များလည်းရှိပါသည်ဖွင့်ဆိုချက်တစ်ရက်ကမူဖြစ်တည်မှုဝါဒသည်တဒ္ဒနာတည်းရဲ့မဟုတ်ပါဟုဝင်ဆိုပါသည်ထို့ကြောင့်လဲဆရာဥက္ကမောင်တင်ကဖွင့်ဆိုထားသောအနတ္တိဘယ်လိုသည်ယင်းတဒ္ဒနာကိုရေးဘူးရအဖြစ်သာတရုပ်ဖော်လေးရှိကြောင်းမှတ်ယူအပ်ပေသည်ဟု၍မှတ်ချက်ချခဲ့ပါသည်မှန်ပါသည်အနောက်တိုင်းတဒ္ဒနာသမိုင်းတွင်ယနေ့မျက်မှောက်ခေတ်ကိုရှုပ်ထွေးသည့်ခေတ် The Age of Complexity ဟုခေါ်ဆိုသတ်မှတ်ကြပါသည်ရှုပ်ထွေးသည့်ခေတ်တဒ္ဒနာများတွင်ဖြစ်တည်မှုဝါဒသည်အလွန်ရှုပ်ထွေးသောတဒ္ဒနာဖြစ်သည်ဖြစ်တည်မှုဝါဒဟုခေါ်ဝေါ်သမုတ်ချင်းခံရသူအတွေးခေါ်ရှင်များကိုကြည်လင်ဘာသာရေးတည်ယူသံများအနုပညာရှင်များစာရေးဆရာများခရိယန်ဘာသာဝင်များဂျူးများဖျားရှိဝါဒ TS များဖျားမဲ့ဝါဒီ ATS စသည်တို့ဖြင့်အယူအဆအရှိနှင့်အနောက်ဆန့်ကျင်နေကြသူမျိုးမျိုးပါဝင်နေကြပါသည်ထို့ပြင်ဖြစ်တည်မှုဝါဒဟုသတ်မှတ်ခံရသည့်တဒ္ဒနာများသည်လည်းတစ်ခုနှင့်တစ်ခုဝိဝါဒကွဲပြားခြားနားလျက်ရှိကြပေသည်ခရိယံဘာသာတရားနှင့်ထာဝရဘုရားသခင်ဂော့ကိုလက်ခံသည့်ကေဂီကန်နှင့်ဂျက်စပါရို၏တဒနာအားဖြစ်တည်မှုဝါဒဟုခေါ်ဝေါ်ကြသကဲ့သို့ခရိယံဘာသာရေးကိုလည်းလက်မခံဘုရားသခင်ကိုလည်းလုံးဝငြင်းဆိုကြသည့်ဂျန်ဘောဆတ်နှင့်ကမူးတို့၏တဒနာကိုလည်းဖြစ်တည်မှုဝါဒဟုပင်သတ်မှတ်ကြပြန်သည်ဘုရားမဲ့ဖြစ်တည်မှုဝါဒီများအဖြစ်ထင်ရှားကြသူဟိုင်ဒီကာနှင့်ဂျန်ဘောဆတ်တို့၏တဒနာများကိုလေ့လာကြပြန်လင်လေအဓိကအနှစ်သာရအဖြစ်ခြားနားနေကြသည်ကိုတွေ့ရပြန်သည်ပေါ်၍ဆိုလာသည်မှာဖြစ်တည်မှုဝါဒီဟုခေါ်ဝေါ်သတ်မှတ်ထားသည့်တွေးခေါ်ပညာရှင်အတော်များများကမိမိတို့ဖြစ်တည်မှုဝါဒီများမဟုတ်ပါမိမိတို့ဝါဒမှာလည်းဖြစ်တည်မှုဝါဒမဟုတ်ဟုလူသိရှင်ကြားထုတ်ဖော်ပြောကြားခြင်းဖြစ်ပါသည်ဖြစ်တည်မှုဝါဒတွင်ဩဇာအကြောင်းဆုံးတွေးခေါ်ရှင်ဟုဆိုအပ်သည့်ဟိုင်ဒီဂါသည်လူသားဝါဒအကြောင်းအွန်ဟျူမနီဇင်ဟုသောစာရန်တစ်စုံရေးကဆက်၏ဖြစ်တည်မှုဝါဒသည်လူသားဝါဒတစ်မျိုးဖြစ်သည်ဟုသောအဆိုပြုချက်ကိုစန့်ကျင်ဝေဖန်ခဲ့သည်။တစ်ဆက်တည်းမှာပင်သူသည်ဖြစ်တည်မှုဝါဒီမဟုတ်ကြောင်းပြောကြခဲ့သည်။ထိုနည်းတူကမှုကလည်းမိမိကိုစက်နဲ့ရှင်တွဲ၍ဖြစ်တည်မှုဝါဒီအဖြစ်အထင်မှားကြခြင်းဖြစ်ကြောင်းဆင်စစ်မိမိသည်ဖြစ်တည်မှုဝါဒီမဟုတ်ကြောင်းအတိအလင်းပြောကြခဲ့သည်။ဤသို့သောအကြောင်းများကြောင့်လည်းဖြစ်တည်မှုဝါဒကိုတိတိပပအတိတ်ပဲဖွင့်ဆိုပေးရန်အခက်အခဲတွေ့ရခြင်းဖြစ်ပေသည်။အနောက်တိုင်းတဒ္ဒနာသမိုင်းတွင်ရှေးဟောင်ဂရိခေတ်၌ပင်ဖြစ်တည်မှုဝါဒသင်ပြန်လက္ခဏာများကိုဟိုတစဒီတစတွေ့ရမည်ဖြစ်သည်။တို့ရရင်ဖြစ်တည်မှုဝါဒသည်ဒုတိယကမ္ဘာစစ်ပြီးစအချိန်ကာလရောက်မှသာလျှင်တဒ္ဒနာဆင်မြင့်ပေါ်သို့ထင်ထင်ပေါ်ပေါ်ရောက်ရှိခဲ့သည့်တဒ္ဒနာလှုပ်ရှားမှုတစ်ရပ် philosophical ဖြစ်ပါသည်။ကမ္ဘာကျော်ပြည်သက်စာရေးဆရာကြီးများဖြစ်ကြသောဆက်ကမူးဆိုင်မွန်ဒီဗိုဗွာမာဆယ်ရိုဝိတ္ထုများစာရန်များပြဆက်များမှတစ်ဆက်ကမ္ဘာတဝန်းပြန့်နှံ့တွင်ကျယ်လာသောတဒ္ဒနာတည်းရဖြစ်ပါသည်မြန်မာစာပေတွင်ဖြစ်တည်မှုဝါဒလှမ်းခဲ့ရသည့်ကြည်အေးကိုအကြောင်းပြု၍စတင်ရိုက်ခတ်ခဲ့သည်ဟုဆိုနိုင်ပါသည်လွန်ခဲ့သည့်1980ခုနှစ်ထုတ်မိုးဝေမဂဇင်းတစ်စုံတွင်စာပေဝေဖန်ရေးဆရာမလိခကကြည်အေး၏နွမ်းလျအိမ်ပြန်ဝိတ္ထုကိုတင်ပြဝေဖန်ရင်းကြည်အေးသည်မြန်မာစာပေလောကတွင်အစောဆုံးနှင့်အထင်ရှားဆုံး existentialist ဖြစ်သည်ဟုကင်မွတ်တက်ခဲ့သည်ယင်းဆိုပြုပြည့်ညက်ချက်သည်မြန်မာစာပေလောကကိုလှုံ့နှိုးလိုက်သည်စာပေတဒ္ဒနာနှင့်ပတ်သက်လာလျင်ဆိုရှယ်လစ်တရုတ်မှန်ဝါဒအိုင်ငယ်ကိုပင်လယ်ပမာအားပြုယုံစားထိမှန်မှားကြသူများကမူသူတို့၏ဝေဝါသောမျိုးလုံးဖြင့်ဖြစ်တည်မှုဝါဒကိုတစ်ချက်လှမ်းကြည့်ရင်အလကားဘူးစွာအနုပညာဝါဒမျိုးပါဟုသုံးနေကြလက်သုံးစကားသုံးကနောက်ခိုင်းလိုက်သည်သို့သောစူးစမ်းသူအချို့ကမူဖြစ်တည်မှုဝါဒကိုလက်လန်းမီသလောက်လေ့လာကြပြီးဖော်ထုတ်တင်ပြကြ၏ကမှုနှင့်ဆက်တို့၏အထုပ်ပတ်တီများဝိတ္ထုတို့များကိုဘာသာပြန်ဆိုကြ၏မြန်မာစာရေးဆရာမြည်သူမြည်ဝါဟာဖြစ်တည်မှုဝါဒီဖြစ်နိုင်တဲ့စသဖြင့်သတ်မှတ်ကြသည်မဆွာရ
မက်ဆစင်စပေဝေဖန်ရေးကိုပုံသေးဆွဲကင်ထားသူများကမူဖြစ်တည်မှုဝါဒဟူသည်လူပောင်အဖွဲ့အစည်းကိုဆန့်ကျင်သည့်တကိုယ်တော်လွတ်မြောက်မှုဝါဒဖြစ်သည်။20ရာစုအရင်းရှင်လူပောင်ဤလူမှုကြက်တဲတို့ကိုပညာတတ်နည်းဖြင့်ဖြည့်ရှင်းရန်အပြည့်မတွေ့ကုန်သောအရင်းရှင်ပညာတတ်လူငယ်လောက၌ပေါ်ပေါက်လာသောခေတ်စားလာသောအယူဝါဒတည်းဖြစ်သည်ဟုဝေဖန်ပုတ်ခတ်ခဲ့ကြသည်။သို့သောထိုဝေဖန်၏ဆရာကြီးများသည်ဖြစ်တည်မှုဝါဒအကြောင်းကိုဘာမျှမဲမဲရရရှင်းမပြခဲ့ကြပါဖြစ်တည်မှုဝါဒသည်မြန်မာစာပေနယ်တွင်1989ခုနှစ်စာမိုင်းတစ်ဝိုက်တွင်တဖန်ပြန်၍အသံကျလာပြန်ပါသည်မဂ္ဂဇင်းများတွင်ဖြစ်တည်မှုဝါဒအကြောင်းဆောင်ပါများအင်တာဗျူးများပါဝင်လာကြသည် GA ဝတ္ထုများကြပြများပြန်လည်ဆန်းသစ်လာကြသည်ပန်ဆိုရန်စာအုပ်ဆိုင်ဈေးခင်းတွင်ကမူးဆက်ကောလန်ဝီစင်ကဖ်ကာတို့၏ဝတ္ထုများသည်ဈေးခေါ်ပစ္စည်းများဖြစ်လာကြသည်ဖြစ်တည်မှုဝါဒသည်ယနေ့စာပေလောကအတွက်အားထားစရာစပေးအယူဆဟုဆိုသူကဆိုကြသည်အလကပေါက်တက်ကြရဝါရဟုဆဲသူကဆဲကြသည်ဘေစာရေးဆရာမကဖြင့်ကြီးရဲ့လက်သက်ကလေးဟုသတ်မှတ်သူကသတ်မှတ်ကြသည်ဘေစာရေးဆရာကြီးတွေကတော့နောက်တိုး existential တွေဟုတစိုက်တက်သူကတစိုက်တက်ကြသည်ဒီတစိုက်ကြီးကအတူကြီးပါဟုညင်းသူကညင်းဖြစ်တည်မှုဝါရအရှုပ်ထွေးသည်မြမစပေးနေရင်တပုတ်အူလိုက်လျက်ရှိလေပြီဤသို့ဆိုပါလင်ဖြစ်တည်မှုဝါရဟုသည်အဘယ်နည်းဤသို့သည်စာရေးသူလေးလာသိရှိနားလည်ထားသောဖြစ်တည်မှုဝါဒအကြောင်းကိုမိတ်ဆက်နေတဲ့အဖြစ်ရှင်းလင်းတင်ပြချက်ဖြစ်ပါသည်။ဤသို့ရှင်းလင်းရရင်မျက်မှောက်ခေတ်ဖြစ်တည်မှုဝါဒ၏ဦးစီးကောင်းဆောင်ဖြစ်ထင်ရှားသူပြည်သက်တွေးခေါ်ရှင်စာရေးဆရာကြီးရန်ဘော့ဆိတ်အယူဆများကိုမန်နိုင်ထား၍ဖွင့်ဆိုရှင်းလင်းပါသည်။အဘယ်ကြောင့်ဤယနေ့မြန်မာစာပေနယ်တွင်ဖြစ်တည်မှုဝါဒဟုဆိုလိုက်ရင်ဆက်နှင့်ကမှုတို့ကသာအသိများကြပါသည်။သူတို့နှုတ်ရှင်းလိုက်နေလဲစက်ဤဝိတ္ထုများထက်ကမှုဤဝိတ္ထုများကိုမြမပြန်ဆိုမှုပိုများသည်စစ်ကြီးပြည့်စပြင်းသက်စာပေလောကတွင်လဲသူတို့နှုတ်ဤအမည်သည်အတူရှင်တွဲထင်ရှားပါသည်ဖြစ်တည်မှုဝါဒအယူဆကိုယတ္တစာပေဝိတ္ထုအဖြစ်ရေးဖွဲ့ရ၌ကမှုသည်ဆက်ထက်တာလွန်ကောင်းမွန်သည်ဟုဆိုကြပါသည်တို့ရရင်တဒနာကြမ်းများပြုစု၍ဖြစ်တည်မှုတဒနာလှုံ့ရှားမှုကိုဖော်ဆောင်ရ၌ဆက်သည်ကမှုထက်ပို၍ထင်ရှားသည်ဖြစ်တည်မှုဝါဒနှင့်ဆက်အမည်သည်ခွဲ၍မရနိုင်အောင်ဖြစ်ပါသည်ဤသို့ဖြင့်ရံဘောဆက်ကိုမန်နိုင်ပြု၍တင်ပြထားသောဤဖြစ်တည်မှုဝါဒတဒနာဤတန်းသည်မြမစာပေနယ်အတွက်အတွေးခေါ်ပိုင်းဆိုင်ရာလိုအပ်ချက်တစိုက်တရေသားကိုဖြည့်ဆွမ်းပေးနိုင်လိမ့်မည်ဟုမျှော်လင့်ပါသည်အခန်းတစ်ဆက်ရုပ်ချစ်သူပြဿနာဒီမှာစာဖတ်သူမိတ်ဆွေတဲ့မှာအရာရာပြည့်ပြည့်စုံနေသောချစ်သူတို့ရှိနေသည်ဆိုကြပါစို့။ဤချစ်သူများထံတွင်သင်ဆန်ထားမျှော်လင့်ထားသောအရေးအသွေးအချက်လက်အားလုံးသည်ရှိနေသည်။သူ၏ရုပ်ရည်ယူပကာအစဲမှလည်းအပြစ်ဆိုစရာတကွက်တလီမျှမရှိ။သင်၏လူဝင်ဆန္ဒမှန်သမျှကိုလည်းရွှေဆိုရွှေငွေဆိုငွေချက်ချင်းဖြည့်ဆည်းပေးနိုင်၏။နောက်ဆုံးပြင်ဆပ်ပါပီကဲ့သို့မကြုံစဘူးထုကဲလာသောအတွေ့အထူးကိုလည်းပေးဆွမ်းနိုင်၏။သို့သောဤချစ်သူနှင့်ပတ်သက်၍အတိပေးစရာအချက်ချက်ကမူရှိပါသည်။ယင်းမှာချစ်သူသည်တာမန်လူသားကဲ့သို့လူသားမိခင်တို့ကကိုလာလွေ၍ဆယ်လဖွားကဲ့သို့မဟုတ်ဘဲခင်လွန်ဆက်မှုသိပ္ပံပညာကတိဆောက်မွေးထုတ်ပေးလိုက်သောဆက်ရုပ်တရုပ်ဖြစ်နေသည်ဟုသောအချက်ဖြစ်။သူတွင်လူကမွေးလာသောလူသားကဲ့သို့စိတ်ဝိညာဉ် soul မပါရှိပေ။ဤသည်ကလွဲ၍ကြံရအားလုံးနှင့်ပြည့်ပြည့်စုံနေသောချစ်သူဖြစ်။ဤသို့သောချစ်သူကိုတင့်ဘဝခရီးပေါ်ဖြစ်ပေါင်းတင်သွားလာရန်အတွက်လက်ထက်ယူနိုင်ပါမည်လောဤဒီမှာမျက်မှောက်ခေတ်အမေရိကန်တဒနာဆရာကြီးဝီလျံဂျင်းစ်တင်ပြခဲ့သည့်ပြဿနာဖြစ်ပါသည်တဒနာပညာရပ်အတိုင်းဝိုင်းတွင်ဆက်ရုပ်ချစ်သူပြဿနာ Prevalence of Mechanical Suicide ဟုလူသိများပါသည်ဇဘတ်သူအနေဖြင့်လည်းဤပြဿနာပေါ်မိတို့သဘောထားမိနီဘာပဲဖြစ်ဖြစ်လက်ထက်ယူမည်ဟုပြောမိလောတို့ဒီမဟုတ်ဟာဒါမျိုးကြီးကိုတော့ဘယ်လက်ထက်ယူနိုင်မှာလဲဟုပြောမိလားတို့ဖြင့်ဤဆက်ရုပ်ချစ်သူပြဿနာမှတစင်လူလောကနှင့်ဆက်လင်း၍စဉ်စားတွေးတောဆရာများပေါ်ထွက်လာပါသည်လူဘဝတွင်ရုပ်ပိုင်းဆိုင်ရာလိုအပ်ချက်များအလုံးကိုဖြည့်ဆွမ်းရရှိပြီးပြီဆိုပါကပြည့်စုံသွားပြီဟုထင်မြင်ယူဆကြသည်မဟုတ်ပါလောအဘယ်ကြောင့်စိတ်ဤဝိညာဉ်ထဲ့သွင်းစဉ်စားနေရပါသနည်းဆက်ရုပ်ချစ်သူသည်မိမိရုပ်ပိုင်းလိုရင်းဆန္ဒမှန်သမျှကိုအပြည့်အစုံဖြည့်ဆည်းပေးနိုင်ပါရဲ့နှင့်စိတ်ဝိညာဉ်ဆိုရာလေးမပါသည့်အတွက်အဘယ်ကြောင့်ပြဿနာတက်သွားရပါသနည်းရင်စိတ်ဝိညာဉ်ဟူသည့်အဘယ်နည်းမြည်သည့်ရက်မြည်သည့်နေရာတွင်ရှာဖွေတွေ့ရှိနိုင်ပါသည်။ဤစိတ်ဝိညာဉ်ကိုလူလောကတနေရာတွင်မတွေ့တွေ့အောင်ရှာယူလာပြီး မ
မိမိဆက်ရုပ်ချစ်သူတဲတို့ထဲ့သွင်းတက်ဆိုင်ပြီးမရနိုင်သလားရုပ်ပိုင်းပြည့်စုံမှုတက်ဤစိတ်ဝိညာဉ်ကပို၍အရေးကြီးနေပါသလားပို့ပြီးတန်ဖို့ရှိနေပါသလားအိန္ဒိယတွင်တသနာဆိုင်ရာမိခွန်းများဝင်လာပါသည်စိတ်သို့မဟုတ်ဝိညာဉ်ဟူသည့်အဘယ်နည်းရုပ်မတ္တာဟူသည်မှာလဲမြည်သည့်အရာကိုခေါ်ပါသည်နည်းစိတ်နှင့်ရုပ်တွင်မြည်သည်ကပို၍ဗဒနာကြသည်နည်းမြည်သည်ကပို၍အရေးကြီးသည်နည်းစာဒီမေကောများပြဿနာများဖြစ်ကြသည်ယင်းတို့သည်တဒနာဗေဒ၏ခန္ဓာကြီးတစ်ရပ်ဖြစ်သောရှိမှုဗေဒ ontology နှင့်သက်ဆိုင်ပါသည်ရှိမှုဗေဒတွင်အဓိကအကျဆုံးမေကောမှာဤလောက၏အခြေခံအကျဆုံးအစစ်အမှန်အရှိတရား reality ဟူသည်အဘယ်နည်းဟူ၍ဖြစ်သည်အနောက်တိုင်းတဒနာသမိုင်းတစ်လျှောက်လုံးတွင်တဒနာပညာရှင်အသီးသီးတို့သည်ဤမေကောအထက်အဖြေမျိုးမျိုးပေးကြပါသည်ရုပ်ဝါဒီများကအစစ်မှန်ဆုံးအရှိတရားသည်ရုပ်ဖြစ်သည်ဟုဆိုကြသည်နံဝါရီများကမူစိတ်သို့မဟုတ်ဝိညာဉ်နံတရားသည်သာဤလောက၏အခြေခံအကျဆုံးအရှိတရားဖြစ်သည်ဟုခံယူကြပါသည်။တဘာဝဝါဒီ naturalist များကလည်းတဘာဝတရား nature တာလျင်တကယ့်အစစ်မှန်အခြေခံအရှိတရားဖြစ်သည်ဟုဖွင့်ဆိုကြပါသည်။ဖြစ်တည်မှုဝါဒသည်အထက်ပါယူဆများနှင့်ရှယ်ရှယ်လင်းလင်းလမ်းခွဲထွက်ခဲ့သောတဒနာဖြစ်ဖြစ်တည်မှုဝါဒီတို့သည်ယုတ်ဟုသည့်အဘယ်နည်းစိတ်ဟုသည့်မြည်သည့်အရာနည်းစိတ်နှင့်ရုပ်တွင်မြည်သည်ကပို၍အခြေခံကြသည်။တဘာဝတရားသည်သာအခြေခံဖြစ်သလိုစသည့်ပြဿနာများကိုစိတ်ဝင်စားကြပေ။လူဟုသည့်အဘယ်နည်းဟုသောမေခွန်းသည်သာလူသားတို့အတွက်တဒနာပညာအတွက်အရေးကြီးဆုံးဖြစ်ကြောင်းသူတို့ကခံယူကြသည်။လူသား၏ဘဝဖြစ်တည်မှုအပေါ်တွင်သာဂရုဓမ္မထား၍သူတို့၏အယူဆများကိုတင်ပြကြသည်။လူဘဝနှင့်မနည်းဆန်နိုင်သောယန္တရသဘောဆောင်စကြဝဠာကြီးများလူဘဝနှင့်အလံဝေးကွာလာသောဒရမဲစိတ်ကူးတဲ့နန်တရားများသည်လူလောကအတွက်မြည်သောမြအရေးမပါနိုင်။သူတို့အတွက်ယင်းတို့ကိုအလေးထားမနေနိုင်ဟုယူဆခဲ့ကြသည်။လူသားများနှင့်လူလောကကြီးအတွက်တကယ့်အရေးကြီးဆုံးအဓိကအကျဆုံးမှာလူသားတဦးချင်းစီပုဂ္ဂလဘဝဖြစ်သည်။ယင်းသည်သာတကယ့်အခြေခံအစစ်မှန်အရှိတရားဖြစ်သည်ဟုဖြစ်တည်မှုဝါဒကခံယူကြပေသည်။အစဉ်လာအဖြစ်အနောက်တိုင်းတဒနာများသည်တကိတအခြေပြုတဒနာ metaphysical philosophy နဲ့တန်တရားအခြေပြုတဒနာ skeptical philosophy များဖြစ်ကြပါသည်တကိကအခြေပြုတဒနာများသည်အခြေခံအတွေ့အကြုံအကြောင်းချင်းရာများကိုရှင်းလင်းရ၌အတွေ့အကြုံအဖြစ်လက်လန်းမမီသောအတွေ့အကြုံကိုကြုံလွန်နေသည်ဟုသောအရှိတရားတို့ကိုလက်ခံထားကြပြီးတင်ပြရှင်းလင်းကြသည်တစ်ဖက်ကတန်တရားအခြေပြုတဒနာများကလည်းလူသားအတွေ့အကြုံဟူသည်ထိကြသေးကြခြင်းမရှိထို့ကြောင့်မြည်သည့်အရာကိုမျှတိကျကျမှန်မှန်ကန်ကန်သိနိုင်မည်မဟုတ်ယုံလွန်တကိကခံယူချက်အလုံးမှာလဲမှန်မှန်ကန်ကန်အားကိုထိုက်သည်မဟုတ်ဟုယူဆကြသည်ဖြစ်တည်မှုဝါဒသည်ယင်းအယူဆနှစ်ခုစလုံးကိုပယ်ဖျက်ပစ်ပေသည်တန်တရားဝါဒကိုဆန့်ကျင်၍လူသားသည်သူ၏ကိုယ်ပိုင်ဖြစ်တည်မှုအခြေခံတရားကိုရှာဖွေတွေ့ရှိနိုင်သည်ဟုဖြစ်တည်မှုဝါဒကခံယူပေသည်ထိုနည်းတူအစဉ်အလာတကိကဝါဒကိုဆန့်ကျင်၍အစဉ်မှန်အရှိတရားဟုသည်ကျွန်ုပ်တို့တွေ့ကြုံခံစားရရှိသည့်အရာဖြစ်သည်ဟုဖြစ်တည်မှုဝါဒကလက်ခံပေသည်။ယင်းတို့ခံယူသောအရှိတရားသည်ရှင်သန်နေသည့်အရှိတရား live reality ဖြစ်သည်။ယင်းအရှိတရားသည်လူဘဝအခြေအနေ human condition ကိုကြော်လွန်၍ဖြစ်တည်နေသည်မဟုတ်။လူဘဝကလက်လန်းမမီသောအရာမဟုတ်။လူဘဝအခြေအနေအတွင်း၌ဖြစ်တည်နေသောအရာဖြစ်သည်ဟုဖြစ်တည်မှုဝါဒီတို့ကယူဆကြပေသည်။အနောက်တိုင်းတဒနာသမိုင်းတွင်ရေဘူးရာအဖြစ်တွေးခေါ်ပုံတွေးခေါ်နည်းသို့မဟုတ်အတွေးခေါ်လမ်းကြောင်းနှစ်သွယ်ရှိပါသည်လမ်းကြောင်းတစ်သွယ်မှာလူသား၏ပြင်ပလောကတွင်ရှိသောတဘာဝတရားသို့မဟုတ်စัจ java လာကိုဗဟုပြည့်တွေးခေါ်ပါသည်ယင်းလမ်းကြောင်းကို ionic tradition ဟုခေါ်ဆိုပါသည်ကြံတွေးခေါ်လမ်းကြောင်းကမူတဘာဝတရားကိုသိရှိခံစားနေသောလူသားအဗဟုပြည့်တွေးခေါ်ပါသည်လူသား၏သဘောလူသား၏အနေအထားလူသား၏ဂုဏ်သတ္တိတို့ကိုအလေးထားသည့်အတွေးခေါ်လမ်းကြောင်းဖြစ်ပါသည်ယင်းကို Socratic အစဉ်လား Socratic Tradition ဟုခေါ်ဆိုကြပါသည်ဖြစ်တည်မှုဝါဒသည် Socratic တွေးခေါ်ပုံလမ်းကြောင်းကိုလိုက်သောဒသနာဖြစ်သည်လူသား၏ဘဝအတွေ့အကြုံအခြေအနေခံစားမှုများကိုအခြေတည်၍လူသား၏ဂုဏ်သိက္ခာကိုဖော်ထုတ်မြင်နေကလူသားကိုဗဟုပြုစဉ်းစားတွေးခေါ်ခြင်းပြုသောမျက်မှောက်ကဒသနာတစ်ရပ်ဖြစ်လေသည်အခန်းနဲ့ဖြစ်တည်မှုရဲတိုင်းအနာဂတ်လူသားမျိုးဆက်များက20ရာစုပြထမတော့နှစ်90
1900မှ1950ကိုအဓိပ္ပာယ်ကင်းမဲ့မှုကြီးစိုးသည့်ခေတ် Age of Meaninglessness ဟုခေါ်သတ်မှတ်ကြပေလိမ့်မည်အဘယ်ကြောင့်နည်းလူဘဝ၏အဓိပ္ပာယ်ကင်းမဲ့မှုသဘောရွေကျက်မဲ့ခြင်းသဘောတို့သည်ထိုအချိန်ကာလအတွင်းပေါ်ထွက်လာခဲ့သောစာပေအနုပညာတဒနာအတွေးခေါ်များပေါ်အရှိန်ဟုန်ကြီးစွာဖြင့်လွှမ်းမိုးစိတ်ဝင်ထားသောကြောင့်ဖြစ်ဤသို့သောလူဘဝ၏အကာပြက်ပြဲအနှစ်မဲ့လာသည့်အဓိပ္ပာယ်ကင်းမဲ့မှုကိုမိမောင်းထုတ်ပြသည့်တဒနာတရက်သည်ပေါ်ထွန်းခဲ့၏ထိုတဒနာသည်ကမ္ဘာစစ်ကြီးအပြီးပြည်သက်နိုင်ငံ၌အရှိန်ယူ၍တဟုန်တိုးထွန်းကားကျယ်ပြန့်ခဲ့သည်ယင်းတဒနာကဖြစ်တည်မှုဝါဒဖြစ်ပေသည်ဖြစ်တည်မှု existent ဟူသောအင်္ဂလိပ်ဝေါ်ဟာရသည်လက်တင်ဝေါ်ဟာရ existria မှဆန်းသက်လာခြင်းဖြစ်သည်အနက်အဓိပ္ပာယ်အဖြစ်ပေါ်ထွက်လာသည့် stand out ဟုအဓိပ္ပာယ်ရပါသည်သို့ဖြင့် existent ဟူသောဝေါ်ဟာရသည်နာမ်အသွင်ဆောင်နေတော်လဲပြုမှုလှူရှားမှုကရိယာသဘောပို၍ဆောင်ယူပေသည်အစဉ်လာတဒနာများကမူ existent ကိုမလုံမရှားရည်တည်နေသောနာမ်ဖြစ်တာမှတ်ယူခဲ့ကြပေသည်။တနေရာတွင်ရှိုံသာရှိနေခြင်းသဘောမျိုးဖြစ်တာအနက်ကောက်ယူခဲ့ကြသည်။ဖြစ်တည်မှုဝါဒီတို့ကမူ existent ဟူသည်ရှင်သန်ဖြစ်ပေါ်နေခြင်းသဘောဖြင့်မှတ်ယူကြလေသည်။ဖြစ်တည်မှုဟူသည်မလုံမရှားရှိုံသာရှိနေခြင်းသက်သက်ကိုဆိုလိုသည်မဟုတ်။တိကျဝိသေသသဘောဖြင့်ပေါ်လွင်ထင်ရှားစွာရှင်သန်ဖြစ်ပေါ်နေခြင်းကိုသာဆိုလိုပေသည်။ဤကမ္ဘာလောကကြီးတွင်တက်ရှိတက်မဲ့ရုပ်ဝတ္ထုပစ္စည်းများတတဝါများအမျိုးမျိုးအစအစအကွဲအကွဲပြားပြားရှိနေကြပါသည်အဖြစ်ပြက်အကြောင်းချင်းရာအချက်လက်များမှလည်းရေတွက်ရမရနိုင်အောင်များလာပါသည်ယင်းတို့အားလုံးထဲတွင်လူသားတဦးချင်းစီပုဂ္ဂလဘဝသည်ကျန်ရာအားလုံးကိုကျော်လွန်ပြီးပေါ်လွင်ထင်ရှားထူးခြားစွာဖြင့်ဖြစ်တည်နေပေသည်လူသားသည်အခြားသောတတဝါများတိရစ္ဆာန်များကဲ့သို့သူ့ဘဝင်ကျင်အနေအထားအင်အားစုများနှင့်မျိုးစင်လာများ၏ထုတ်လုပ်ချက်သက်သက်မဟုတ်ပေ။ထို့ပြင်လူအဖွဲ့အစည်းအတွင်းမှတာမန်အဖြစ်ပေါ်ထွက်လာသောရလဒ်လည်းမဟုတ်ပေ။လူဟုသည်အတိတ်ကာလအစဉ်လာတို့၏လွှမ်းမိုးပြဋ္ဌာန်းမှုအောက်တွင်နေမောနေသူမဟုတ်။တမယိုကျအစဉ်ဆက်ပုံတိကားကျဆွဲကင်ထားသောဟောင်းနှံယိုရင်းနေသည့်ဒလိထုံးနှံယူဆာများအပြုမူကျင့်ဝင်များ၏ဘောင်ခတ်ကန့်သက်ပြဋ္ဌာန်းချက်များကိုထိုးဖောက်၍အညွတ်တလူလူဖြစ်ထွက်ပေါ်လာသူဖြစ်သည်။ဖြစ်နိုင်ကြီးလာရမှန်သည်များစီတို့ဥတီ၍အစဉ်မြဲရှင်သန်လှူရှားနေသူဖြစ်ပေသည်ထို့ကြောင့်ဖြစ်တည်မှုဝါရီတို့ဆိုလိုသည့်ဖြစ်တည်မှုဟူသည်မှာလူသား၏ဖြစ်တည်မှုကိုသာရည်ညွှန်းခြင်းဖြစ်ပေသည်အခြားသက်ရှိတတဝါတိရစ္ဆာန်များ၏ဖြစ်တည်မှုရုပ်ဝတ္ထုပစ္စည်းတို့၏ဖြစ်တည်မှုနောက်ဆုံးစัจ java လာကြီး၏ဖြစ်တည်မှုကိုရည်ညွှန်းသည်မဟုတ်ရှင်တို့နှင့်ပတ်သက်သောဖြစ်တည်မှုများကိုလည်းသူတို့ကစိတ်ဝင်စားကြထို့ပြင်လူသား၏ဖြစ်တည်မှုဆိုရနိုင်လေရေဘူးရလူသားမျိုးနွယ်ကြီးတစ်ခုလုံးတော်ဒီမဟုတ်လူအဖွဲ့စည်းတရက်လုံး၏ဖြစ်တည်မှုကိုဆိုလိုသည်မဟုတ်ပါလူသားတဦးချင်းစီဖြစ်တည်မှုသို့မဟုတ်ပုဂ္ဂလဖြစ်တည်မှု individual existence ကိုသာရည်ညွှန်းခြင်းဖြစ်ပါသည်ဖြစ်တည်သည် exist ဖြစ်တည်မှုဟူသောဝေါ်ဟာရတို့ကိုဖြစ်တည်မှုဝါရီတို့သည်တယောက်ချင်းစီတဦးချင်းစီဖြစ်သောပုဂ္ဂလလူသားအတွက်သာသုံးကြသည်သူတို့အတွက်ဖြစ်တည်မှုဟူသည်တိကျလူသားတဦးစီနှင့်သက်ဆိုင်ပေသည်ထို့ကြောင့်လည်းမျက်မှောက်ကဂျာမန်ဖြစ်တည်မှုဝါရီတဒနာတွေးခေါ်ရှင်ဟိုက်ဒီဂါကဤသို့ဆိုခဲ့ပါသည်လူသားလင်ဖြစ်တည်ကြောက်တုံးတုံးသည်ရှိ is မဖြစ်တည်တပင်တပင်သည်ရှိမဖြစ်တည်မြင်းတကောင်သည်ရှိမဖြစ်တည်နတ်မိမဲတပားသည်ရှိမဖြစ်တည်နောက်ဆုံးဖျားသခင်သည်ရှိမဖြစ်တည်လူသားလင်ဖြစ်တည်ဤဆက်ကြော်လာလောကကွင်းတစ်ပြင်တွင်လူသားလင်ဖြစ်တည်နိုင်ဖျားသခင်ဟူသည်ရှိသည်ဆိုစေအောင်တော့ဟိုင်ဒီဂါတို့ဆက်တို့သည်ဖျားမဲ့ဝါဒီများဖြစ်ကြသည်ထိုဖျားသခင်သည်ဖြစ်တည်မှုမရှိနိုင်မဖြစ်တည်ရှိတာရှိနိုင်ပေလိမ့်မည်အဘဲကြောင့်နည်းလူသားသည်ထူးခြားသောသိစိတ် consciousness ပိုင်ရှင်ဖြစ်ယင်းသိစိတ်သည်မိမိမဖြစ်သေးသောဖြစ်နိုင်စရာအလားအလာအဖြစ်အခြေအနေများစီသို့ရှေ့ရှုဥတည်ဖြစ်ပေါ်နေပေသည်ယင်းအလားအလာများကိုလူသည်မိမိဘဝဘေးအခြေအနေတွင်းမှနေ၍လွတ်လပ်စွာရွေးချယ်ပြုမှုနိုင်ပေသည်ထို့ကြောင့်လူတွင်တေချာရည်ရမှုသဘောမဖြစ်မနေဖြစ်ရမည်သဘောလိုအပ်မှုသဘော necessary မရှိပေ။လူမှာတပါးတခြားအရာတို့ကမူတေချာရည်ရမှုသဘောရှိကြပေမည်။အဘယ်ကြောင့်ဆိုသောယင်းတို့သည်ပြဋ္ဌာန်းခံထားသောအရာများဖြစ်နေကြသောကြောင့်ဖြစ်ပေသည်။ဥပမာစပွဲဟူသောအရာဝတ္ထု၌စပွဲတစ်လုံးတွင်ရှိကိုရှိနေရမည်။ဂုံရည်အနှစ်သာရလက္ခဏာတို့သည်ထပ်မံပြောင်းလဲစရာမလိုတော့ပေ။ပြောင်းလဲတော့လျှင်လည်းစပွဲမဟုတ်တော့ပေ။ထို့ကြောင့်ယင်းကဲ့သို့သောအရာဝတ္ထုတို့သည်တည်မြဲနေကြသည်ဟုဆိုနိုင်သည်။သို့သောယင်းတို့တွင်လူသားတို့ပိုင်ဆိုင်သောသိစိတ်မရှိကြပေ။လူတို့ဦးသိဆုံးတကဲ့သို့သိရသောအရာများမဟုတ်ကြပေ။တိရစ္ဆာန်များသည်သိဆုံးရသောတသ်ရှိများဖြစ်သည်ဟုဆိုနိုင်လင်ကစား
လူကဲ့သို့မိမိဖြစ်တည်မှုကို၎င်းမိမိလွတ်လပ်မှုကို၎င်းမိမိတို့အသေးဆုံးသည်ကို၎င်းသိရှိခံစားမှတ်ရှုနိုင်ကြသည်မဟုတ်လူကဲ့သို့မရဏနှုတ်တတိပွားများနိုင်သူများမဟုတ်ကြပေထို့ကြောင့်ဖြစ်တည်မှုဝါရီတို့အထက်ဖြစ်တည်မှုဟုသည်သိစိတ်လွတ်လပ်မှုတို့နှင့်တသားတည်းသဘောတည်းဖြစ်ပေသည်ဤသို့သောဖြစ်တည်မှုရှိသည့်အရာဖြစ်တည်နိုင်သည့်အရာတို့မှာဤကမ္ဘာလောကတွင်လူတိုင်းလင်းရှိပေသည်ကြံရမှန်သမျှသည်လူကဲ့သို့သိစိတ်မရှိလွတ်လပ်မှုမရှိထို့ကြောင့်ယင်းတို့သည်ရှိုံသာရှိနေကြသောအရာများဖြစ်ဖြစ်တည်နေသောအရာများမဟုတ်ပေနတ်မိမယ်ဟုသည်လူစိတ်တွင်ရှိနေသည့်သဘောတရားသာဖြစ်ဖြစ်တည်မှုမဟုတ်ပေထိုနည်းသူဖျားသခင်ဆိုသည်မှာလဲဖြစ်တည်မှုမဟုတ်ပေလူစိတ်တွင်ရှိနေသည့်သဘောသာဖြစ်မဖြစ်တည်ဤသို့ဖြင့်ဖြစ်တည်မှုဝါရီတို့သည်ဖြစ်တည်မှုဟုဆိုရ၌ပုဂ္ဂလလူသားတဦးချင်းစီကိုသာရည်ညွှန်းရှုမြင်ကြပေသည်သူတို့အတွက်လူဟုသည်ဝိသေသသဘောဆောင်သောပုဂ္ဂလိကအတွေ့အကြုံများကိုတိုက်ရိုက်ခန်းစားလျက်အသက်ရှင်နေသောတတဝါဖြစ်သည်ရင်လူပုဂ္ဂိုလ်တဦးချင်းစီတို့၏ဖြစ်တည်နေမှုသည်ထူးခြားလာပေသည်တဦးနှင့်တဦးလုံးဝမတူကြပေတခုတည်းသောအရာကိုတွေ့သည့်ခံစားရပုံချင်း၌ပင်မတူကြပေဥပမာတမျိုးတည်းသောငရုတ်သီးကိုစားမိကြသူတိုင်းဆက်သည်ဟုပြောကြပေမည်ဆက်ချင်းရတာကိုစားမိသူတိုင်းခံစားကြရမည်သာဖြစ်သည်သို့သောတဦး၏ဆက်ချင်းနှင့်တဦး၏ဆက်ချင်းအတူတူဝင်ဖြစ်သည်ဟုဆိုနိုင်ပါမည်လောငါဆက်တာနဲ့မင်းဆက်တာအတူတူပါပဲကွာဟုမည်သည့်နှုတ်ဆံဖြင့်တိုင်းတာ၍ပြောနိုင်မည်နည်းမပြောနိုင်ပါမဆုံးဖြတ်နိုင်ပါထို့ပြင်တစ်ချိန်တစ်ခါတွေ့ကြုံခံစားလိုက်ရသည့်ပုဂ္ဂိုလ်တို့၏ခံစားချက်သည်ထိုပုဂ္ဂိုလ်တို့ထဲအထွက်သာဖြစ်ုံမျှသာမကထိုတစ်ချိန်ထဲအထွက်သာဖြစ်စေသည်ထိုခံစားချက်အတိုင်းနောက်တစ်ချိန်ထပ်မံ၍ထပ်တူထပ်မြခံစားခြင်း၍ရနိုင်မည်မဟုတ်တော့ပေသင်သည်မြစ်တစ်စင်းအတွင်းသို့နှစ်ချိန်မဆက်နိုင်ဟုသောရှေယံဂရိတွေးခေါ်ပညာရှင်ကြီး Heraclitus BC 500စုပြောစကားကဲ့သို့ပင်ဖြစ်သည်ဖြစ်တည်မှုဝါရီရောသည်လူသား၏ပုဂ္ဂလိကဖြစ်တည်မှုကိုဤများလောက်ရှည်တန်းတင်ဂိယုဓမ္မထားကြသူများဖြစ်ပါသည်တို့ရရင်ယနေ့လူအဖွဲ့စည်းကြီးတရလုံးလူရင်ချင်းမှုတရလုံးကုန်မှုသိပ္ပံပစ္စည်းများစက်မှုနည်းပညာများကလွှမ်းမိုးကြီးစိုးထားပေသည်ယင်းလွှမ်းမိုးကြီးစိုးမှုလောင်းရဲ့အောက်တွင်လူသားသည်သိပ္ပံပညာကထုတ်လုပ်လိုက်သောရုပ်ဝတ္ထုကုန်ပစ္စည်းများကဲ့သို့ဖြစ်သွားလေသည်လူစင်စစ်မှနေ၍သမုဒ္ဒိပံပညာဤအစေပါသဖွယ်ဖြစ်လာတော့သည်ထို့ပြင်လူသားများစီရင်ထုတ်ဖော်ထားကြသည့်နိုင်ငံရေးစနစ်များလူမှုရေးကျင့်ဝတ်များဥပဒေကန့်သတ်ချက်များကြားတွင်လူသား၏လွတ်လပ်မှုတည်ထွင်ကြံစည်မှုနှင့်ဂုဏ်သိက္ခာတို့သည်မှိတ်မိန်သွားတော့သည်ဤသို့ဖြင့်စစ်မှန်စွာဖြစ်တည်နေရမည်လူသား၏ပုဂ္ဂလဘဝသည်မြည်သောမျှထွန်းပါလာစရာမရှိတော့ပေဤအခြေအနေဤအဖြစ်အပျက်များကိုဖြစ်တည်မှုဝါရီတို့ကမလိုလားကြဤလူလောကတွင်လူသားသည်သည့်စစ်မှန်သောလူဘဝသည်ကုန်ဒီရှိရှိထွန်းပါမည်လူသားတို့၏ပုဂ္ဂလိကဘဝဖြစ်တည်မှုဂုံတိတ်ခါကိုချုပ်ဖဲ့ဖြစ်စီဖြစ်နေသောအယူအဆတဒနာများပညာရများအခြေအနေများသည်ဤလောကတွင်၌ရှိနေကြသည်ယင်းတို့ကိုတော်လန်တိုက်ဖြတ်ဇက်သိမ့်ပြရမည်ဟုဖြစ်တည်မှုဝါရီတို့ကဆော်ဩကြပါသည်ကဲကိကအလိုရာလူလောကတွင်ပုဂ္ဂလလူဘဝသည်အရေးအကြီးဆုံးဖြစ်သည်ယခင်ကပေါ်ပေါက်ခဲ့ကြသောအတွေးခေါ်ဒသနာစနစ်များပလေတိုဝါရစင်ကျင်ရဲ့အထိကဝါရဟေဂေဝါရသည်လူသား၏ပုဂ္ဂလဘဝအပေါ်အလေးမထားခဲ့ကြထို့ကြောင့်လဲလူဘဝပြဿနာများကိုဘေဝါဒဘေစနစ်ကားမြခြေနှက်ဖွယ်ကောင်းဖြည့်ရှင်းမပေးနိုင်ခဲ့ကြသို့ဖြစ်၍ထိုဝါရစနစ်များသည်မြည်သည့်တန်ဖိုးများမရှိဟု၍ဆိုခဲ့ကြသည်ထို့ပြင်သူကသူခေခရိယံဘာသာရေးတွင်ကလင်ချုံအတုယောင်ခရိယံများသည်အများပြဖြစ်သည်ထို့ကြောင့်ပုံမပြင်းထန်ထိရောက်သောနောက်ထပ်ဘာသာရေးပြုပြင်ပြောင်းလဲမှုကြီးတစ်ရပ်ကိုဆင်နွှဲရမည်အဘေကြောင့်ဆိုသောယခုလက်ခံထားသည့်အစဉ်လာဘာသာရေးထုံးတလီများကြောင့်လူသားတို့သည်ဘုရားသခင်အစစ်နှင့်လဲစုံနိုင်မည်မဟုတ်တရားဓမ္မအစစ်ကိုလဲနားကြားနိုင်မည်မဟုတ်ပေဤသို့ဖြင့်လူသားတို့သည်မြည်သည့်ကိုခြင်းတိတ်ခါတန့်စင်မှုများမရှိကြတော့ဘဲအကုသို့ဒုစရိုက်ကောင်းများဖြစ်လာကြသောကြောင့်ဖြစ်သည်ထို့ကြောင့်လက်ရှိလူလောကီအခြေအနေများကိုရောဘာသာရေးအခြေအနေများကိုပါအမြစ်ကလှန်ပြီးပြင်းပြင်းထန်ထန်ပြုပြင်ပြောင်းလဲရမည်ဟုဆိုပါသည်ကံတော့နေရှိတော့မဟုတ်အချိန်မကြမီရောက်လာသူဂျာမန်တွေးခေါ်ရှင်ကြီးနေရှိဖရီဒရစ်နီးချက်ကလည်းခရစ်ယာန်ဘာသာရေးပေါ်အခြေပြုထားသည့်အနောက်တိုင်းယဉ်ကျေးမှုကိုလုံးဝမကျေနပ်ခဲ့ပေသူကရှိအနောက်တိုင်းလူအဖွဲ့စီသည်တဖြည်းဖြည်းကြာဆင်း၍ချွတ်ချုံကြနေသည်
နောက်တန်းရင်ကျင်းမှုသည်လည်းရှုံရင်းပျက်စီးနေပြီဟုရှုမြင်ခဲ့ပေသည်ထို့ကြောင့်လက်ရှိခံယူထားရှိသောတံပိုးများနှုတ်ဆက်များကိုဖျက်သိမ်းပစ်ပြီးတံပိုးတင်များနှုတ်ဆက်တင်များပြန်လည်ချမှတ်ရန်လိုအပ်နေသည်လက်ရှိချွတ်ချုံကျပျက်စီးနေသောတံပိုးဟောင်းဆန်နှုတ်ဟောင်းများကိုခြေဖျက်ရန်အတွက်မိမိလူလောကကိုရောက်ရှိလာခြင်းဖြစ်သည်ဟုဆိုခဲ့လေသည်ဥရောပတိုက်ကြီးတစ်ခုလုံးမှာလူမှုဘဝပြုပြင်ပြောင်းလဲမှုကိုမလုံမဖြစ်လုပ်ဖို့လိုအပ်နေသည်ဤသို့မဟုတ်လင်လူသားများအတွက်ပူဆွေးဝမ်းနည်းစရာအချိန်ဆက်ရောက်လာလိမ့်မည်ဥရောပတရိုင်လုံးသည်လည်းဘေးဆိုးဒုက္ခအမောင်တန်ကြီးတဲ့သို့ကျဆင်းသွားလိမ့်မည်ဤသို့သောဘေးဆိုးအန်ရယ်ကြီးသည်မဝေးလာသောလက်တကန်းလိုမှရောက်နေပြီဖြစ်ရင်းအန်ရယ်ကြီးကနတ္ထိကဝါရနိုင်လီစင်ကြီးပင်ဖြစ်သည်ဟုနိရှိကသူ၏အာနာရလိုမှုစိတ်စောဆန္ဒဝဲလ်တူပါဝါစာအုပ်ထဲတွင်ဖော်ပြသတိပေးခဲ့သည်အမှန်စင်စစ်ကဲကိကနှင့်နိရှိတို့၏စကုတ်ရာစုသည်အနောက်တိုင်းတွင်အကောင်းမြင်ဝါရ optimism ထွန်းကားကြီးစွနေသောခေတ်ချိန်ခါဖြစ်သည်တို့ရရင်နီရှေတို့သည်သူတို့နေထိုင်ရာကမ္ဘာလောကကြီးကိုရှုမြင်ကြရရင်အစိုးမြင်ဝါရ pessimism ရှုထောင့်မှကြီးခဲ့ကြသည်ခေတ်သည်လူသား၏စိတ်ဝိညာဉ်သည်နာဖျားနေပြီရိုင်နေနေပြီချွတ်ချုံကြပြီးဘုံဘုံလဲတော့မတက်ဖြစ်နေပြီဟုပင်ဆိုခဲ့ပေသည်ကမ္ဘာမြေပြင်ချင်းတစ်ခုလုံးပင်မကြခင်မှာတွန့်လင်ကောက်ကွေးရွှဲဆောင်သွားပြီးရှုမြင်လို့မရဲတော့အောင်ပုံပြက်ပန်းပြက်ကြီးဖြစ်သွားလိမ့်မည်ဟုရလေတင့်စား၏ပြောခဲ့လေသည်စကုရာစုကိုအနောက်တိုင်း၏အသိပညာနိုးထပွင့်လင်းတော့ခေဟုသတ်မှတ်ကြပါသည်ဒိုကစ်တွင်တဘာဝသိပ္ပံပညာသည်တဟုန်တို့တိုးတက်ဖွံ့ဖြိုးလာခဲ့သည်လူသားများ၏နေ့စဉ်ဘဝဖြစ်ရအသည့်တည်တွင်သိပ္ပံပညာနှင့်ဆက်မှုပညာတို့ကထုတ်လုပ်ပြလိုက်သောအရာဝတ္ထုပစ္စည်းများကနေရာယူတွင်ကျလာသည်သိပ္ပံပညာနှင့်ကင်းသောလူဘဝလူဖြစ်ဟုသည်မရှိသလောက်ဖြစ်လာခဲ့သည်ထို့ကြောင့်လေလူသားတို့သည်သိပ္ပံပညာ၏ဆွမ်းအားကိုအတိုင်းအဆမရှိယုံကြည်ကိုးစားခဲ့ကြသည်ကိုးကွယ်ခဲ့ကြသည်ဟုပင်ဆိုနိုင်ပေသည်ဤသို့ဖြင့်လူသားတို့သည်သိပ္ပံပညာ၏အကျိုးပြုအားသာချက်ကောင်းကွယ်များကိုသာရွေးရမြင်ခဲ့ကြသည်သိပ္ပံပညာ၏အကျိုးရုပ်စေသည့်အားနှင့်ချက်ဆိုးကွယ်များကိုမူသတိမထားခဲ့ကြမန်းဆ၍မရဲလောက်အောင်အဖြတ်ဆွမ်းရင်ရှိကြသောသိပ္ပံလက်နက်ခဲယမ်းမိကြောင်များဤလက်နက်များကိုအသုံးပြုသည့်စစ်ပွဲကြီးများစစ်တုံးမှန်းနှိမ့်ဆက်၏စခန်းကြီးများလူသားတို့၏စိတ်ဓာတ်တင်ငယ်သွားမှုများကိုမူမတွေးမိခဲ့ကြပေ။ထို့အချိန်နေဆိုးအဖြစ်ဆိုးကြီးများကိုနိရှေကကြွတင်မြင်ခဲ့ပြီးလူသားတို့အားတတိပေးခဲ့ခြင်းဖြစ်ပါသည်။ထို့ပြင်နိရှေကလူသားတို့၏အဆိုးဆုံးအဝိဇ္ဇာအမှောင်တိုက်ကြီးမှာစမှုသိပ္ပံပညာထုတ်တက်လာမှုနှင့်ဆင်ခြင်ခြင်းအဋ္ဌကဝါရထွန်းကားလာမှုတို့ကြောင့်လူသားများကိုယ်ကိုယ်အားထရာထာဝရဘုရားတည်ဆုံးသွားပြီဟုဒီကိုသဘောပေါက်နားမလည်နိုင်ကြခြင်းပင်ဖြစ်သည်။ခေတ္တလူသား၏အတွင်းအဆက်တစိတ်တဏ္ဏတွင်ထာဝရဘုရားမရှိတော်ခြင်းကိုမယိမ့်မိမသိရှိကြခြင်းပင်ဖြစ်သည်ဤသဘောကိုလူအများနားလည်လောက်နိရှိကအမျိုးမျိုးရှင်းပြခဲ့လေသည်ဤလောကတွင်ထာဝရဘုရားဟုသည်မရှိတော်ခြင်းကိုသူဤပေါ့ပြက်ပြက်သိပ္ပံပညာတကေးဆိုင်ရန်တွင်အောက်ပါတိုင်းပုံဆောင်ကတင်ပြခဲ့သည်တာယာသောနနက်ခင်းတစ်ခုတွင်အယုတယောက်သည်မိထွန်းထားသည့်မိရင်တစ်လုံးကိုကင်မြောက်ပြီးလူစီကားရာဈေးထဲသို့ဝင်လာသည်ထာဝရဘုရားဗမာပါလေသူ့ကိုကျွန်တော်လိုက်ရှာနေတာပါဟု၍လဲသူ့ပါဇက်ကအဆက်မပြတ်ဟဲ့ော်လေထိုချိန်တွင်ဈေးထဲ၌ထာဝရဘုရားကိုမယုံကြည်သူများအများပြားရှိနေကြသည်သူတို့ကအယူကိုတယောက်တစ်ပေါက်ပြောဆိုပြီးလှောင်ပြောင်သေးရကြသည်နောက်ဆုံးတွင်အယူကဩထာဝရဘုရားကိုကျုပ်တို့တရီတက်ပြစ်လိုက်ကြတာကိုဟုမှတ်ချက်ချလိုက်သည်ထို့နောက်အယူကဆက်လက်၍ပြောပြန်သည်ပင်လယ်သမုဒ္ဒရာထဲကရေတွေကိုဘလို့ကောင်တောက်ကြမှာလဲကောင်းကင်မြေမိုးကုတ်ဆဝိုင်းကြီးပြောင်းလက်သွားဘသူတုတ်ပြစ်မှာလဲကျွတ်တို့ကဘာမြေကြီးကရောဘယ်ဥတီသွားနေတယ်လဲမဟုရအမောင်တိုက်ကြီးရဲ့စီကိုလားဘယ်ကိုလဲကျွတ်တို့လူသားဆိုရက်ကောင်းတွေကရောဘယ်ပုံဘယ်နည်းစကန်းသွားနေကြတာလဲအာဂတဟင်းလင်းပြင်ကြီးတဲ့ခရီးသွားရတဲ့ပြင်တို့နဲ့ရောက်ချင်ရောက်ပေါက်ချင်ရပေါက်သွားနေကြတာလားလာကွင်ညတကောင်ချိန်မှာရောက်နေရတယ်လို့စံတဝဝဖြစ်နေကြတာလားဒါမှမဟုတ်မိုးစစ်စင်လင်းချိန်ကြမှာမိခွက်ထထုံးတဲ့အဖြစ်မျိုးနဲ့ရင်ဆိုင်နေရတာလားဘလို့လဲတကယ်တော့ကျုပ်တို့အားလုံးဟာထာဝရဘုရားကိုကိစ္စတုံးလိုက်ကြတဲ့လူသက်သမားတွေပဲကဲအခုလောကမှာအစင်ကျဲဆုံးဆိုတဲ့မေတ္တာတရားအပြည့်ဆုံးဆိုတဲ့လူသားတွေကိုကဲတင်နိုင်တယ်ဆိုတဲ့ထာဝရဘုရားဆိုတာမရှိတော့ဘူးသူ့နေရာကိုဘသူကဘယ်ပုံဘယ်နည်းနဲ့အစားဝင်ကြမှာလဲအင်းလေနောက်ဆုံးတော့ကျုပ်ဟာအချိန်မတိုင်မီရောက်လာတဲ့သူပါပဲဟုအော်ဟစ်မြည်တမ်းကသူ့မိရင်ကိုလည်းပောက်ခွဲပြစ်လိုက်လေသည်နိရှိကသူ၏ဒသနာကိုတင်ပြရ၌ဤသို့သောပ
pongsong de sa jamia, nami pongya pin, kibia sasan yele shi. Raba pongsong de bia chedwin, nishiga, tawara paya te song dabi pidi. Ido soli, tawara paya bohu pui, lakan lina kejado, manjin majin, gongjin sojin, sadi damumia dile, mashirobi. Ido soli, nidi dambu no samyane, migedo sabi, sakan dwajamini. Man ma gongso, dambu no samyago, a de pandi and sodima, luedi alomo. A man mamma diwe, a gongso masopia naimene, luro di yota yado, uriya met dwajaromala. Tawara piani yado, a saw in me ludaro di, a tape met pimu yaw dwali, mido lo jamini. E a pit ibawado, a young mekan jan ne ho, ni shiga, dimbia jin pipedi. A man says that Nishi Piatkin, they sound to Abihu, Chicho Dani, and now dine Lupe Zigo, and not Taylor Anga Zigabidi. Lubua Yonji Musa and Dukagule, Pia Kabidi. A Bejan Sodo, and now dine Ludamia Tra, Tawara Piapo, Yonji Tawe Moody, to the boy in a Dara Pupedi. Boy a deep Shia Le Pupedi. Jacugedo Tawara Piam Shirobi, who so valiant, Midigo Tua Aku Aramini. A dine Samet, Chebioradi. Look at the modia, pinjajirin. Luda di jim yo candy, chedoa lirodi. Tower up yam shiro di a drap. E look at such our laji di, bamia pedo di moho. Luda mia drabu, boa a tipe, pioque doarodi. Luvoa lunjo mu, pepia doarodi. Luvoa y and I get me on linjem yadi de, cheap yon doa lirodi. Tojong lay, jamme da danasiaji, hari gaga. Luda di, sumje kayadi, ago me boado, sayo doarodi. Ludaro di, Jonji goza sia nati. Pie says ya bamia machirobe. Say a toka busui toga miago. Pienta lazo a pie, machumala, canza abidomi hu, so kebedi. Chitimu wara matami chengamu, and now dine lupe zire. Tawara piahudi. Anna diwara, and netta the was sound di hu, amyaga kayu jabedi. Ma ma gongso di hu do, gojendia no samiago, a sompia bedi. And dima mula chicken diagi. ဖြစ်တည်ဟူရဲ့၎င်းယူဆခဲ့ကြပါသည်ယခုကဲ့သို့ထာဝရဘုရားတည်ဆုံးတော်သောအခါတွင်ထိုစဉ်ကလက်ခံခဲ့ကြသည့်တစ္ဆာတရားများကောင်းမြတ်မှုများကိုကျင့်နေသည့်နှုံးဆက်များသည်လည်းထာဝရဘုရားနှင့်အတူမြေမြုပ်သိမ်းချိုပြီးသားဖြစ်သွားပြီးတော့သည်ဤသို့သောအခြေအနေဆိုကြည့်တွင်လူသားတို့သည်လူပိပိတတသို့မဟုတ်လူဆစ်ဆစ်ဖြစ်အောင်မိကဲ့သို့ကျင့်ကြံနေထိုင်ရမည်ကိုမိမိတို့ဘာသာမိမိတို့ကိုယ်ပိုင်ဘ
ကြီးဒေါက်တာရက်စီကထာဝရဘုရားသာမရှိတော့ဘူးဆိုရင်ဒီလောကမှာအရာရာဖြစ်လာနိုင်စရာရှိတယ်ဖြစ်စင်တာဖြစ်နေမဲ့ကဘာကြီးလဲပေါ်လာလိမ့်မယ်ဟုပြောခဲ့သည်ထို့သဘောအတိုင်းပဲနိရှေကဒီလောကမှာအထက်အောက်ဘယ်ညာဆိုတာရှိတော့မှာမဟုတ်ဘူးဘာကြောင့်လဲဆိုတော့လူသားတွေကအကန့်အသတ်မရှိတော့တဲ့နတ်ထီအဖြစ်ထဲမှာနေထိုင်သွားမယ်အတွက်ကြောင့်ဖြစ်တယ်တိတိပပအားထားစရာနှုတ်ဆက်မရှိရင်တော့ဒီလောကမှာဘာမှန်နဲ့ဘာမှားတယ်ဘယ်ဟာကကောင်းတယ်ဘယ်ဟာကဆိုးတယ်လို့ဘလို့မှသတ်မှတ်ပြောဆိုလို့ရမှာမဟုတ်တော့ဘူးဒီလိုနဲ့လူတွေဟာကိုယ်ထင်တာသာအမှန်ကိုယ်ဆန္ဒရှိတာသာအကောင်းဆုံးလို့ခံယူလာကြပြီကိုယ်ဖြစ်ချင်တာကိုပြောကိုယ်လုပ်ချင်တာလုပ်ဆိုတဲ့အခြေအနေဆိုကိုဆက်ရောက်သွားလိမ့်မယ်အဲ့လိုသာဖြစ်သွားရင်လူသားတွေအတွက်တရားမျှတမှုဆိုတာရှိတော့မှာမဟုတ်ဘူးတစ္ဆာတရားဆိုတာလည်းပျောက်သွားလိမ့်မယ်အင်အားရှိတာသာအမှန် might is right ဆိုတဲ့ကမ္ဘာလောကကြီးဖြစ်သွားလိမ့်မယ်လူတွေအတွက်မျောလင်းချက်လုံးဝမရှိတော့တဲ့အခြေအနေဆိုးကြီးဖြစ်လာလိမ့်မယ်ဆရာသရာဤမိန်ကြချက် textbook ဆရာသရာဟူသောနေရှိစာအုပ်ထဲတွင်လည်းသူတော်စင်ဇရသရာကဒါဝရဘုရားကွယ်လွန်သွားပြီဟုချွေးကြော်ခဲ့သည်လူသားကိုကဲတင်နိုင်သူမှာလူသားဖြစ်သည်အခြားဘာမှမရှိပြီယင်းအခြေအနေသည်တကယ့်အစင်မှန်ဖြစ်သည်ယင်းလူသားတို့မျက်မှောက်ပြုယင်းဆိုင်နေရသည့်အဖြစ်မှန်လည်းဖြစ်သည်ယင်းအဖြစ်မှန်ပဂတိအရှိတရားကိုလူသားတို့သည်ရဲရဲကြီးယင်းဆိုင်ကြမည်ဖုံးကွယ်လိမ့်လေခြင်းမကြိုးစားကြနှင့်တကယ်လို့ရမည်မှာဒါဝရဘုရားရှိစဉ်ကလက်ခံခဲ့ကြသည်တံပိုးဟောင်းများဆန်နှုံးဟောင်းများကိုချွတ်ခွာပြီးတံပိုးတဲ့နှုံးဆန်တဲ့များကိုလူသားများကိုယ်တိုင်တိဆောက်ကြရန်ဖြစ်သည်တို့ရရင်လူအများစုမှာပဂတိအခြေအနေကိုရင်ဆိုင်ကြရမှာကြောက်ရွံ့နေကြသည်အာဂုရရှာပြီးရင်ဆိုင်ခြင်းရသည်လူဟူသောဂုံတိတ်ခါကိုမထောက်ခြင်းညာကိုယ်ကိုအာမကိုခြင်းညာထာဝရဘုရားကိုအာဂုရမရတော့သည့်အဖြစ်ကိုယ်တံပိုးကိုယ်တိဆောက်ရယူရတော်မူအဖြစ်တို့ကိုရရင်ဝန်းရင်မဆိုင်ခြင်းညာ
တတိရှိရှိမဖန်တီးခြင်းကြထို့ကြောင့်လဲနိရှိကဆရာသူစရာဤမင်းကြီးချက်ကိုလူသားအလုံးအတွက်လည်းဖြစ်သည်မြည်သူအတွက်မှလည်းမဟုတ်ဟုဆိုခဲ့ခြင်းဖြစ်သည်ဆရာသူစရာဤမင်းကြီးချက်ကိုလူအလုံးလိုအပ်သည်မှာအမှန်ဖြစ်သည်သို့သောရေမင်းကြီးချက်ကိုလက်ခံနိုင်ရန်မြည်သူမြတ်အစင်သည်မဖြစ်ကြသေးဟုနိရှိကမှတ်ချက်ချခဲ့သည်အမှန်စစ်ထာဝရဘုရားမရှိတော့ပြီဟုနိရှိဆိုခဲ့ခြင်းမှာလူသားအားမိမိကိုမိမိအားကိုးကြရင်တိုက်တွန်းလိုက်ခြင်းဖြစ်သည်လူပုဂ္ဂိုလ်တဦးချင်းစီတွင်ကိုယ်ကံကြမ္မာကိုဖန်တီးရမည်လူတော်ဝင်ရှိသည်မိမိတန်ဖိုးကိုမိမိဖန်တီးနိုင်ရမည်ဤလောကရှိတန်ဖိုးဆုံးဖြတ်ချက်မှန်သမျှသည်လူသားများရှိနေကြသောကြောင့်သာပေါ်လာရခြင်းဖြစ်သည်ထို့ကြောင့်မိမိတို့လူသားများတွင်လူဘဝလူလောကအတွက်တန်ဖိုးများနှုတ်ဆက်များတိစောက်ကြရန်နှင့်ယင်းတန်ဖိုးနှုတ်ဆက်တို့ကိုပိုရပိုရမြင့်မြတ်အောင်ဖန်တီးကြရင်တာဝန်ရှိသည်ဟုဆိုကနိရှိသည်လူကုံတိတ်ခါမြင့်နေရေးအတွက်စော်ဩပေးခဲ့ပေသည်အခန်း၃ပြပါပြီအခန်း၄လူမျက်နာပျောက်သွားသောလူသားအနောက်တန်းလူဖွဲ့စီတွင်သိပ္ပံပညာနှင့်စက်မှုအတက်ပညာတို့ကိုတို့တက်ထွန်းကားလာသည်နှင့်အမျှလူသားတို့၏ရုပ်ပိုင်းဘဝအခြေအနေတို့မှာလဲပို၍တို့တက်လာသည်မှာအမှန်မင်းဖြစ်သည်တို့ရရင်လူသားတို့၏စိတ်ပိုင်းဘဝအခြေအနေမှာမူဖွံ့ဖြိုးခြင်းမရှိခဲ့ပေပို၍ပင်ချွတ်ချုံကျသွားခဲ့သည်ဟုပင်ဆိုနိုင်ပေသည်ရုပ်ပိုင်းဆိုင်ရာပြဿနာများကိုဖြေရှင်းအောင်မြင်နိုင်ခဲ့ကြတော့လဲစိတ်ပိုင်းဘဝပြဿနာများမှာမူတဖြည်းဖြည်းပို၍ရှုပ်ထွေးလာခဲ့သည်ထို့ပြင်ထာဝရဘုရားကိုဗဟုပြုထားသည့်ဘာသာ၏ယုံကြည်မှုဆိုင်ရာအာကိုအားထားမှာလဲတစစီပြိုလဲခဲ့ပေသည်လူဘဝတွင်မြည်သည့်အရာကိုနှုတ်ဆန်ထားပြီးတန်ဖိုးဖြစ်ရမည်ကိုလည်းနားမလည်နိုင်ခဲ့ကြလူဘဝရည်မှန်းချက်အတိတ်ပဲသည်လဲပျောက်ကွယ်ခဲ့ရသည်ဤသို့ဖြင့်အနောက်တိုင်းလူရင်ချင်းမှုသည်ယိုယွင်းခဲ့ရပေသည်လူဘဝဟုသည်စိတ်ပြက်စရာကြီးပါလားဘာမျှယုတ်တိမရှိပါလားအတိတ်ပဲမဲလာပါလားဟုမှတ်ယူလာကြပြီးအားငယ်လာကြသည်ကိုယ့်ကိုယ်ကိုပြန်ပြီးတိတ်ငယ်သွားကြပေသည်ဖြစ်တည်မှုဝါဒီတို့ကဤသို့စိတ်ပြအားငယ်စရာမျောလင့်ရမည်ဖြစ်နေသောလူဘဝကိုယောဂိတုပစ္စည်းတစ်ခုဖြစ်သည့်တက်တုံးတုံးလိုဖြစ်ခြင်းရာဖြစ်ကြရောဟုသဘောထားပြီးပေးရလကံမလုပ်ကြနှင့်ဖြစ်တည်လာတဲ့လူဘဝမှာတိတ်ခါရှိရှိတန်ဖိုးမြင့်မြင့်နဲ့နေထိုင်တတ်ရမည်ဟုခံယူကြပေသည်လူသားတို့အတွက်အရင်အသင့်ပြုလုပ်ဖန်တီးပေးထားသောပြည့်ပြည့်စုံလာပါသည်ဟုဆိုကြသည့်တန်ဖိုးတမတ်ချက်နှုံးဆံများပျောက်ကွယ်သွားတော့လေဘာမှစိတ်ပြအားငယ်စရာမလိုပေလူဟုသည်မိမိဘဝတန်ဖိုးကိုမိမိကိုယ်တိုင်ဖန်တီးရယူနိုင်သူဖြစ်သည်ပုဂ္ဂလိကလိုအပ်ချက်အရာကိုယ်ပိုင်တန်ဖိုးများကိုယ်ရည်ကိုယ်သွေးများကိုမိမိဘဝအတွက်မိမိဘာသာတည်ဆောက်နိုင်ရမည်သို့မှသာလူဘဝသည်စက်မှန်ပေမည်ဤသို့မဟုတ်ဘဲအယံသက်အစင်သက်ဖန်တီးပေးထားသောတန်ဖိုးတက်မှတ်ချက်များတိုင်းလိုက်လုံနေရမည်ဆိုပါကလူဘဝသည်မိသည့်တန်ဖိုးများရှိတော်မည်မဟုတ်မိတို့များလည်းစက်မှန်သောလူဘဝကိုရရှိနိုင်မည်မဟုတ်ဟု၍ဆိုကြပေသည်တို့ပြင်ဖြစ်တည်မှုဝါဒီတို့အလိုရယနေ့မျက်မှောက်ခက်လူသား၏ဘဝသည်သိပ္ပံဆက်မှုနိပညာပစ္စည်းများကြားထဲတွင်နှိမ့်မြုပ်သွားသောစိတ်ပြက်ကြီးငွေစရာဘဝဖြစ်ပေသည်အကွက်စစ်စစ်သတ်မှတ်ပြဋ္ဌာန်းချမှတ်ထားသည့်ကျင့်ဝတ်တရားဥပဒေများထုံးတမ်းဓလိအစဉ်လာများကညှက်ဘူးညှက်ဘိတ်ဝိုင်းထားခံရသောထွက်ပေါက်မရှိသည့်တနာစရာဘဝဖြစ်သည်လူဆိုသည်မှာလဲရေဘူးရနေရာမှတရားတွေစနစ်တွေကိုရှေ့တန်းတင်ဦးစားပေးနေသောလူအဖွဲ့အစည်းအတွင်ပုဂ္ဂလိကဘဝပျောက်သွားသဖြင့်ကြောက်ကြောက်ရွံ့ဖြစ်ပျက်နေရှာသည့်တတဝါဖြစ်သည်လူတို့တီထွင်ဖန်တီးထားသည့်သိပ္ပံပညာအမျိုးမျိုးကြောင့်လူပုဂ္ဂိုလ်ဆင်ဆက်မှဇန်လျှောကျသွားပြီးယဝိတုပစ္စည်းအဖြစ်ရောက်သွားသည်အပြုခံအထုအထောင်းခံတတဝါဖြစ်သွားတော့သည်တိုးတက်ပါသည်ဟုသောစက်မှုသိပ္ပံကဘာကြီးထဲမှကိုယ်ကရာထာဝရဘုရားပျောက်ကွယ်မိခင်တဘာဝတရားကြီးနှင့်လည်းတဖြည်းဖြည်းကင်းကွာလာသောအထီးကျန်တတဝါဖြစ်သည်ဤတို့လူကုံသိက္ခာနှင့်လူဖြစ်တည်မှုပျောက်ကွယ်သောအသည့်ဖြစ်ကိုဖြစ်တည်မှုဝါဒီတို့ကမလိုလားကြ။မုံမြက်လာသည့်လူဘဝဖြစ်တည်မှုကိုပျက်စီးစေမိအခြေအနေအချင်းရာမှန်သမျှကိုပြင်းပြင်းထန်ထန်ဆန့်ကျင်တိုက်ခိုက်ရမည်ဟုသူတို့ကခံယူကြပေသည်။ဖြစ်တည်မှုဝါဒီတို့သည်ပုဂ္ဂလိကလူသားနှင့်လူဖွယ်စည်းတို့နားလည်မှုပျောက်ပြီးကင်းကွာသွားသည့်ပြဿနာသို့မဟုတ်လူနှင့်လူဖွယ်စည်းတို့တစ်ခုနှင့်တစ်ခုသစိမ့်ပြင်းပြင်းဖြစ်နေသည့်ပြဿနာကိုအထူးအရေးထားလေ့လာတင်ပြခဲ့ကြသည်။သူတို့အလိုရယနေ့လူဖွဲ့စည်းတွင်လူသားတို့၏ရှိရှိသည်များသောကာယဆွမ်းအားညာနာဆွမ်းအားတို့သည်ရိုင်းစံရက်ဆက်လာသည့်အင်အားစုကြီးဖြစ်သောရောက်သွားပြီဖြစ်သည်
လူသား၏ကောင်းမြတ်လာသည့်ဂုဏ်သိက္ခာလက္ခဏာများကိုချိန်မုံပျက်စီးပြမိစက်မှုနည်းပညာဆွမ်းအားစုကြီးတွေစီးပွားရေးအင်အားစုကြီးတွေနိုင်ငံရေးနဲ့စစ်ရေးအင်အားစုကြီးတွေဖြစ်သွားကြပြီ။တိဗ္ဗေမညာအမျိုးမျိုးကြောင့်လူနှလုံးနဲ့အတ္တိတရားတွေထာဝရဘုရားကွဲပသွားပြီဖြစ်၏။ထို့ပြင်လူအဖွဲ့စည်းတွင်ဘယ်တော့မှမကြားခဲ့ဘူးသည့်ရုပ်ဝတ္ထုကုန်ပစ္စည်းထုတ်လုပ်မှုမှာအစုလိုက်ပြုံလိုက်ထွက်လာသည်။ဤသို့သောထုတ်လုပ်မှုကိုလူသားများကတံပိုးထားကြသည်။ပုဂ္ဂလလူသားထက်ကုန်ပစ္စည်းထုတ်လုပ်နိုင်မှုလို့အားကိုတံပိုးထားကြသည်။လူကိုသူ့လို့အားနဲ့တံပိုးဖြစ်ကြသည်။ကုန်ပစ္စည်းထုတ်လုပ်မှုဆွဲအဖြစ်ဆုံးဖြတ်ကြနေရာပေးကြသည်ဤသို့ပုဂ္ဂလိကလူသားကိုရုပ်ဝတ္ထုပစ္စည်းတရက်တစ်ဖွဲတန်မှုဖြတ်ကြလျော့သည်လူကိုလူလိုမမြင်နိုင်ကြတော့ဘဲဝတ္ထုပစ္စည်းတစ်ခုဖြင့်သဘောထားလာကြတော့သည်သိဗ္ဗံမြညာသည်လူသားကိုလူစင်စစ်မှထုတ်ကုန်ပစ္စည်းတစ်ခုဖြင့်ရောက်စေခဲ့သည်လူကုန်တိတ်ခါလက္ခဏာပြောက်စေပြီးရုပ်ဝတ္ထုပစ္စည်းတရက်ဖြစ်စေခဲ့သည်ထို့ကြောင့်လည်းလူသားတို့သည်ပုဂ္ဂလိကလူဘဝတွင်ဆက်ဆက်မမှန်မရှင်သန်နိုင်ကြတော့ဘဲလူမျက်နာမရှိတော့သည့်လူသားသို့မဟုတ်လူမျက်နာပြောက်သွားသည့်လူသား faceless man ဖြစ်သွားကြတော့သည်ဤဖြစ်ဤအခြေအနေတို့ကိုဖြစ်တည်မှုဝါရီတို့ကလုံးဝမလိုလားကြရဝိတုပစ္စည်းအဖြစ်ဇန်လျှောကျနေသည့်အခြေအနေဆိုမှယုံထွက်ပြီးစမှန်မြင့်မြတ်သောလူကုန်တိတ်ခါအဖြစ်ရှိသောလူပိတာသောဘဝသို့လှမ်းတက်နိုင်ကြရင်သူတို့ကအာထုတ်တင်ပြကြခြင်းဖြစ်ပေသည်ကံကကဲဂိကတုံးမဟုတ်ဖြစ်တည်မှုလမ်းထွင်သူ1843ခုနှစ်ဒိန်းမတ်နိုင်ငံကိုပင်ဟေဂင်မြို့တော်၏လမ်းမများပေါ်တွင်တခုခုအိုက်တာအော်ဟု၍လူငယ်များဟဲ့အော်လေးရှိသည်လောင်မြောင်တယောချင်းသဘောဖြင့်အော်ကြခြင်းဖြစ်ပေသည်တခုခုဟူသည်ဒိန်းမတ်တဒနာစာရေးဆရာကြီးဆိုရန်ကဲဂိက1843ခုနှစ်ကရေးသားထုတ်ဝေခဲ့သောစာအုပ်မည်ဖြစ်ပေသည်တို့ချင်းကကိုပင်ဟေဂင်သတင်းစာကြီးတစ်စောင်ဖြစ်သောတိုက်တင်းမော်တက်ကော့ဆီယာရင်လဲကဲဂိကတ်ကိုအပြင်းထန်ရှုတ်ချသက်ရောက်ထားသောဆောင်းပါးများစာရန်များအဆက်မပြတ်ပါဝင်ခဲ့သည်ထို့ပြင်သူ့ကိုရည်ညွှန်း၍လောင်ပြောင်ထားသည့်ကာတွန်းများကိုလည်းဇက်တိုက်ထည့်သွင်းဖော်ပြခဲ့သည်ခါကုံလွန်လာ၍ဥကောင်းမြေဆိုင်ဖြစ်နေသည့်တရားသူကြီးဆိုသူ၏ပုံခြေထောက်နှစ်ချောင်းစလုံးခွင်ပြီးတိတ်နေတော်လဲကျေတရာတို့ကိုတမိတမောမော့ကြည့်နေသူ၏ပုံအတထိုးတိမ်တော်မြင်းကောင်းကြီးစီထားသည့်ပုံမှန်အချိုးမကျလာသည့်ကြော်ကြီးပုံဘယံပဒါဖြစ်နေသည့်စက်ကြဝလာကြီးအလဲတွင်ရိုင်းတိရိုင်းတိုင်လှုပ်လီလှုပ်လဲဖြစ်နေသည့်မှုံဝါဝါလူရိပ်ပုံစသည်ဖြင့်ကာတွန်းပုံများဆွဲ၍ကဲကိကတ်ကိုခွာတိခွာကျလာသူအောက်ခြေလွတ်သွားသည့်သူအမှန်တရားကိုရှာရင်အမှန်တရားပျောက်သွားသည့်လူအဖြစ်သက်ရောက်ခဲ့ကြသည်ကဲကိကတ်အကြောင်းရေစရာဟာတဝတ္ထုများကိုလည်းလှိုင်လှိုင်ကြီးဖော်ပြခဲ့ပေသည်ကဲကိကတ်ဘက်မှမြည်သူမျှမရက်ခဲ့ပေရုပ်မှရက်ဆက်အညာတာကင်းမဲ့လာသည့်စာပေလုတ်ကျယ်မှုကြီးဖြစ်ပါပေတယ်ဟူ၍သာကိကိကကတကူတော်တုံ့ပြန်ပြောဆိုခဲ့ပေသည်တို့ရရင်1855ခုနှစ်ကိကိကကွယ်လွန်ပြီး6ရက်အကြာတွင်မူရင်းတိုက်သင်းမောသတင်းစာ၏အယ်ဒီတာဖြစ်သူဂုရှမက်ကကိကိကသည်ဒိမတ်နိုင်ငံတော်၏အထက်မြတ်အကြီးအကျယ်ဆုံးသောစာရေးဆရာကြီးဖြစ်ပေသည်ဟုရေးသားဂုဏ်ပြုခဲ့ပေသည်လူသမိုင်းတစ်လျှောက်တွင်လူသား၏ပုဂ္ဂလဘဝကိုမြင့်တင်ခဲ့ကြသည့်စာရေးဆရာကြီးများတွေးခေါ်ပညာရှင်ကြီးများအစဉ်ဆက်ရှိခဲ့ကြပါသည်တို့ရရင်အစဉ်လာရိုးဆွဲလာခဲ့ကြသည့်ဘာသာရေးအဆွဲများထုံးတလိအယူများအတွေ့အမြင်ခံယူချက်များကိုဖွင့်ဖွင့်လင်းလင်းတင်ပြပြီးရေတည်တင်ဆက်ခြင်းကလူသား၏ပုဂ္ဂလိကဘဝဖြစ်တည်မှုကိုတတ္တိရှိရှိရှင်းရှင်းလင်းလင်းဖော်ထုတ်ပေးခဲ့သူကဲကိကတ်ကဲ့သို့သောစာရေးဆရာမျိုးတွေးခေါ်ရှင်မျိုးကမူအတော်ပင်ရှားပါးလာပါသည်တဒနာပညာရကဲကိကတ်သည်ဂျာမန်နန်ဝါရီတွေးခေါ်ရှင်ကြီးဟေဂယ်1890-1831ကြီးကျယ်ခမ်းနားထဲဝါလာသည့်ရုပ်လွန်တကိကတဒနာစနစ်ကြီးကိုအပြင်းထန်ဆန့်ကျင်ခဲ့သူဖြစ်သည်ဟေဂယ်၏အလိုအရအဆက်မှန်တရားဟုသည့်ရုပ်သဘောနှင့်ဘာမျှမဆိုင်နံသဘောတသက်သာဖြစ်သည်ဤကမ္ဘာလောကကြီးဟုသည်မှာလည်းယင်းအဆက်မှန်နံတရားကြီးဖြစ်သောအနန္တဝိညာဉ်တော်ကြီး Absolute Idea ဝင်စားကိဝတ်ပြီးတဖြည်းဖြည်းဖွံ့ဖြိုးတိုးတက်လာရာဖြစ်စဉ်ကြီးဖြစ်သည်ရင်ဖြစ်စဉ်သည်လူသားတို့၏ထိန်းချုပ်မှုနှင့်လုံးဝမသက်ဆိုင်ပေလူသားတို့နှင့်လုံးဝကင်းလွတ်နေသည့်ဏိယာမတရားအတိုင်းပေါ်ဖြစ်ပေါ်တိုးတက်လျက်ရှိသည်ဟုဟေဂယ်ကယုံကြည်ပေသည်ဟေဂယ်ဆိုလိုသည်မှာလူသားတို့၏အနန္တဝိညာဉ်တော်တည်းဟုသောအစစ်မှန်တရားကြီးလက်အောက်ခံများပြဋ္ဌာန်းခံများသာဖြစ်ကြသည်ထို့ကြောင့်ယင်းအစစ်မှန်တရားတို့၏တိုးတက်မှုဖြစ်စဉ်တွင်လူသား၏ခန့်ခန္ဓာသည်မြည်သည့်နေရာကမျှပတ်ဝန်းကျင်မရှိပေ
ကမ္ဘာလောကကြီးတိုးတက်မှုဆော့ယော်မှုများအတွက်လဲလူသားတွေဘာမှစောင့်ကြည့်မပေးနိုင်ပြုလုပ်မပေးနိုင်ဟုဟေဂယ်ကပြောခဲ့ခြင်းဖြစ်သည်တို့ပြင်ဤလောကကြီးအမှုမြတ်ဆုံးတန်ဖိုးမှာယင်းအနန္တဝိညာဉ်တော်ကြီးဖွံ့ဖြိုးတိုးတက်မှုဖြစ်စဉ်တွင်၌သာတရှိသည်လူသားဟူသည်မှာဤဖြစ်စဉ်ကြီးဖွံ့ဖြိုးတိုးတက်ရေးအတွက်အဖြစ်ခံတသက်မြတာဖြစ်သည်ဤလောကကြီးအတွင်ဒရမန်နံအင်အားစုကြီးသို့မဟုတ်အနန္တဝိညာဉ်တော်ကြီးကပြတ်ထန်းသတ်မှတ်ထားပြီးဖြစ်သောရှင်မင်းချက်ပန်းတိုင်ကိုရောက်ရှိရေးအတွက်နိလန်များအတုံးချခံများသာဖြစ်ပေသည်လူသားတို့ခံစားနေကြသောဒုက္ခဆင်းရဲခြင်းများဒုက္ခဆင်းရဲခြင်းများသည်ယင်းအနန္တဝိညာဉ်တော်ကြီးဆုံးဖြတ်ချက်အလိုတော်တိုင်းသာဖြစ်သည်အနန္တဝိညာဉ်တော်အစစ်မှန်တရားကြီးသည်နောက်ဆုံးအန္တိမပန်းတိုင်သို့အောင်မြင်မြင်ရောက်ရှိသွားသောအခါတွင်ဤကမ္ဘာလောကထဲရှိဆင်းရဲဒုက္ခဝေဒနာများအနှိတ်ထယုံများသည်အလုံးကင်းစင်ပပျောက်သွားပြီလိမ့်မည်ဟုဟေဂယ်ကမိတ်ဆွေခဲ့လေသည်ဟေဂယ်၏ရုပ်လွန်တကိကတသနာစနစ်ကြီးကိုကဲကိကသည်မိတို့မြသဘောမတွေ့နိုင်ခဲ့ပေဟေဂယ်၏အနန္တဝိညာဉ်တော်ဟုသည်ပုဂ္ဂလိကသဘောလုံးဝမပါသည့်ရေဘူးရသဘောကြီးတာဖြစ်သည်ထို့ကြောင့်ယင်းအနန္တဝိညာဉ်တော်ကြီးမနိုင်တရားဤလောကကြီးတွင်ပုဂ္ဂလလူသားတဦးချင်းစီအတွက်ဖြစ်သိမ့်ခြင်းနဲ့ဆရာဘာတကွဲများမရှိဟုကဲကိကဆွေခဲ့ပေသည်လူပုဂ္ဂိုလ်တဦးတယောက်သည်မြင်းမြပင်ငယ်ငယ်မိတို့ပင်တည်တည်သူ၏ပုဂ္ဂလခံစားမှုသည်သူ့ဘဝအတွက်မူစัจ java လာကြီးတမျှကြီးကျယ်နိုင်ပေသည်ထို့ပြင်မိမိခံစားချက်သည်အခြားသူများ၏ခံစားချက်လောက်အရေးမကြီးအရေးမပါဟု၍လည်းမိသူမျှထင်မြင်ယူဆကြမည်မဟုတ်လူပုဂ္ဂိုလ်တဦးတယောက်၏ခံစားချက်ဝေဒနာကိုမိသည့်ဆန်နှုန်းနှင့်မျှတိုင်းတာဆွံ့ဖြော၍ရနိုင်မည်မဟုတ်ထို့ကြောင့်ဤလောကတွင်အရေးအကြီးဆုံးမှာလူသားတို့၏ပုဂ္ဂလလူဘဝဖြစ်သည်ဟုကဲကိကကထင်ယူခဲ့သည်လူသားတဦးစီဘောအပ်တာပြဿနာများကိစ္စများကိုအမှန်တမ်းရှုမြင်ခံယူနိုင်စေရန်လမ်းညွန်ဖြည့်ရှင်းပေးရမှာတဒ္ဒနပညာ၏အဓိကတာဝန်ဖြစ်သည်ဆင်ခြင်မှုတသက်အပေါ်တွင်အခြေပြုထားသည့်တဒ္ဒနစနစ်ကြီးများကိုတိဆောက်ရမှာဟုတ်ဟေဂယ်သည်အနန္တဝိညာဉ်တော်ကြီးကိုဗဟုပြု၍စัจ java လာကြီးတစ်ခုလုံးနှင့်ပတ်သက်သောတဒ္ဒနစနစ်ကိုတိဆောက်ခဲ့တော်လဲလူပုဂ္ဂိုလ်တဦးချင်းစီဘောအပ်အကြောင်းကိုမူကားလုံးဝမဖော်ပြမရှင်းလင်းခဲ့ပေထို့ကြောင့်ဟေဂယ်တဒ္ဒနစနစ်ကြီးသည်ဘာမျှတန်ဖိုးမရှိဟုကဲကိကကဝေဖန်သည်ဆင်ခြင်ခြင်းတသက်၏လမ်းညွှန်မှုအောက်တွင်နေထိုင်ရခြင်းမှာကလောင်ထိပ်ဖျားသာသာရှိသည့်လမ်းညွှန်မြေပုံကလေးကိုအာကိုအားထားပြု၍ဒိမန်နိုင်ငံအတွင်းခရီးထွက်ရခြင်းနှင့်ဒူလပါသည်ဟုကဲကိကကဟေဂယ်တို့အာကိုခဲ့သည့်ဆင်ခြင်ခြင်းသဘောကိုရှုံချခဲ့ပေသည်ကဲကိကအနေဖြင့်ရှေးခရစ်တဒ္ဒနဆရာကြီးဆိုကရတီကိုမူအထူးလေးစားခဲ့သည်ဆိုကရတီမိမိကိုယ်ကိုမိမိသိမြင်နားလည်ပါ노တန်ဆက်ဖူသောစောင်းဘုတ်ကိုအလွန်ပင်နှစ်ချိုက်သဘောချခဲ့သည်ဒိုစောင်းဘုတ်အတိုင်းတဒနာတွေးခေါ်မြင်မြင်ချင်းအဓိကရည်မှန်းချက်မှာမိမိဘဝကိုမိမိမှန်မှန်ကန်ကန်သိမြင်နားလည်ရင်ဖြစ်သည်ကိုနှင့်အနီးကပ်ဆုံးဖြစ်သောကိုဘဝကိုကိုနားမလည်သေးပဲကိုနှင့်အလွန်အလန့်ဝေးလာသည့်စัจ java လာကြီးကိုအမိဖမ်းပြီးဆင်ခြင်နေခြင်းသည်ဘာမျှအဓိပ္ပာယ်မရှိဟုကဲကိကကယူဆပေသည်လူဘဝဟုသည်အလွန်ပင်နှက်ရှိုက်ကြပြောလာပေသည်ကြီးကျယ်လေးနက်လာပေသည်ထို့ကြောင့်လူဘဝအကြောင်းကိုချင့်ကြရရင်အတွေးကောစနစ်ကြီးများတကိကပုံစံကြီးနှင့်မရနိုင်လူသားတဦးချင်းစီဖြစ်တည်မှုဘဝသို့မဟုတ်လူဘဝကိုတဒ္ဒနာစနစ်တစ်ခုအတွင်းပေါင်ခတ်လေးလာ၍မရနိုင်ဟု၍လည်းခံယူခဲ့ပေသည်တို့ပြင်ကဲဤကသည်ရေဘူးရသဘောကိုရှစ်တန်းတင်ပြီးပုဂ္ဂလသဘောကိုတေးတိမ်စေခဲ့သည့်ဟေဂယ်၏အယူဆတရက်ကိုလည်းအကြီးကျယ်ဆန့်ကျင်ခဲ့သည်ဟေဂယ်အလိုအရအနန္တဝိညာဉ်တော်ကြီးဝင်စားနေသောစัจ java လာကြီးတွင်ကြီးကျယ်ခန္ဓာလာသည့်မဟာအစီအမံရည်မှန်းချက်ကြီးတည်းရရှိပေသည်ယင်းသည်လူသားတဦးချင်းစီရည်မှန်းချက်ကိုမစိုးထားနှင့်လူသားတရလုံး၏ရည်မှန်းချက်အားလုံးထက်ပင်ပို၍အရေးကြီးပို၍လည်းအခြေခံကျလာ၏ထို့ကြောင့်လူသားတို့သည်မိမိကိစ္စမိမိရည်မှန်းချက်ကိုဘေးချိတ်ပြီးစัจ java လာကြီးသို့မဟုတ်အနန္တဝိညာဉ်တော်ကြီးအန္ဒီမအစီအမံရည်မှန်းချက်ကြီးအတွက်ကျုပ်ပန်အထုတ်တန်းဆောင်ပေးကြရမည်ဟုဆိုပေသည်ကဲကိကကမူဟေဂယ်၏အယူဆအဆိုပြုချက်ကိုလက်ခံလိုက်ပါကလူသားတို့အတွက်မြည်သည့်အလားအလာများရှိတော်မူမဟုတ်ပေဟေဂယ်၏အနန္တဝိညာဉ်တော်ကြီးမှသာအလားအလာများဖြင့်ပြည့်စုံသွားပြီတော်မူဤသို့ဖြစ်သွားပါကလူသားတို့အတွက်မြည်သည့်အကျိုးကျေးဇူးများရှိလာမည်မဟုတ်ပေအကျိုးရရန်သာရှိပေသည်အဖေကြောင့်ဆိုသောလူသားတို့သည်အနန္တဝိညာဉ်တော်၏လက်အောက်ခံပြဋ္ဌာန်းခံအစေပါဖြစ်သွားပြီလူသားကုန်တိတ်ကပြောက်ွယ်သွားတော်မူအတွက်ဖြစ်သည်လူသားတို့၏ထူးခြားထင်ရှားလာသည့်ဖြစ်တည်မှုဘဝသည်ဘယ်တော့မှခေါင်းထောင်ပေါ်ထွန်းနိုင်တော်မူမဟုတ်သည့်အတွက်ကြောင့်ဖြစ်သည်ဟုမ
င်သည့်ခဲ့ပေသည်ကဲကဲကဲအလိုရမှုလူသားတွင်မောမြတ်လာသည့်ဖြစ်နိုင်စရာလားလားများစွာရှိသည်ရဲလားလားများထဲမှမိမိစိတ်ကြွေးချယ်လှုပ်ဆောင်ရမည်လူတော်ဝင်ရှိပေသည်ဤနေရာတွင်ကဲကဲကဲသည်တသက်လပညာဆိုင်ရာဝေါ်ဟာရနှစ်ခုလုံးကိုတုံးဆွဲခဲ့သည်ရင်းတို့မှနှစ်ခုစလုံးဘုတ်အန်နှင့်တစ်ခုခုအိုက်သာအော်လိုဖြစ်ပါသည်နှစ်ခုစလုံးဟူသည်ဆွေရလာသည့်ဘဝသို့မဟုတ်ငရဲဘုံကိုဥတီတော်လမ်းဖြစ်သည်တခုခုကမူမုံမြတ်တန့်စင်လာသည့်နိဗ္ဗာန်ဘုံအတွက်လမ်းပြဖြစ်သည်ဟုကဲကိကကဖွင့်ဆိုပါသည်ကဲကိကပြောချင်သည်မှာဤတို့ဖြစ်သည်လူပီတာတို့ဘဝဝါစစ်မှန်စွာဖြစ်တည်နေသည့်ဘဝတို့ဥတီရှောင်းလန်းတို့တို့သည်လူဘဝတစ်လျှောက်တွင်ရွေးချယ်စရာများကိုပြည့်ပြည့်တသားစက်တိုက်ရွေးချယ်ပြီးပြည့်မှုဆောင်ရပေမည်ဒါမှမဟုတ်ရင်ဒါဆိုပြီးတခုခုကိုအခိုင်အမာဆုံးဖြတ်ချက်ချကဆောင်ရရမည်ဖြစ်သည်ဤသို့ပိုင်ပိုင်နိုင်နိုင်ဆုံးဖြတ်ဆောင်ရွက်လိုက်ခြင်းသည်တစုံတူ၏ထိန်းချုပ်ပြဋ္ဌာန်းချက်ကိုမခံယူဘဲမိမိဘဝကိုမိမိဘာသာတည်ဆောက်လိုက်ခြင်းဖြစ်ပေသည်ဤသို့တစ်ခုမဟုတ်တစ်ခုဟူသောလမ်းကိုရွေးချယ်လိုက်သူသည်လူဘဝ၏လွတ်လပ်မှုအရာတာကိုခံစားနိုင်သူဖြစ်သည်တို့ရရင်ကိုယ်လမ်းကိုကိုယ်ကိုယ်တိုင်ရွေးချယ်လိုက်ရသည့်အတွက်ဖြစ်ပေါ်လာသမျှအပေါ်တွင်ကိုယ်မှာတာဝန်ရှိလာပေတော့သည်ဤသို့တာဝန်ရှိလာသည့်အတွက်လည်းစိုးရိမ်ပူပန်တော့ကများရှိလာရစမည်ဖြစ်သည်လူပိတာသောလူသို့မဟုတ်စမန်စွာဖြစ်တည်နေသည့်လူသည်ရင်ဆိုင်ရမည့်စိုးရိမ်ပူပန်တောကများကိုမကြောက်မရွံ့မတုန်လှုပ်ဘဲကိုယ်တော်ဝင်ကိုယူနိုင်သူဖြစ်သည်မြည်သူအဆုံးပြတ်ကိုမျှမခံဘဲကိုယ်လန်းကိုယ်ကိုရွေးပြီးလွတ်လပ်စွာပြုမှုဆောင်ရွက်နိုင်စွမ်းရှိသူဖြစ်ပေသည်ဤသို့မိမိရှောက်မိလန်းကိုပြည့်ပြည့်တသားမရွေးချယ်နိုင်ဘဲဟိုဟာပဲလို့ရတော့မလို့ဒီဟာပဲလို့ရတော့မလို့ဖြစ်နေသည့်နှစ်ခုစလုံးသမားသည်လူမမီကမတ်တလူသာဖြစ်ပေတော့သည်လူကျင့်လူကြံမကျင့်ကြံနိုင်မဲလူအဖြစ်မှဇန်လျှောကြသွားကလူဖြစ်ရှုံးသည့်ဘဝသို့ဆက်ရောက်သွားမိတာဖြစ်သည်ဟုကဲကိကကဆိုခဲ့ပေသည်ကဲကိကအတွက်နှစ်ခုစလုံးယူဝါရသည်ကလိန်ချုံဝါရအတုယံဝါရဖြစ်သည်ကဲကိကကလူသားတဦးဟာတစ်ချိန်ထဲမှာခရိယံတဦးအဖြစ်နဲ့လဲနေမယ်တာမန်လောကီလူသားတဦးလို့လဲနေမယ်ဆိုတာမဖြစ်နိုင်ဘူးအဖြစ်တစ်ခုခုဘဝတည့်ရက်ကိုတော့ပြည့်ပြည့်တသားရွေးချယ်ရမယ်ထာဝရဘုရားရဲ့လမ်းစဉ်ကိုလည်းလိုက်နာမယ်လောကီလူဘဝမှာလဲကာမဂုဏ်အယုံတွေနဲ့ပျော်မွေ့မယ်ဆိုပြီးနှစ်ခုစလုံးလမ်းကိုရှောက်လို့မရဘူးခရိယံဆက်ဆက်လဲဖြစ်ခြင်းနဲ့ငွေကြီးချမ်းသာကြွယ်ရောက်အောင်လဲရှာဖွေခြင်းနဲ့ဆိုပြီးနှစ်ခုစလုံးတစ်ပြိုင်တည်းလုပ်လို့မရနိုင်ဘူးယေရှုခရစ်တော်ကိုလဲကြည်ညိုတယ်အာနာပါဝါတွေကိုလဲမမောတယ်ဆိုတာနှစ်ခုစလုံးတစ်ချိန်တည်းမဖြစ်နိုင်ဘူးနှစ်ခုစလုံးကိုတစ်ပြိုင်တည်းရွေးလို့မရဘူးတစ်ခုမဟုတ်တစ်ခုသို့မဟုတ်တစ်ခုခုကိုသာပြည့်ပြည့်တတ်တာရွေးချယ်လှုပ်ဆောင်ရမယ်နှစ်ခုစလုံးကိုရွေးပြီးနှစ်ခုစလုံးအယူဝါဒကိုလက်ကင်ထားနေကြတဲ့ခရိယန်တွေဟာအတုအယောင်ဘာသာရေးသမားတွေသာဖြစ်တယ်။စစ်မှန်တဲ့ခရိယန်ဘဝမှသွေဖယ်နေတဲ့အယူမှားနေကြသူတွေသာဖြစ်တယ်။စစ်မှန်တဲ့ခရိယန်တဦးဖြစ်ဖို့ဆိုရင်တစ်ခုခုလမ်းကိုရွေးရမယ်။ဒါဝရဘုရားရဲ့လမ်းစဉ်အတိုင်းလိုက်နာဆောင်ရွက်ရမယ်။ဒါမှအမှန်တရားသစ္စာတရားကိုမျက်မှောက်ပြုနိုင်မယ်ဟုကဲကိကကပြောကြလေသည်။ကဲကိကကသစ္စာတရားဟူသည်စာပေအယူဝါဒများကိုဖတ်ရှုလေ့လာပြီးနောက်ရရှိလာသည့်အရာမဟုတ်အဟုတ်တကယ်ရှိနေသည့်အဖြစ်တစ်ခုဝါဘောဝါတစ်ခုသာဖြစ်သည်အတိညာမိုင်းဆိုင်ရာအယူဝါဒကြံ့ခံများကိုဒိုးလိုမှွေပြီးတင်ကြားတက်မြောက်တော်လဲခရိယံဘာသာတရား၏တစ္ဆာတရားကိုမျက်မှောက်ပြုနိုင်မည်မဟုတ်ပေယေရှုသခင်နေထိုင်ကြည်ကြံသောတကယ်သို့ဆက်ဆက်မှန်မှန်စိုက်လိုက်မတ်တက်ယုံကြည်ကြည်လိုက်နာကြင်ကြံမှုဖြစ်နာတစ္ဆာတရားကိုချင်းကပ်နိုင်မည်မိမိသာတစ္ဆာတရားနှင့်ထပ်တူဖြစ်လာမည်ဟုဆိုခဲ့ပေသည်တနည်းအားဖြင့်ဆိုတော့တစ္ဆာတရား၏ drummer theory သဘောတရားများမှတစ်ဆင့်မချင်းကပ်နိုင်တကယ်လက်တွေ့ဘဝနဲ့ထပ်တူကြင့်ကြံနိုင်မှသာရရှိနိုင်မည်ဟုဆိုလိုခြင်းဖြစ်ပေသည်ဤသို့ဖြင့်ကဲဤကတ်သည်အစဉ်အလာအနောက်တိုင်းတဒနအယူဝါဒများကိုဆန့်ကျင်ကာလန့်ခွဲထွက်ခဲ့သည်တစ္ဆာတရားနှင့်အစစ်မှန်တရားဟူသည်ရေဘူးရသဘော universal ဓမ္မဒိဋ္ဌံ objective မဟုတ်တိကျသဘောပုဂ္ဂလဒိဋ္ဌံသဘော subjective သာဖြစ်သည်ထို့ပြင်သစ္စာတရားသည်ယုတ်တိဗေဒနှင့်သင်္ချာဆင်ခြင်ရင်းတို့၏ကိစ္စမဟုတ်လူသား၏ပုဂ္ဂလလူဘဝကိစ္စသာဖြစ်သည်တို့ဖြစ်၍ယုတ်တိဗေဒနှင့်သင်္ချာဆင်ခြင်ရင်းတို့ကိုအခြေပြု၍ရေဘူးယဓမ္မဒိဋ္ဌံသဘောတို့ကိုရှာဖွေနေသည့်သိပ္ပံပညာသည်ပုဂ္ဂလလူဘဝ၏သစ္စာတရားကိုမြည်တို့မြမဖော်ထုတ်နိုင်ဟုကဲကိကကမိတ်ဆွေခဲ့ပေသည်ကဲကိကက၏တဒနအယူဆများသည်သူခေအခါကအလွန်ပင်ဩဇာကြီးခဲ့သောဟေဂယ်၏ဒသနာနှင့်ထိတ်တိုက်ဆန့်ကျင်နေသည်ကိုတွေ့ရပေသည်။ဟေဂယ်နေဖြင့်သစ္စာတရားဟူသည်သူ၏ဒသနာစနစ်ကြီးအတွင်တစ်ခုနှင့်တစ်ခုစနစ်တကျစီရောကိုက်ညီမှုရှိနေခြင်းကိုဆိုလိုပေသည်။
သူ၏အနန္တဝိညာဉ်တော်ဟူသောအစစ်မှန်ရှိတရားနှင့်စီလျော်ကဲ့ညီမှုရှိမှသာအမှန်တရားဖြစ်နိုင်သည်တစ္ဆာတရားဖြစ်နိုင်သည်စီလျော်ကဲ့ညီမှုမရှိသည့်အရာမှန်သမျှသည်တစ္ဆာတရားမှဖြစ်နိုင်ဟုဆိုပေသည်တနည်းအားဖြင့်သူ၏ရေဘူးရသဘောကြီးတစ်ခုလုံးအတွင်းအဝင်ခွင့်ချက်ဖြစ်နေမှသာတစ္ဆာတရားဖြစ်နိုင်မည်ဟုဆိုလိုခြင်းဖြစ်ပေသည်ကဲဂိကကမူဟေဂဲ၏အယူအဆကိုပြောင်းပြန်လှန်ပစ်လိုက်လေသည်သူကလူဟုသည်ယေဘုယသဘောကြီးတည်းရဲ့ပြဋ္ဌာန်းခံအစိပ်ပိုင်းတစ်ခုမဟုတ်မိမိဘာသာမိမိစစ်မှန်စွာတည်ရှိနေသောဝိသေသသဘောသာဖြစ်သည်ပုဂ္ဂလဒိဋ္ဌံသဘောသာဖြစ်သည်လူပုဂ္ဂိုလ်တူချင်းစီသည်ယေဘုယသဘောအလုံးထက်မြင့်မြတ်ပေသည်အဘယ်ကြောင့်ဆိုသောလူပုဂ္ဂိုလ်တူချင်းစီအမှန်တကယ်စစ်မှန်စွာဖြစ်တည်နေတဲ့ကဲ့သို့ယင်းယေဘုယသဘောတရားသည်စစ်မှန်စွာဖြစ်တည်မှုမရှိသောကြောင့်ဖြစ်ပေသည်အမှန်ဆန်ဆက်လူသားတူစီကိုယ်တိုင်သည်အမှန်တရားဝါသစ္စာတရားတစ်ခုလုံးပင်ဖြစ်သည်လူပုဂ္ဂိုလ်တူချင်းစီသည်တစ္ဆာတရားနှင့်ထက်တူထက်မြဖြစ်လာနိုင်သည်ဟုကဲဤကကဆိုခဲ့ပေသည်အနောက်တိုင်းတဒနာသမိုင်းတစ်လျှောက်လုံးတွင်အစဉ်လာအဖြစ်တဒနာတွေးခေါ်ပညာရှင်ကြီးများသည်ဝိသေသဖြစ်ရများနှင့်ပုဂ္ဂလိကလူသားတို့ထက်ယေဘုယသဘောတရားများအနှစ်သာရအဆက်များကိုသာအလေးပေးခဲ့ကြပေသည်စဉ်ကျင်ခြင်းစိတ်ကူးရင်အိုင်ဒီယာစသည့် drama သဘောကွန်ကရစ်များကိုတက်ရှိသဘောဆောင်နေသည့်အသေးသားနှင့်ဖြစ်တည်နေသောလူသောမဟုတ်လက်တွေ့မျက်တွေ့လူသားဘဝ flesh and blood human being ထက်ပိုပြီးအရေးထားခဲ့ကြပေသည်ပြင်သစ်တွေးခေါ်ပညာရှင်ကြီးဒေကာတကတ်1596 1650ကကျွန်ုပ်စဉ်းစားသည်ထို့ကြောင့်ကျွန်ုပ်ရှိသည် I think therefore I am ဟု၍ပြောခဲ့ပါသည်ကျွန်ုပ်တည်းဟူသောလူသားဖြစ်တည်ရှိနေရခြင်းမှာကျွန်ုပ်စဉ်းစားနိုင်ခြင်းကြောင့်ဖြစ်သည်ဟုဆိုကလူသား၏တည်ရှိမှုသည်လူသား၏စဉ်းစားမှုအပေါ်မိနေကြောင်းပြောခဲ့ပါသည်။တနည်းအားဖြင့်စဉ်းစားခြင်းကိုရှင်းလင်းပို့ခဲ့ပါသည်။ဒိုနီတူဟေဂယ်ကလည်းအစစ်မှန်တရားဟုသည်ဆင်ခြင်နေကြခြင်း။ What is real is rational ဟုဆိုခဲ့ပါသည်။ဆင်ခြင်ခြင်းနှင့်အစစ်မှန်တရားကိုထပ်တူပြုခဲ့ခြင်းဖြစ်သည်။လူ၏ဖြစ်တည်မှုကိုမိမ့်မိန်စေခဲ့သောအယူဆဖြစ်ပေသည်။ဤသို့ drush သဘောတို့ကိုဘေးချိတ်ပြီး drum သဘောတို့ကိုကိုးကွယ်ခဲ့ကြသည့်တွဲခေါ်ရှင်ကြီးများကိုကဲကိကကဤသို့တည်ရောက်ခဲ့ပါသည်ဒရမ်ရဲ့သဘောများကိုဦးစားပေးလွန်သူတို့သည်လက်တွေ့ဘဝအရှိတရားများနှင့်အလွန်ကင်းကွာသွားပေသည်သူသည်လူဘဝ၏ဒရက်ရှိအရှိတရားတို့အပေါ်အမေ့မေ့အယောယောဖြစ်လာပြီးမိမိလူဘဝဖြစ်တည်မှုကိုပင်တတိမမှုနိုင်မသိရှိနိုင်ဖြစ်ခဲ့ပေသည်နောက်ဆုံးတရားလာတော်တဏ္ဏခင်အိယာမနိုးထရင်မိမိဘဝသည်တည်ဆုံးသွားပြီဖြစ်ကြောင်းမိမိဘဝဖြစ်တည်မှုသည်အချိန်နှင့်အတိတ်ပင်မဲ့ဖြစ်နေပြီဖြစ်ကြောင်းကိုအထိတ်အလန့်တွေ့လဲရလေတော့သည်ယေဘုယဒရမ်ရဲ့သဘောကိုဦးစားပေးခဲ့ကြသည်တွေးခေါ်ရှင်များသည်ကိုဘဝကိုမေ့နေကြသည်များသာဖြစ်သည်ဟုကဲကိကကဆိုခဲ့ခြင်းဖြစ်ပေသည်မိတို့ဆိုစေအနောက်တိုင်းတဒနာသမိုင်းလျှောက်တွင်တွေးခေါ်ရှင်များစုသည်လူဘဝဖြစ်တည်မှုထက်အနှစ်သာရဒရမ်ရဲ့တရားများကိုရှင်းလင်းတင်ဦးစားပေးကြကအနှစ်သာရသည်ဖြစ်တည်မှုထက်ရှင်းကြ၏ဝါပဌာနကြ၏ accept precede existence ဟုဆိုခဲ့ကြပါသည်တို့ရရင်လူဘဝဖြစ်တည်မှုကိုဦးစားပေးခဲ့ကြသောကဲကိကနှင့်ဖြစ်တည်မှုဝါဒီတို့ကမူအထက်ပါအစိုးမိန်ကိုပြောင်းပြန်လှန်ပြစ်ခဲ့ကြပေသည်သူတို့ကဖြစ်တည်မှုသည်အနှစ်သာရထက်ရှိကြ၏သို့မဟုတ်ပဓာဏကြ၏ existence precede essence ဟုကြွေးကြော်ကြပါသည်ဤအစိုးနည်းသည်ဖြစ်တည်မှုဝါဒနှင့်အခြားဒသနဝါဒများအကြားခြားနားချက်ကိုမိမောင်းထုတ်ပြထားပေသည်ထို့ကြောင့်ယင်းတို့၏ဆိုလိုရင်းအဓိပ္ပာယ်ကိုကွဲကွဲပြားပြားနားလည်ရန်အရေးကြီးလာပေသည်ယုတ်တည်းဆိုပါရင်ဖြစ်တည်မှုကိုရှေ့ကဥဆောင်ထားသည့်အနှစ်သာရနှင့်အနှစ်သာရကိုရှေ့ကဥဆောင်ထားသောဖြစ်တည်မှုဟုသည်နားရှုပ်ထွေးစရာလိုဖြစ်နေပါသည်။တို့ရရင်အသေးချာစဉ်းစားကြည့်ပါကအဒံပင်ကွဲပြားခြားနားလာသည်ကိုတွေ့ရပေမည်။တို့ပြင်ယင်းစကားရက်တို့၏နောက်ွယ်မှအတွေးခေါ်ယူဆသည်အလွန်ပင်ရေးပါလာပေသည်။20ရာစုဒသနအတွေးခေါ်ကိုအလှည့်အပြောင်းဖြစ်စေခဲ့သောအယူအဆဟုလည်းဆိုနိုင်ပေသည်။ဤသို့အရေးကြီးလာသည့်အယူအဆတွင်ပြေဆုံးရှင်းလင်းလာသည့်အနက်ဒိတ်ပဲဖွင့်ဆိုခြင်းများကိုပြင်သစ်ဖြစ်တည်မှုဝါရီရန်ပေါ်ဆက်ကထွန်းညိပြသခဲ့ပေသည်အခန်း6ရန်ပေါ်ဆက်သို့မဟုတ်ညင်းပယ်ခြင်းအလငါသည်ပင်ငါ၏လွတ်လပ်မှုဖြစ်ဆက်20ရာစုသည်စက်မှုသိပ္ပံယဉ်ကျေးမှုကလွန်မှုအုပ်စီတာသောခေတ်ဖြစ်သည်သိပ္ပံမညာသည်တဘာဝလောကရှိအရာဝတ္ထုများကိုဓမ္မဒိဋ္ဌံကြကြစူးစမ်းလေ့လာခြင်းပြုရ၏
ထို့နောက်ရင်းတို့နှင့်ပတ်သက်သည့်ရေဘူးရနေရာမှတရားများကိုထုတ်ဖော်၏ထို့သိပ္ပံနေရာမှများမှတဆင့်သိပ္ပံဤပညာဆက်မှုအတတ်ပညာများကိုအသုံးပြု၏လူအဖွဲ့စည်းအတွက်ကုန်ပစ္စည်းအမျိုးမျိုးတွေကိုစင်စက်မပြတ်တီထွင်ထုတ်လုပ်ပေး၏ဤသို့ဖြင့်သိပ္ပံပညာသည်ဓမ္မဒိဋ္ဌံသဘော objectivity ဆောင်သည့်ရုပ်ဝတ္ထုပစ္စည်းများကိုလေ့လာရရင်အသုံးဝင်လာ၏အောင်လဲအောင်မြင်လာပါ၏ဤသို့သောသိပ္ပံပညာ၏အောင်မြင်မှုတိုးတက်မှုတို့ကိုစံနမူနာပြု၏လူနှင့်လူအကြောင်းကိုလေ့လာရနိုင်လဲသိပ္ပံပညာကိုအားကိုးလာကြ၏သိပ္ပံဤအတိုင်းလိုက်လာကြ၏ထို့ကြောင့်လဲနိုင်ငံရေးပညာစီးပွားရေးပညာတမိုင်းပညာစသည့်လူနှင့်လူအကြောင်းကိုစနစ်တကျစူးစမ်းလေ့လာသည့်လူမှုရေးသိပ္ပံဆိုရှယ်ဆိုင်ယင့်ပညာများတို့သည်တဘာဝသိပ္ပံပညာ subjectivity ကရုပ်ဝတ္ထုပစ္စည်းများကိုလေ့လာတဲ့ကဲ့သို့ပင်ဓမ္မဒိဋ္ဌံကြမှုအပေါ်အခြေတည်ခဲ့ကြ၏ဒီကြပုဂ္ဂိုလ်လူသားတဦးချင်းစီထက်လူဟုသောရေဘူးရသဘောဓမ္မဒိဋ္ဌံသဘောတို့ကိုအလေးနက်ထားခဲ့ကြသည်လူဟုသည်ရုပ်ဝတ္ထုပစ္စည်းများကဲ့သို့ပင်သဘောထားကဓမ္မဒိဋ္ဌံသဘောဖြင့်မှတ်ရှုခဲ့ကြသည်ဤသို့ဖြင့်20ရာစုလူအသိပညာအလုံးသည်ဓမ္မဒိဋ္ဌံသဘောအပေါ်အခြေစိုက်ထားပေသည်ယမောဆသည်ယင်းတို့ဒုက္ခကိုလွှမ်းမိုးဩဇာပြုထားသောဓမ္မဒိဋ္ဌံသဘောကိုလုံးဝစန့်ကျင်ခြင်းပဲခဲ့ပြီးပုဂ္ဂလဒိဋ္ဌံသဘောကိုရှည်တန်းတင်တွေးခေါ်ခဲ့ပေသည်လူပုဂ္ဂိုလ်တဦးချင်းစီဘဝကိုဗဟုပြု၍သူတဒနာချက်များဝိတ္ထုများပြဆက်များကိုရေးဖွဲ့ခဲ့၏စိတ်တဒနာတရက်လုံးတွင်အတိကပြမှန်မှာပုဂ္ဂလဒိဋ္ဌံသဘော၏အရေးပါမှုဖြစ်ပေသည်အမှန်တရားဆိုတာပုဂ္ဂလသဘောဖြစ်တယ်ဟူသောဖြစ်တည်မှုဝါရဖခင်ကဲခိခဲ၏အစိုးအမိန်ကိုဆက်လက်ခံယူခဲ့သည်လူဆိုတာယင်ကြီးတပင်မဟုတ်ဘူးမို့တပွင့်ဒါမှမဟုတ်ပန်းကော်ပြီတပွင့်လည်းမဟုတ်ဘူးပုဂ္ဂလဘဝတစ်ခုကိုပိုင်ဆိုင်ထားတဲ့ project တည်းဖြစ်တယ်လူဆိုတာမိမိကိုမိမိတိဆောက်ဖော်ဆောင်ချက်ဖြစ်တယ်ဒါဟာဖြစ်တည်မှုဝါဒရဲ့အခြေခံအကျဆုံးခံယူချက်ဖြစ်တယ်ဟုဆက်ကဖွင့်ဆိုပေသည်ဖြစ်တည်မှုဝါဒဤအခြေခံမှာပုဂ္ဂလလူသားတူချင်းစီဘဝဖြစ်သည်ဟုဆိုလိုခြင်းဖြစ်ပေသည်ကောင်းကင်ဘုံမှဓမ္မဒိဋ္ဌံစိတ်ကူးထဲရေဘူးရသဘော the general ဓမ္မဒိဋ္ဌံသဘောတို့ကိုဥစားပေးစဉ်းစားခြင်းမှာအနောက်တိုင်းတဒနာသမိုင်းတွင်ရှေးဟောင်းဂရိတဒနာခေတ်ကလေးကပင်ရှိခဲ့ပေသည်အထူးသဖြင့်အနောက်တိုင်းတဒနာကိုပညာရဲ့တစ်ခုအဖြစ်ပြည်ပြင်းပြင်းဖြစ်အောင်ဖော်ဆောင်ပေးခဲ့သည့်ဂရိတဒနာဆရာကြီးပလေတို428-348 BC သည်ဓမ္မဒိဋ္ဌံသဘောကိုဥထိပ်ပန်ဆင်ခဲ့သူဖြစ်ပေသည်ရန်ဘောဆက်ကဆရာကြီးပလေတိုသည်ကောင်းကင်ဘုံ၏ပြည့်ပြည့်စုံမှုကိုခုံမေမမော့ကယူဆိုင်လွန်သည့်အတွက်ကြောင့်အောက်ခြေလွတ်သွားပြီးတကယ်လက်တွေ့လောကကမ္ဘာမြေပြင်ပေါ်ရှိမပြီးမပြည့်စုံမှုများကိုမေ့သွားသူဖြစ်သည်ဟုမှတ်ချက်ချခဲ့၏ပလေတိုအတွက်အာရုံခံစားမှုဖြင့်ပြည့်တည်နေရသောတိကျအရာများကတိရှိရာဤကမ္ဘာလောကသည်အစက်မှန်လောကမဟုတ်ပေအစက်အမှန်၏ဖော်ဆောင်ချက်များသာဖြစ်သည်အသွင်တရံလောကသာဖြစ်သည်တကယ်အစက်မှန်လောကမှာစင်ကျင်ချင်းတသက် pure reason ဖြင့်သိရှိရသောစိတ်ကူးတွေအိုင်ဒီယာများရှိရာလောကဖြစ်ပေသည်ယင်းစိတ်ကူးတွေတို့သည်မြည်သည့်အခါမျှပြောင်းလဲပျက်စီးခြင်းမရှိပေ။ထာဝရတည်မြဲနေသည့်ပုံစံတရားများ form အသိပညာများ concept ဖြစ်ကြပေသည်။ယင်းစိတ်ကူးတွေသဘောတို့သည်တိကျအရာများထက်ပို၍အဓိကကြ၏။တိကျအရာတို့၏ဖြစ်တည်မှုသည်ယင်းစိတ်ကူးတွေတို့အပေါ်မိတည်နေရ၏။တနည်းအားဖြင့်ဆိုသောယင်းစိတ်ကူးတွေများသည်ဖြစ်တည်မှုထက်အရင်ရှိကြသောတရားများဖြစ်၏။ပေါ်၏အခြေခံကြသောသဘောများလည်းဖြစ်ဟုပလေတိုကခံယူပေသည်ပလေတို၏အယူအယမှုကျွန်တော်တို့လက်တွေ့မြင်နေရသောအဆင့်များကြားနေရသောအတန်များခံစားရသောအရာတများသည်တခဏသဘောမျှသာဖြစ်ပြောင်းလဲပျက်စီးကြ၏ထို့ကြောင့်ယင်းတို့သည်အစက်မှန်တရားများမဟုတ်ကြဤအယောင်အဆင့်အနံ့ရသာတို့နောက်ကွယ်တွင်ရှိနေသည့်ထာဝရတည်တတ်နေသောပုံစံတရားများဟောအနှစ်သာရသဘောတို့သာလျှင်တကယ့်အစက်မှန်တရားများဖြစ်ကြ၏မင်းမပြတဦးသည်မိမြပင်လှပပါသည်ဟုဆိုဆိုလှပခြင်းသည်ဟုသောအနှစ်တရစိတ်ကူးတဲ့နှင့်နှိုင်းရှင်လိုက်ပါကစာဖွဲ့စရာမရှိတော့အောင်အသေးအဖွဲဖြစ်သွားမိတာဖြစ်သည်အဘဲကြောင့်ဆိုသောဤလက်တွေ့လောကရှိတိကျမင်းမပြတဦးချင်းစီအလှပဟုသည်လှပခြင်းသည်ဟုသောစိတ်ကူးတဲ့တရားမှဆင်းသက်လာသောကြောင့်ဖြစ်ဤစိတ်ကူးတဲ့အနှစ်တရတရားဤလက်ဝေခံများတန်လျင်ဖြစ်သောကြောင့်ဖြစ်လှပခြင်းဟုသောစိတ်ကူးတဲ့ရေဘူးရအနှစ်တရတရားရှိပြီးမှဤစိတ်ကူးတဲ့နှင့်အဆင့်ဆင့်လိုင်ယောညီတွေရှိနေကြသည်တိကျမင်းမပြတဦးစီတို့ကိုလှသည်ပို့လှသည်အလှဆုံးဟု၍လူသားတို့ကသတ်မှတ်နိုင်ကြ၏
ထို့ကြောင့်လှပခြင်းတိဟုသောစိတ်ကူးရဲ့အနှစ်သာရသည်အရင်ဥစွာတရှိပြီးမှလှပသောမိမပြောဟုသောတိကျဖြစ်တည်မှုသည်ယက်တည်နိုင်ပေ၏။တနည်းအားဖြင့်ဆိုရသောပလေတို၏တဒနာအရအနှစ်သာရသည်ဖြစ်တည်မှုထက်ပို၍အဓိကကြ၏ပို၍အရင်ရှိကြ၏ဟုဆိုနိုင်ပေသည်။ဤယူဆကိုရှုထောင့်သုံးခုမှအောက်ပါတန်းရှုမြင်နိုင်၏။အချိန်ကာလအစီအစဉ်တိုင်းဆိုပါလျှင်လှပခြင်းဟုသောရေဘူးရစိတ်ကူးထည်အနှစ်သာရသဘောသည်လှပပါသည်ဟုဆိုသောမိမ့်မပြိုမဝေးဖွားခင်ကတည်းကပင်ရှိနေပြီဖြစ်၏။ယုတ်ဒီဗေဒသဘောရဆိုလျှင်လှပခြင်းစိတ်ကူးတဲ့အနှစ်သာရသဘောသည်ကျွန်ုပ်တို့လူသားများ၏စိတ်ထဲတွင်အရင်ဥစွာရှိမနေခဲ့ပါကဤမိမပြိုလှပသည်ဟုမိတို့မြပြောဆိုတတ်မှတ်နိုင်မည်မဟုတ်ပေတန်ဖိုးသဘောအရဆိုပါလျှင်လှပခြင်းစိတ်ကူးတဲ့အနှစ်သာရတရားသည်လှပပါသည်ဟုဆိုသောတိကျအရာတိုင်းထက်ပို၍အရေးကြီးပေပလေတို၏တဒနာအရလှပသောမိမပြိုဖြစ်တည်မှုသည်တခဏသဘောသာဖြစ်သည်ဖောက်ပြန်ပြောင်းလဲပျက်စီးနေ၏သမှုတည်သဘောကိုစောင့်နေခြင်းသာဖြစ်ထို့ကြောင့်ဤသို့သောတိကျမင်္ဂလိများသည်သာဝရသဘောစောင့်ယူလျက်ရှိသည့်လှပခြင်းတရားအနှစ်သာရလောက်အရေးမကြီးပေတန်ဖိုးမထားပေလှပပါသည်ဆိုသောမိမ့်မပြိုတူသည်မွေးဖွားလာ၏အရွယ်ရောက်ကြီးပြင်းလာ၏ထို့နောက်အိုမင်းရင်ရောက်သွား၏နောက်ဆုံးသေဆုံးပြောက်ွယ်သွားမိသာဖြစ်သူမ၏အလှပသည်အချိန်ကာလခဏတစ်ခုအတွင်းမှသာရှိနိုင်၏နောက်ဆုံးမြည်သည့်အလှပများမရှိတော့ဘဲပြက်ပြယ်သွားမိသာဖြစ်တို့ရရင်လှပခြင်းစိတ်ကူးတဲ့အနှစ်သာရကမူအချိန်ကာလ၏ဘောင်ခက်ကတ္တမှုကိုကြော်လွန်နေ၏ဘယ်တော့မှပြက်ပြက်သွားလိမ့်မည်မဟုတ်ပေအစဉ်အမြဲထာဝရတည်တက်နေမိတာဖြစ်ပလေတို၏ဆိုလိုရင်းမှာဤသို့ဖြစ်ကျွန်ုပ်တို့လူသားတို့သည်တစုံတစ်ခုသောအရာ၏အနှစ်သာရသဘောဝါရေဘူးရသဘောကိုသိရှိနားလည်မှသာထိုအရာ၏အစက်မှန်သဘောကိုသိရှိနိုင်မှာဖြစ်တနည်းအားဖြင့်တစုံတစ်ခုသောအရာ၏အစက်မှန်သဘောမှာယင်းအရာဝိတ္ထုနှင့်ပတ်သက်သည့်အတိတ်ပဲဖွင့်ဆိုချက်ဖြစ်သည်ထို့ကြောင့်တစုံတစ်ခုသောအရာ၏အနှစ်သာရသဘောဝါအနတ်တိတ်ပဲဖွင့်ဆိုချက်ကိုနားလည်သိရှိထားပြီးဆိုပါလျင်တိကျအရာများကိုလုံးဝမမြင်ဘူးမတွေ့ဘူးတော့လဲဘာမှအခက်ခဲမရှိပဲနားလည်လာမိတာဖြစ်ဤသို့မဟုတ်ပဲတိကျအရာများကိုတွေ့မြင်နေုံမျှနေတော့ရှင်တို့အကြောင်းဆက်စစ်မှန်မှန်သိရှိမည်မဟုတ်ပေထို့ကြောင့်တိကျပုဂ္ဂလသဘောတို့ကိုမှန်မှန်ကန်ကန်သိရှိနားလည်လိုပါကထိုအရာတို့၏ရေဘူးရစိတ်ကူးထည်အနှစ်သာရသဘောတို့ကိုအရင်သိရှိနားလည်ထားရမိတာဖြစ်၏ဟုပလေတိုကယူဆလေသည်လှပသောမိမ့်မပြူလှပသောပကြီကားလှပသောရှုခင်းတို့အကြောင်းအမှန်ကန်နားလည်ရန်အတွက်လှပခြင်းဟုသောမောင်မောင်ဂျော့ဖရန်စစ်စသည့်တိကျပုဂ္ဂလလူသားတဦးချင်းစီအကြောင်းမှန်မှန်ကန်ကန်နားလည်လိုပါကလူဟုသောရေဘူးရစိတ်ကူးတဲ့အနှစ်သာရကိုအရင်ဥစွာသိရှိထားပေမည်ထိုနည်းမူတင်ကြိုပြီးသိရှိထားပေမည်ထို့ကြောင့်ပလေတိုအတွက်လူဟုသောအနှစ်သာရတရားသည်တေချာပုဂ္ဂလလူတဦးချင်းစီထက်ပို၍ပဓာနာကြ၏ပို၍လည်းအရင်ဦးစွာရှေ့ကြ၏ပလေတို၏ဤသို့သောအနှစ်သာရသဘောဝါရေဝီယစိတ်ကူးတဲ့ကိုဦးစားပေးတွေးခေါ်မှုကိုအနောက်တိုင်းတွေးခေါ်ရှင်အများစုတို့သည်လက်ခံနားလည်လိုက်ကြသည်တို့ရရင်ရန်ပေါ်ဆက်အမှုပြုသောဖြစ်တည်မှုဝါရီတို့ကမူပလေတို၏အနှစ်သာရဝါရအက်စရက်ကိုလုံးဝဆန့်ကျင်ခဲ့ကြလေသည်အမှန်စင်စစ်ပလေတိုသည်ရေဘူးရအနှစ်သာရဒရမဲ့သဘောတို့ကိုဦးစားပေးလွန်သည့်ကြောင့်အတွေ့ခုံသွားပြီးမိမိအနီးနားမှယင်းဤကျွမ်းဝင်နေသောဒရက်ရှိတိကျအရာတို့ကိုမျက်ခြေပြတ်သွားခြင်းသာဖြစ်သည်ဟုဆက်ကမှတ်ချက်ချခဲ့ပေသည်။ထို့ကြောင့်လည်း20ရာစုဒသနာသမိုင်းဆရာကြီးတစုဖြစ်သောဂျွန်ပက်စမိုးကအောက်ပါတိုင်းဖွင့်ဆိုခဲ့ပေသည်။တကယ်တော့ပလေတို၏သမရနိုင်ငံဒသနာအကျံတွင်ထင်ထင်ရှားရှားဖွင့်ဆိုထားသည့်လူသားနှင့်လူလောကအကြောင်းအယူအဆကိုပြင်းပြင်းထန်ထန်ဆန့်ကျင်သောတုံ့ပြန်ချက်တည်းအဖြစ်ဖြစ်တည်မှုဝါရကိုရှင်းရှင်းလင်းလင်းဝီကြိုပြုနိုင်ပေသည်ပလေတိုသည်ဖြစ်တည်မှုကိုအစက်မှန်တရား၏လက်ဝေခံအစိတ်ပိုင်းဖြစ်သာမြင်ခဲ့သည်ဖြစ်တည်လျက်ရှိသောတိကျအရာတို့သည်အနှစ်သာရသဘောသို့မဟုတ်ပုံစံသဘောတို့ကိုအကြောင်းပြု၍သာလျှင်ယက်တည်နိုင်ကြခြင်းဖြစ်သည်ဟုပလေတိုကခံယူခဲ့သည်ပုဂ္ဂလဖြစ်တည်မှုသာလျှင်ရန်ဘောဆက်သည်ပလေတို၏အနှစ်သာရဝါရကိုလုံးဝမြေလံပြစ်ခဲ့သည်ဤလောကတွင်ဆင်ခြင်ခြင်းနှင့်ချင်းကပ်၍မရနိုင်သောအရာသည်ရှိဘာသာစကားဖြင့်အတိတ်ပဲဖွင့်ဆို၍မစွမ်းသာသောအရာရှိယင်းမှာလူသား၏ပုဂ္ဂလဘဝဖြစ်တည်မှုဖြစ်လူသားတဦးချင်းစီပုဂ္ဂလဖြစ်တည်မှုကိုယင်းပုဂ္ဂိုလ်၏အတွင်းအဆက်တစိတ်ခံစားမှုအတွေ့အကြုံအဖြစ်သာမှန်မှန်ကန်ကန်ရှုမြင်နားလည်နိုင်မည်ဟုဆက်ကခံယူပေသည်ယင်းဘောဆက်ကလူသားဟုဆိုရ၌ကဲဂီကန်နှင့်ဟိုက်ဒီဂါတို့၏ပ
ုဂ္ဂလလူသား၏ဖြစ်တည်မှုဘဝကိုဆိုလိုခြင်းဖြစ်ပေသည်ဆက်သည်ကဂိကလက်ခံယုံကြည်ခဲ့သောထာဝရဘုရားတည်ရှိမှုကိုလုံးဝငြင်းမဲ့ခဲ့သူဖျားမဲ့ဝါဒီတူဖြစ်တောတော်သူသည်ကဂိက၏လူဘဝဖြစ်တည်မှုသည်ပုဂ္ဂလဒိဋ္ဌံကြသည်ဟုသောအယူအဆကိုမူဆက်လက်ခံယူပေသည်ထို့ပြင်ဆက်သည်ဟာရီကတင်ပြခဲ့သောဒေစိန်ခေါ်လူသား၏ပုဂ္ဂလဖြစ်တည်မှုကိုဆက်လက်ခံယူခဲ့၏ဒီစိန်ဟူသည်အရာဝတ္ထုတို့၏ဖြစ်တည်မှုကိုဆိုလိုခြင်းမဟုတ်ပေအရာဝိတ္ထုတို့သည်မိမိတို့၏အရှိတရားကိုသိရှိခံစားနိုင်ခြင်းမရှိကြပေ။ဤလောက၌လူသားတစ်မျိုးတည်းသာလျှင်မိမိဖြစ်တည်မှုဘဝကိုမိမိကိုယ်တိုင်ပြန်လည်သိရှိခံစားနိုင်စွမ်းရှိပေသည်။ထို့ပြင်ဟိုက်ဒီဂါကလူသည်အခြားအရာများနှင့်လုံးဝအဆက်ပြတ်ကတိကျဖြစ်တည်နေသည်မဟုတ်ပေ။ကျွန်တော်ဟူသည်မှာယခင်တွေးခေါ်ရှင်ကြီးများယူဆခဲ့သောအတ္တအခြေခံ mental substrate မဟုတ်ပေ။ပုဂ္ဂလလူသားတဦးလူလောကအတွင်ဖြစ်တည်နေခြင်းသည်မိမိခန္ဓာကိုယ်အတွင်း၌သာဖြစ်တည်နေခြင်းမဟုတ်ပေ။မိမိပြင်ပတွင်ရှိကြသောအခြားပုဂ္ဂိုလ်များအရာဝတ္ထုများနှင့်ကုလူဆက်နွယ်လျက်ဖြစ်တည်နေခြင်းဖြစ်၏။ခေတ်သစ်ယူပဗေဒတွင်အိုင်စတိုင်းကရုပ်ကိုအဝါဖီးအဖြစ်ရှုမြင်လိုက်သကဲ့သို့ဟိုက်ဒီဂါကလည်းလူကိုအဝန်းရက်အဖြစ်ရှုမြင်လိုက်ခြင်းဖြစ်ပေသည်။ထို့ကြောင့်ဟိုက်ဒီဂါအလိုအရကျွန်ုပ်ဆိုသည်မှာခန္ဓာကိုယ်တစ်ခုနှင့်သိစိတ်တရက်ကိုသာဆိုလိုသည်မဟုတ်ပေ။ကျွန်ုပ်နှင့်ဆက်နွယ်ပေါင်းသင်းနေကြသောအဝန်းသို့မဟုတ်ဆက်နွယ်မှုဝင်းကျင် region of concern တရက်လုံးကိုပါအကျုံးဝင်ပေသည်ထို့ပြင်ဟိုက်ဒီဂါကပုဂ္ဂလဖြစ်တည်နေသောလူသားသည်ဤလောကကဘာအတွင်းမြည်သူမြည်ပုံရောက်ရှိလာသည်တိမ်လွန်ပြည်နောက်မြည်သည့်ရက်သို့ရောက်ရှိသွားမည်ကိုမြည်သူမျှမသိရှိနိုင်ပေလူသားသည်ဤလောကကြီးအတွင်းသို့မိမိအလိုဆန္ဒစိုးစင်းမျှမှာပါပဲစွန့်ပစ်ခလိုင်းရသောတတ္တဝါဖြစ်သူရောက်ရှိဖြစ်တည်လာသောလောကကြီးမှာလဲသူအတွက်သစိမ့်ပင်ပင်ဆံလာသောလောကကြီးဖြစ်၏သူဖြစ်၍လူဟုသည်စိမ့်ကားလာသောလောကကြီးရ၌အထီးကျန်စွာဖြစ်တည်နေရသောတတ္တဝါဖြစ်၏ယင်းလောကကြီးတွင်ပုဂ္ဂလလူသားအတွက်အစဉ်သင့်ဖြည့်ဆည်းပေးထားသောအနှစ်သာရဂုဏ်ရည်ဟု၍ဘာမျှမရှိပေလူဘဝလူဖြစ်သောအစွန့်ပစ်ခံရောက်ရှိဖြစ်တည်ပြီးမှသာလျှင်လူသားသည်မိမိအနှစ်သာရကိုမိမိကိုယ်တိုင်ဖော်ဆောင်ဖန်တီးကာတိဆောက်ယူကြရသည်ဟုဟိုက်ဒီဂါကယူဆပေသည်ဤယူဆကိုဆက်ကဆက်လက်ခံယူပွားများခဲ့ပေသည်ဆက်အလိုရလူသည်ဥစွာဖြစ်တည်ရသောတတ္တဝါဖြစ်ရေကန်ထဲသို့ဂဲတလုံးကျလာသလိုလူလောကထဲသို့ဆွန့်ပစ်ခံရောက်ရှိလာသူဖြစ်ဤသို့လူဘဝသို့ရောက်ရှိဖြစ်တည်လာပြီးမှသာမိမိဘဝကိုအတိတ်ပဲဖော်ဆောင်တိဆောက်ယူကြသည်လူဤဂုံရည်လက္ခဏာများဥစွာရှိပြီးမှသာလူဟူသောတတ္တဝါဖြစ်တည်လာခြင်းမဟုတ်ပေလူဘဝဖြစ်တည်မှုရှိပြီးမှမိမိအရေးချင်းကောင်းရင်လက္ခဏာများကိုမိမိအပြုတ်မှုဖြင့်ပွားများတိဆောက်ယူရပါသည်ရန်ပေါ်ဆက်ဟူသောစာရေးဆရာဒီဂေါဟူသောသမရနပိုလီယံဟူသောစစ်သူကြီးဘုရင်တို့သည်မွေကလေးကစာရေးဆရာသမရစစ်သူကြီးဘုရင်အေဂရစ်ဖြစ်လာကြသည်မဟုတ်သူတို့၏ဘဝဖြစ်တည်မှုကိုရရှိပြီးမှပြုတ်မှုဆောင်ရွက်ခဲ့သောအပြုတ်မှုများအပြင်သူတို့၏ကောင်းရင်လက္ခဏာအရေးချင်းများကိုဖော်ဆောင်လာကြခြင်းဖြစ်ပေသည်ထို့ကြောင့်လူသားအတွက်ဖြစ်တည်မှုသည်အနှစ်သာရထက်ပို၍အဓိကကျ၏ပေါ်ရရှိကြ၏ပလေတို၏အနှစ်သာရဝါဒကိုလက်ခံလိုက်ပါကလူသားသည်လူစင်စစ်အဖြစ်မှရုပ်ဝတ္ထုပစ္စည်းအဖြစ်သို့အဆင့်ရော့ကျသွားလိမ့်မည်ဟုဆက်ကဆိုပေသည်သူအလိုအားဖြင့်ဆိုလျှင်ပုဂ္ဂလလူသားတဦးချင်းစီကိုရေဝရအနှစ်သာရကအဆုံးဖြတ်မပေးနိုင်မီပုဂ္ဂလလူသား၏ဆွမ်းဆောင်ပြုမှုချက်များကသာသူ၏အရေးအချင်းအနှစ်သာရကိုအဆုံးဖြတ်ပေးပေသည်ဥပမာအားဖြင့်ဘိုးကျောင်းအောင်ဆန်းနိုင်ရှိသောအမျိုးသားခေါင်းဆောင်ဟူသည့်အနှစ်သာရဂုံရင်သည်ဗိုလ်ချုပ်၏ပြုမှုဆောင်ရွက်ချက်များမှပေါ်ထွက်လာခြင်းဖြစ်သည်အမျိုးသားခေါင်းဆောင်ဟူသောဘွယ်ထူးဂုံထူးအနှစ်သာရကိုဗိုလ်ချုပ်တီးဟူသောပုဂ္ဂလလူသားတဦးသည်မွေးဗီဇပါပစ္စည်းအဖြစ်မွေးကလေးကပန်ဆိုင်ခဲ့သည်မဟုတ်ပေလူသားတဦးအဖြစ်မွေးဖွားဖြစ်တည်လာပြီးနောက်မှဖြစ်ပေါ်လာသောအပြုမှုဆွမ်းဆောင်ချက်အလုံးကိုပေါင်းယုံစုစည်း၍အမျိုးသားခေါင်းဆောင်ဟူသောအရေးချင်းအနှစ်သာရဖြစ်ပေါ်လာခြင်းဖြစ်၏ဤနေရာတွင်ဗိုလ်ချုပ်အောင်ဆန်း၏အမျိုးသားခေါင်းဆောင်ပိသားသည့်အပြုမှုများကသာလျှင်ဗိုလ်ချုပ်အားအမျိုးသားခေါင်းဆောင်ဖြစ်မှတ်ကြောက်တင်ပြလိုက်ခြင်းဖြစ်ထိုနည်းတူမြမသမိုင်းမှဘုရင်တော်မင်းကြီးတိုင်းပြည်စည်းရုံးတည်ထောင်မှုဆွမ်းဆောင်ပြုမှုချက်များသည်မင်းကြီးကိုရင်ဖြစ်မြမစာရေးဆရာကြီးဥပုံညာဤထက်မြက်သောစာပေရေးသားသည်လူဘဝ၏အနှစ်သာရကိုရင်ဖြစ်ထို့ကြောင့်လူဟုသည်မိမိအပြုမှုဆွမ်းဆောင်ချက်များဤစုစည်းရတာဖြစ်သည်ဟုဆက်ကဆိုခဲ့ခြင်းဖြစ်ပေသည်ဤသဘောကိုရန်ဘောဆက်သည်လူသားနှင့်တတ်မဲ့ရုပ်ဝတ္ထုပစ္စည်းတစ်ခုမောင်းချထားနှင့်နှိုင်းရှင်ရှင်းလင်းခဲ့သည်မောင်းချထားတဲ့ကြောင့်ဖြစ်ပေါ်လာပုံကိုတွေ့ကြည့်ပါ
မောင်းချတာဟူသည်ရုပ်ဝတ္ထုပစ္စည်းတစ်ခုဖြစ်၏တို့ပစ္စည်းကိုပပဲဖို့အလုပ်ရုံတွင်ပုံသွင်းပြုလုပ်ရ၏ဤသို့မပြုလုပ်မီမောင်းချထား၏ပုံသဏ္ဍာန်အရေးသွေးစသည့်စိတ်ကူးတို့သည်ပပဲသမား၏ခေါင်းထဲတွင်ရှိနေပြီဖြစ်၏ထို့နောက်ပပဲသမားသည်သူ့ပုံစံသူ့အရေးသွေးတိုင်းဖြစ်လာအောင်တန်တဲ့ကုန်ရဲပစ္စည်းကိုမိပူပေးခြင်းထူထောင်ခြင်းပြုကာပုံသွင်းဖော်ဆောင်ယူရ၏ဤနည်းဖြင့်မောင်းချထားသည်ဖြစ်တည်လာရပေသည်ဤနေရာတွင်ပပဲသမား၏ခေါင်းထဲရှိပုံစံများအရေးသွေးများစသည့်စိတ်ကူးထည်အနှစ်သာရသည်မောင်းချထားတဲ့လက်ဖြစ်တည်လာမှုထက်အရင်ရှေ့ကြပြီးပို၍လည်းအဓိကကျနေသည်ကိုတွေ့ရပေမည်လူသားတွင်လည်းမောင်းချထားလို့ရုပ်ဝတ္ထုပစ္စည်းမှကဲ့သို့အနှစ်သာရသည်ဖြစ်တည်မှုထက်အရင်ကျသည်ဟုဆိုနိုင်မည်လောပို၍အဓိကကျသည်ဟုပြောနိုင်မည်လောအကယ်၍သာဤသို့ခံယူလိုက်ပါကလူသားသည်ရုပ်ဝတ္ထုပစ္စည်းနှင့်ဘာမျှထူးခြားတော့မည်မဟုတ်ပေရှင်သန်မှုအလားလာစိတ်သုံးသွားပြီးတော့မည်တီထွင်ဖန်တီးမှုလည်းရှိတော့မည်မဟုတ်လူဖြစ်ရခြင်းဂုံတိတ်ခါကိုလည်းရှား၍ရတော့မည်မဟုတ်ဒါဝရဘုရားကိုယုံကြည်သူများအတွက်မူလူသား၏ဂုံတိတ်ခါကိစ္စကိုရှင်းလင်းရန်လွယ်ကူကောင်းလွယ်ကူပေလိမ့်မည်ဗဘဲသမားသည်သူကောင်းတဲ့ရှိစိတ်ကူးပုံစံအနှစ်သာရအတိုင်းမောင်းချတာကိုထုတ်လုပ်လိုက်တဲ့ကဲ့သို့ဒါဝရဘုရားသည်လည်းသူ၏မဟာဝိညာဉ်တော်ဒဲရင်ရှိနေသောလူဟူသည့်စိတ်ကူးတဲ့အတိုင်းလူသားတဦးစီကိုဖန်ဆင်းထုတ်လုပ်လိုက်ခြင်းဖြစ်သည်ဤတွင်လူသားကိုထာဝရဘုရားကဖန်တီးထုတ်လုပ်လိုက်ုံမျှမကလူတဦးချင်းစီအတွက်ဒုက္ခဒုက္ခအကောင်းဆိုးမြတ်ကိုလည်းတပါးတည်းသတ်မှတ်ပေးခဲ့ပေသည်ထို့ကြောင့်လူသားသည်ထာဝရဘုရား၏ပြဋ္ဌာန်းခံများဖြစ်သွားပြီးပုဂ္ဂလလွတ်လပ်မှုပျောက်သွားပြီတော့သည်ဟုဆက်ကမှတ်ချက်ချလိမ့်အမှန်စင်စဲအနှစ်သာရနှင့်ဖြစ်တည်မှုတို့၏ရှေ့ဖြစ်နောက်ဖြစ်ကိစ္စပိုးပြီးအဓိကကြမကြကိစ္စသည်အနောက်တိုင်းဒသနသမိုင်းတွင်အတန်ပင်အရေးပါပြီးနည်းနည်းသည့်ပြဿနာတစ်ရပ်ဖြစ်ပေသည်ဒါဝရဘုရားကိုယုံကြည်သက်ဝင်ကြသူများကိုပင်မဆိုထားပြီဒါဝရဘုရားကိုညှင်းပယ်ခဲ့ကြသည့်ဘုရားမဲ့ဝါဒီတို့ချို့ပင်ပုဂ္ဂလလူသား၏ဖြစ်တည်မှုအရေးကြီးပုံကိုမျက်စိလဲသွားတတ်ကြပေသည်သူတို့ကလည်းလူသားတွင်အနှစ်သာရကဖြစ်တည်မှုထက်ယဉ်ကျသည်ပို၍ပဒါနာကျသည်ဟုယူဆခဲ့ကြသည်ကိုတွေ့ရပေသည်ဒါဝရဘုရားကိုမယုံကြသောဒီတာရို1913မှ1984ဖော်လတန်ယာ1694မှ1898ကဲ1924မှ1804တို့ကဲ့သို့သောတွေးခေါ်ရှင်မြတ်မာရောအနှစ်သာရကဖြစ်တည်မှုထက်ရှေ့ကျတယ်ဆိုတဲ့အယူဆမျိုးရှိနေတယ်။သူတို့ကလူသားတူးချင်းစီမှာလူတဘာဝ human nature ဆိုတာရှိတယ်လို့ခံယူကြတယ်။ဒါဟာလူဖြစ်ရခြင်းဆိုတဲ့ရေဘူးရအနှစ်သာရသဘောကိုရှေ့တန်းတင်စဉ်းစားလိုက်တာဖြစ်တယ်။ပုဂ္ဂလလူသားဆိုတာဒီရေဘူးရတရားရဲ့တရားဖော်ဆောင်ထားတဲ့ကိုယ်ဘဝတွေသာဖြစ်တယ်ဆိုတဲ့အယူအဆကိုဆက်ရောက်သွားပြီးပုဂ္ဂလလူသားရဲ့ဖြစ်တည်မှုဘဝကိုမိမ့်မိန်သွားစေတယ်ဟုဆက်ကရှုမြင်ခဲ့သည်လူတဘာဝဟူသောရေဘူးရအနှစ်သာရသဘောနှင့်ပေါင်ခတ်ပြီးလူကိုအနတ္တိပဲဖွင့်ဆိုရန်ကြိုးပမ်းနေသောလောကမှန်သမျှသည်အချိနိတာဖြစ်ဤနည်းအားဖြင့်လူသား၏ပုဂ္ဂလဘဝဖြစ်တည်မှုကိုမြည်တို့မြနားလည်းသဘောပေါက်နိုင်မည်မဟုတ်ဟုဆက်ကဆိုလိုခြင်းဖြစ်ပေသည်ဤသို့ဆိုရင်ပုဂ္ဂလလူသားတို့၏အမှန်တကယ်စစ်မှန်သောဘဝဖြစ်တည်မှုဟူသည်အဘယ်နည်းအီးမေးခွန်းအတွက်အဖြေကိုအရှိတရားနှင့်တုံညဘောဟာဟူသောသူ၏ဂဏဝင်တသနာကျမ်းတွင်အခြေခံကြကြတင်ပြရှင်းလင်းပေးခဲ့သည်တန်ခတ်ခံလွတ်လပ်ခြင်း1943ခုနှစ်တွင်ရန်ဘောဆက်သည်အရှိတရားနှင့်တုံညဘောဟာကိုရေးသားထုတ်ဝေခဲ့သည်သူတသနာဖြစ်တည်မှုအတွက်အခြေခံလက်ဆွဲခြင်းဖြစ်ပေသည်စာမျက်နှာ9000ကျော်မြထူထဲလာသောစာအုပ်ဖြစ်သည်စာအုပ်အရေးအတွက်အနည်းငယ်မြသာရောင်းခဲ့ရသည်ဒေါ်စင်ကရင်းစာအုပ်ဤကရက်မှာလဲဘာမျှကြီးကြီးကျယ်မရှိခဲ့။စာအုပ်ပါယူဆတို့ကိုလဲဆွေးနွေးချက်မရှိသလောက်ဖြစ်ခဲ့၏။စီးပွားရေးအရတော်၎င်းအသိပညာအရတော်၎င်းအောင်မြင်သောစာအုပ်မဟုတ်ခဲ့ပေ။သို့သောယခုအခါတွင်မူကမ္ဘာပေါ်တွင်အကျော်ကြားဆုံးဒသနာကျမ်းတစုဖြစ်လာပေသည်။အင်္ဂလိပ်၊ဂျာမန်၊ရုရှား၊စပိန်စသည့်ကမ္ဘာဘာသာစကားများစွာသို့ဘာသာပြန်ဆိုရသောကျမ်းဖြစ်လာ၏။ရင်းထွက်အဖွင့်ကျမ်းများဝေမျက်ရေးစာအုပ်များမှလဲဘာသာစကားမျိုးစုံနှင့်ထပ်ပေါ်လျက်ရှိပေသည်တသနာတရက်ကိုဖန်တီးခြင်းသည်လက်ရမြောက်ဂဏဝင်အနုပညာတရက်ကိုဖန်တီးသည့်ကဲ့သို့ပင်ဖြစ်၏။နှစ်ဆိုင်လှသည်နှင့်အမျှတိမ်မွေးလာသောကိစ္စများဖြစ်၏။တာမန်အဖြစ်ချက်ချင်းသိရှိနားလည်ချင်းကပ်ခန်းစားနိုင်သောအရာများမဟုတ်ပေ။ဆက်၏အရှိတရားနှင့်တုံညဘဝမှာလည်းထိုသဘောတိုင်းဖြစ်ခဲ့ပေသည်။အရှိတရားနှင့်တုံညဘဝ၏အဓိကရွယ်ချက်မှာပုဂ္ဂလလူသားဟူသည်မည်သို့သောအရှိတရားဖြစ်သည်ဟုသောပြဿနာကိုဖြေရှင်းဖြစ်သည်ရင်းကျက်၏ခေါင်းစဉ်ကပင်ဖြေရှင်းချက်အနှစ်ချုပ်ဖြစ်ပေသည်
စိတ်အလိုအရလူသားရင်အရှိတရားရောတုံညဘွားကပါပါဝင်နေသည်ရှိခြင်းသဘောဘီရင်ရောမရှိခြင်းသဘော not being မှာပါဝင်နေပေသည်တနည်းအားဖြင့်ဆိုတော့လူသားသည်သူ့ပဂတိအတိုင်းရှိခြင်း being itself အနေဖြင့်၎င်းကိုယ်အတွက်ကိုယ်ရှိခြင်း being for itself အနေဖြင့်၎င်းဖြစ်တည်နေသည်ဟုဆက်ကယူဆပေသည်သူပဂတိအတိုင်းရှိခြင်းဟုသည်မိမိတို့မူရင်းသဘောတဘာဝအတိုင်းရှိနေဖြစ်နေကြသောတက်မဲ့အရာဝတ္ထုပစ္စည်းများကိုဆိုလိုခြင်းဖြစ်ပေသည်ယင်းတို့သည်အတိခံတရားများဖြစ်ကြပေသည်ပြင်ပလောကတွင်ဓမ္မထိတ်တန်ကြတည်ရှိနေကြ၏ယင်းတို့သည်မိမိဘာသာမိမိယက်တည်နိုင်ကြ၏တိတ်သည့်ပြေဝခိုင်မာမှုသဘောရှိကြ၏ဒုဒေပုံတန်ရှိကြ၏သို့သောယင်းတို့တွင်သိစိတ်မရှိကြကုန်ထို့ကြောင့်ယင်းတို့တွင်စိတ်လှုပ်ရှားမှုမရှိခံစားမှုမရှိလူအင်ဆန္ဒမရှိကြပေ။တို့ဖြစ်၍ယင်းတို့တွင်ပူပန်တောကရောက်နေစရာလည်းမရှိကြ။မိမိယက်တီမှုအတွက်စိုးရင်ကြောင်းကြရန်လည်းမလိုပေ။ဤယဝိတုပစ္စည်းတို့သည်အတိခံရာများဖြစ်ကြ၏။အပြုခံပြဋ္ဌာန်းခံရာများဖြစ်ကြ၏။ယင်းတို့၏အရွယ်အစားအတိုင်းအတာပုံသဏ္ဍာန်အနေထားမြည်သည့်ပစ္စည်းဖြင့်ပြုလုပ်ထားသည့်မြည်ကဲ့သို့အသုံးဝင်သည်တို့ကိုသိရှိထားပါကယင်းတို့အကြောင်းကိုလူတို့သည်အကဲဖြတ်နိုင်ပေသည်။တို့ရရင်လူသားတဦးတယောက်နှင့်ပတ်သက်လာသောအခါရင်မူဤသို့မဟုတ်တော့ပေလူတဦးတယောက်၏ကိုယ်ခန္ဓာရုပ်ပိုင်းအနေထားပုံသဏ္ဍာန်သဘောလက္ခဏာရင်းများနှင့်လူအဖွဲ့အစည်းရဲ့အတွင်းသူ၏အတုံးချမှုတန်ဖိုးကိုသိနားလည်ုံမျှဖြင့်ဤလူဤပုဂ္ဂိုလ်ကြောင့်ကိုရေရာစစ်စစ်မြစ်မြစ်သိရှိနားလည်နိုင်ပြီဟုမပြောနိုင်မီအဘဲကြောင့်ဆိုသောလူသားတွင်ဤသို့သောရုပ်ပိုင်းဆိုင်ရာလက္ခဏာရင်းများဖြင့်အထူးအရေးပါလာပြီးလူသားတို့ပြည့်ပြည့်စုံစုံမသိရှိရသေးသည့်ကျန်ရင်လက္ခဏာရင်းတစ်မျိုးသည်သက်စင်တရှိနေသောကြောင့်ဖြစ်သည်ယင်းကလူသား၏တိစိတ် consciousness ဖြစ်ပေသည်တိစိတ်ကိုပေတံဖြင့်တိုင်းတာ၍မရယင်းတိစိတ်ကြောင့်လူသားသည်ကံမာသဘောဆောင်သည့်အပြုခံအရာဝတ္ထုပဂတိအတိုင်းရှိခြင်းတို့၏အစဉ်နှန်းကိုကျော်လွန်၍မြင့်မြတ်သွား၏မိမိနှစ်သက်ရာဘဝကိုရွေးချယ်နိုင်သည့်ပုဂ္ဂလဒိဋ္ဌံသဘောဆောင်သည့်အရှိတရား subjective being အစဉ်တို့တက်လှမ်းရောက်ရှိလာနိုင်ပေ၏ယင်းတို့သောအရှိတရားကိုဆက်ကကိုယ်အတွက်ကိုရှိခြင်းဟုခေါ်ဆိုခဲ့ပေသည်ကိုယ်အတွက်ကိုရှိခြင်းဟုသည်ရုပ်ဝတ္ထုများရှိနေတဲ့ကဲ့သို့ရှိနေခြင်းမဟုတ်ပေယင်းရှိတရားသည်တစုံတစ်ခုသောအရာကိုသိလိုက်ခြင်းသဘောဖြစ်ပေသည်ယင်းသည် drug account ထဲကင်းမဲ့သောသိစိတ်ဖြစ်သည်သိမှုကတာ knowing subject အဖြစ်တရှိနေပေသည်ဟု၍ဆက်ကဖွင့်ဆိုသည်ဤသိစိတ်သည်လူသား၏ထူးမြတ်သောတရားကုန်ရင်မဟုတ်ပေလူဟု၍ဤလောကအတွင်းမွေးဖွားဖြစ်တည်သည်နှင့်တပြိုင်နက်သိစိတ်သည်တဘာတည်းရှိနေပြီဖြစ်သည်ယင်းသိစိတ်ဝါကိုယ်အတွက်ကိုရှိနေခြင်းသည်ပဂတိအတိုင်းရှိခြင်းသည်ဟုသောပြင်ပဗဟိတရုပ်လောကရုပ်ဝတ္ထုပစ္စည်းများကဲ့သို့ပြေဝသည်သည်သောတွက်ရှိပစ္စည်းမဟုတ်ပေထို့ကြောင့်အာယုန်ခံစားမှုအဖြစ်ထင်သာမြင်သာသောတိရှိခြင်းမျိုးမဟုတ်ကြပေဤလောကတစ်ခွင်တစ်ပြင်လုံးတွင်နေရာယူလွှမ်းမိုးကြီးစိုးထသည်မှာအရာဝတ္ထုပစ္စည်းများဖြစ်ကြသည်ဤအဖြစ်မှာလိုလားအပ်သည်မဟုတ်ဆက်စုပ်ယွန်းရှာဖွေရာမတ္တရီစရာကိစ္စဖြစ်သည်ဤသဘောကိုကောင်းစွာသတိပြုမိကြစေရန်အတွက်ဆက်သည်သူ၏ဩဂလီနောဇီယာဝိထုတွင်ထည့်သွင်းဖွဲ့ဆိုရထားပေသည်ထိုဝိထုတွင်ဇက်ဆောင်ရိုကွင်တင်သည်ယဝိထုပစ္စည်းများနှင့်ပတ်သက်ပြီးထူးထွေဆန်းပြသည့်အတွေ့အကြုံကိုခံစားလာသည်အရာဝိထုများ၏ဖီစီးလွမ်းမိုးမှုကြောင့်ယင်းတို့ကိုပုံမှန်အတိုင်းမမြင်မတွေ့နိုင်တော့ပဲကြောက်လန့်စရာအောက်အံ့ခြင်းစရာဆက်စုပ်ယွန်းရှာစရာကြီးများသဖြင့်ထင်မြင်လာတော့သည်နောက်ဆုံးတွင်ပင်လယ်ကမ်းခြေမှကျောက်စရိတ်ခဲကလေးပြားကိုပင်ကောက်မြူနိုင်လန့်အောင်ဆက်စုပ်တုံလှုပ်လာခဲ့သည်။တာယာသောပင်လယ်ကမ်းဆက်ရှိလှပသောကျောက်စရိတ်ခဲကလေး၏ဖြစ်တည်မှုကိုသူကြည်ကြည်နုနုခံစား၍မရနိုင်ပဲဖြစ်လာသည်။ယင်းကျောက်စရိတ်ခဲ၏လွမ်းမိုးကြီးစိုးမှုကိုဩဂလီဆန်လန့်အောင်ပင်ဆက်စုပ်ယွန်းရှာလာခဲ့သည်။သူခံစားမှုကိုရိုကင်တင်ကဤသို့ပြောပြသည်။အရာဝတ္ထုပစ္စည်းများကိုအလေးထားပြီးဆက်ဆံသင့်သည်မဟုတ်ပါ။ယင်းတို့သည်တက်ရှိများမဟုတ်ကြ။ယင်းတို့ကိုအသုံးချ၍ရသည်။ယင်းတို့သည်အသုံးဝင်သည်ဒါပါပဲတပြစ်ပါမှမဟုတ်သို့သောယင်းတို့ကသူတို့ကိုဂရုတမထားဆက်ဆံမှုမိမိကိုတောင်းဆိုသည်ဒါကတော့စိုးဝါလာသည်တီးခံ၍မရနိုင်အောင်ဖြစ်ရသည်ယင်းတို့သည်တက်ရှိတားရတဲ့တိရစ္ဆာန်များသဖွယ်ဖြစ်လာကြပြီယင်းတို့နဲ့ဆက်ဆက်ရမှာကိုပင်ကျွန်တော်လန့်လာသည်အခုတော့ကျွန်တော်သိပြီကြောက်စရက်ခဲကလေးကိုပင်ကလေးကမ်းခြေမှကောက်ယူလိုက်တဲ့ချိန်မှာဘလို့ခံစားရရဲဆိုတော့ကျွန်တော်ပြန်ပြီးမှတ်မိပြီချိုရဲဆက်ဆုပ်ယွန်းရှာစရာမတရီစရာကြီးပါဘလောင်မြအော်နှလုံးနာစရာကောင်းလိုက်ပါတယ်ကြောက်စရက်ခဲစီကပါတေချာပါသည်ကြောက်စရက်စီကနေကျွန်တော်လက်ထဲရောက်လာတာပါဟုတ်ပါသည်
ဒါဟာတိတ်ကိုတေချာလာပါသည်လက်ထဲရောက်လာတော့အော်ဂလီဆန်ချင်းမှာရွေးဝတ္ထုပစ္စည်းများကပေးသောအော်ဂလီဆန်ချင်းရင်းတွေ့ကြုံများကိုရိုကွင်တန်သည်အကြိမ်ကြိမ်မှမချစ်တဲ့ဖန်ခန်းစားခဲ့ရသည်ရင်းတို့ကိုတင်များရင်စက်သည်ဖြစ်တည်မှုဤအဆုံးမရခြင်းသဘောကိုနေဂျန်စီအော့ဖ်အက်ဇစ်စတန့်ကိုခန်းစားစေခဲ့သည်ရိုကွင်တန်သည်အရာဝတ္ထုတို့၏ဖြစ်တည်မှုကိုရှင်းလင်းပြသနိုင်သောအကြောင်းပြချက်ဘာမ
bên này nè già, chết đi mu sẽ mà bám mà mình siêu số đi gọi lấy, ná lại là đi. À giờ với chú rể, xin nể phiền nể già đi, đi lâu về xin nể phiền nể già chân phiền đi. Ít đâu xin nể phiền nể già chân trượt, bám nhà xin lên bia chân mình siêu bể, mình lâu bể, mà đi cha mình già chân tao bỏ, à số mình già chân tao bỏ đi, nhớ nuôi chỉ cần xin nể phiền đi. Ít đi go, rồi quên trên tuyệt tỷ pi nào, ít đâu bia bia đi. Giờ đi mình đang chơi, tao mở đi về game mà chơi. Tại áp sát hữu đó sẽ gần lông đi. Chân nó gần lông phía mạng bỏ trở lại vào đi. Thì ở đây bề mê chân xô ra. Chân nó ủ gào này mà xin nề đó. Ở dù xa mà hô bà. Luyên biển là đó ở tàn tàn lên mà hô bà. Chân nó gồm ràng bí bí vô ả dì gồ. Tuy chồng khán giá lại ả rè. Ở tuy chồng mà. Rồi gần này chồng tuy tí xì lại ả đó. Ở đây bề mê chân hữu đi. Ở xô mì ả chân tà bò yì. Ở đây bề mê xì mụ. Xô tì mà đè mụ. Phía bề đi. Sẽ gần lông miá phía bò bia xin lê mê nhà này đi. Ayah itu terkhusi terkhusi, pih di mupi. Kebal loga jitu kulongo luar muda di, mudi anak di bermak, mabashi di, asih dia pih. Luda dewi pih di mubawa di le, jauh di mendan do bawa, di bermak di bawa pih di. Bejau ni, lui pih di mure, tu begari adan si nedo, asih dia. Biar esaf yo, ko tu ko si nedo asih dia, biar for esaba bawa ni di. Lure tu begari adan si jen do bawa pih. Yuk kena kau sih di, kau dua kau sih jen dapat apa? Tiga pasih di. Tujuan ludaan, belum mak kanta sompiu yang ada, asom yang jen dapat, masih yang mati cajen dapat sih ni beri. Tujuan ludaan piti mudi le, ada beri sih jen, yuk di mana jen piya beri. Saya amian naik, sih dia amian piya jado, tu begari ada sih jen, kau dua kau sih jen odi, terkuni terkulong wa matu be, cahna jai. Tado kau dua kau sih jen, tiga di. Tu begari adan si jen, yuk kena bo di si di. Tu begari adan si jen ngak, kau dua kau si jen bo miko yang meluwe. Tu ada tu demati dan caca, begari adan si ni naibedi. Di si di hudo kau sabiu si dia di, senyum mudah kupi di. Senyum mudah kupi yang dua, senyum kaya ya luwe pedi. Senyum kaya ya di hudo pemba loga, wa demati dan caca, di si ni do ya mian si mandali, senyum mudah bodi. พี่ล้านนายไม่ดีทว่าจ้าก็ด้วยกูสิเจ้พอสวรรค์พี่บอยยันจ้าตุบกะดีดันสิเนี่ยดีสิเดียอันสวรรค์ที่หูดอเปลี่ยนบ้านโลกะโลเอี้ยหูสักกะยุสักแค่ไม่ดีพวกเราลูดาดูดีลูกพี่ไม่พอพี่ดีลาดีเนี่ยเดียวไงก็ด้วยกูสิเจ้ที่สิ่งกูตุบกะดีดันสิเดียยกขนาดมาเคลื่อนไหลดอตัดดาวพี่ไปดีตัวอย่างนี้ลูกบัวหูดีมาอีดอลงว่าชาแนลดีก็ด้วยกูสิเจ้เนี่ยตุบกะดีดันสิเจ้เนาะ ป้องสิยิ่งยมุยาสิลาเซียนอเมริกาว่าเซนลูชาจูเบมุปูเนียโดพัวพี่ดีตัวอย่างนี้ปุตุเซนลูดามยาเนี่ยเพี้ยยินรู้ลูลาโดพัวไซน์เนี่ยแอนสไวป้องสิยิ่งยมุโกเปิดโอกาสมาเมียสินัยมาอีโดโดป้องสิยิ่งยมุดีสกุเทมาดาพี่นายนี่เปิดโอมาเลตุเอมิสินัยหูสักกะสุเกวิดีอีโดโดสกุเดรินป้องสิมุดีพยายามที่เขาขอดึงจากโดอายานัยดาสินัยเบมีลูดามยาเมียวแม่ต้องตาจัดดี ลูกสิทธิ์ยาอีเช่นกันอาศัยมันโปรเจมาพยายามที่จะพิเยหูสวยแบบนี้ลูกรู้ดีเช่นกันอาเพียพยายามที่จะบ้าลูกพิจารณาดูสนาชี้จับไปดีตัวอย่างเช่นสนาเยี่ยมมากจังกูเปิดโอกาสมีอาวุธยาสินัยมีมาให้ไปทว่าลูดามีอาท้าสิจัดดีอาศัยมันโปรเจสุดที่มาเลยมีที่ได้เป็นมีอาวุธไปลงว่ายุติมันได้หูสักกะเข้มแข็งไปดีได้เป็นเกมเมอร์ยุติมันได้หูดีลูกก็ทุนนายพิลาดอย่ามาให้ไป แต่แกจงด้วยการซาดอเสมาเดียพี่ดีเสร็จอโลยะเปลี่ยนบ้านโลกาดีเลยได้เป็นเกมเมอร์ลูกบัวดีเลยได้เป็นมิชิโชติมาเดียหูสวัสดีตัวส่วนนี้เปลี่ยนบ้านโลกาอยากไปจูมยานี่ลูดาพามีอาชนะจัดนี่ลงว่าชนะเลยดีเปลี่ยนบ้านอยากไปจูมยานี่ตัวปกติจะได้สิเจนตบหัวตาปาชีลูเรมูตัวปกติจะได้สิเจนอ๋อก็ตัวกูสิเจนมาปาชีไปดีลูดาเรนเปลี่ยนบ้านอยากไปจูมยานี่ลงว่ามิชิดี
ဒီစိတ်ဒီဖြစ်တည်မှုကိုစားပြုပေါ်ဆောင်ချက်ဖြစ်သည်။နတ်တိဘဝသုံးဟုတ်တုံညဘဝနတ်တဲ့နတ်စီဒီစိတ်အကြောင်းတရားဖြစ်သည်။တို့ဖြစ်၍ဒီစိတ်ကိုယ်ပိုင်တရှိမှုအတွက်အကြောင်းတရားမှာဒီစိတ်ပင်ဖြစ်ပေသည်ဟုဆက်ကဖွင့်ဆိုသည်။စသည့်အမြင်အရလူဤဒီစိတ်တွင်မြည်သည့်အကြောင်းရင်းခံများမရှိပေ။မြည်သည့်အနှစ်သာရဂုံရေလက္ခဏာများလည်းမရှိပေ။ထို့ကြောင့်ဒီစိတ်သည်တုံညဘဝတုံညသဘ
ချီတော်သည်လူသည်မြည်သည့်ပြဋ္ဌာန်းချက်မြည်သည့်ဂုဏ်ရည်အနှစ်သာရများမရှိဘဲဖြစ်တည်လာသောတတ္တဝါဖြစ်မိမိဘဝအတွက်မိမိဘာသာမိမိဖြစ်တည်နေရသောတတ္တဝါဖြစ်မိမိဘဝဖြစ်တည်မှုကိုရရှိပြီးမှသာလျှင်ကိုယ်နှစ်သက်ရာဘဝကိုကိုယ်ကိုယ်တိုင်ရွေးချယ်၍တိဆောက်ယူရသောတတ္တဝါဖြစ်ပေသည်တနည်းအားဖြင့်ဆိုသောလူသိစိတ်သုံးချက်ဘဝနတ္ထိသဘောရှိနေမှုသည်ကျွန်တော်တို့လူသားများ၏လွတ်လပ်မှုအတွက်ရေကန်မြေကန်အခြေအနေပေးချက်ဖြစ်လူသား၏လွတ်လပ်မှုသည်သူ၏ဖြစ်တည်မှု၏အစိတ်ပိုင်းတစ်ရပ်မဟုတ်ဂုဏ်ရည်မဟုတ်ပေလူသား၏ဖြစ်တည်မှုကို၌ကပင်လွတ်လပ်မှုဖြစ်သည်လူဟုသည်လွတ်လပ်မှုပင်ဖြစ်ပေသည်ပြုမှုဆောင်ရွက်ခြင်းဟုသည်လူလောကကြီးတစ်ခုလုံး၏ပုံတံအနေထားကိုပြုပြင်ဖန်တီးလိုက်ခြင်းဖြစ်ပေသည်လွတ်လပ်မှုနှင့်လူသည်ထက်တူထက်မြတ်ဖြစ်ကြောင်းကိုဆက်အတွင်းကရေးသားခဲ့သောရင်ကောင်များ The Flying Spies တွင်ဆက်ကတင်ပြခဲ့သည်ရင်းပြဆက်တွင်မိမိကိုအာခံသော Oreste ကိုဇီယုနမင်းကြီးကမင်းကိုဘသူဖန်ဆင်းခဲ့တယ်လဲဆိုတာသိတယ်မဟုတ်လားဟုချင်းချောက်သည်ထို့က Oreste ကမှန်ပါသည်ခမရကျုပ်ကိုဖန်ဆင်းခဲ့တာပါဒါပေမဲ့ခမရအမှားတစ်ခုကျူးလွန်ခဲ့တယ်လေဒါကတော့ခမရကကျုပ်ကိုလွတ်လပ်သူအဖြစ်ဖန်ဆင်းခဲ့တာပဲဟုဆိုကဇူယီပြတ်ထက်မှုကိုညှင်းဆိုပြီးသူ၏လွတ်လပ်မှုကိုချွေးချော်ခဲ့သည်တို့ရရင်ဤလွတ်လပ်မှုသည်ပျော်ရွှင်ချမ်းမြေဖွယ်ရာမင်္ဂလာတပါတော့မဟုတ်ပေ။အဘဲကြောင့်ဆိုသောရှင်တန်သောအသိစိတ်ရှိနေသည့်လူသားသည်မိမိမဖြစ်သေးသောအလားအလာဖြစ်ချေများစီတို့မြည်သည့်အထင်းချုံများမရှိဘဲလွတ်လပ်စွာရှေ့ရှုဥတီပြောင်းလဲနေကြသည့်အတွက်ကြောင့်ဖြစ်ထို့ကြောင့်လူဤဘဝဖြစ်တည်မှုသည်တည်မြဲမှုမရှိပေ။လုံခြုံမှုလည်းမရှိပေ။လူသားသည်လွတ်လပ်မှုကိုရရှိလိုက်သည့်နှင့်အတူမိမိဘဝလုံခြုံမှုကိုလည်းဆွတ်လွန်လိုက်ရပေသည်လွတ်လပ်မှုအတွက်တရားတကြီးကိုပေးဆက်ရသည်ဟုဆက်ကဆိုပေသည်လူသားတွင်လွတ်လပ်မှုနှင့်အတူတာဝန်ယူရခြင်းဟုသောဝင်ထုတ်ဝင်ပို့သည်ထက်ချက်မကွာလိုက်ပါလာသည်သာဖြစ်ရွေးတို့ပစ္စည်းတစ်ခုဖြစ်သောကြောက်တုံးကမူလူကဲ့သို့မဟုတ်ကြောက်တုံးနှင့်သိစေမရှိပြဋ္ဌာန်းသတ်မှတ်ခံထားရသည်ဖြစ်၍လည်းလွတ်လပ်မှုမရှိပေထို့ကြောင့်ကြောက်တုံးတစ်တုံးတွင်မြည်သည့်တာဝန်များမရှိမြည်သည့်စိုးရိမ်သောကများမရှိ၎င်းတွင်ကြောက်တုံးဘဝမှအခြားအရာတစ်ခုသို့မိမိဘာသာကူးပြောင်းရောက်ရှိမသွားနိုင်တနည်းအားဖြင့်ကြောက်တုံးတွင်မြည်သည့်ဖြစ်စရာလားလားမရှိပေ။ထို့ကြောင့်ကြောက်တုံးဘဝသည်တည်မြဲ၏။လူကဲ့သို့သေဆုံးခြင်းလည်းမရှိပေ။သို့ဖြစ်၍ကြောက်တုံးဘဝသည်လုံခြုံမှုအပြည့်ရှိသည်ဟုဆက်ကဆိုခဲ့ခြင်းဖြစ်သည်။ထို့နည်းတူစပွဲတစ်လုံးတွင်လည်းမြည်သည့်စိုးရိမ်စရာရှိမည်မဟုတ်ပေ။စပွဲဟုသည်ပြဋ္ဌာန်းခံရာဝတ္ထုဖြစ်သည်။လက်သမားကပြုလုပ်ဖန်တီး၍ဖြစ်ပေါ်တည်ရှိလာခြင်းဖြစ်၏။ထို့ကြောင့်၎င်းတွင်ဘာတာဝန်များမရှိ။မိမိယက်တည်မှုအတွက်လည်းဘာမှစိုးရိမ်စရာမလိုပေ။မလုံးယုံစရာလည်းမရှိပေ။သို့သောလူသားကမူမိမိဘဝကိုမိမိပါသာမိမိဖန်တီးတိဆောက်ယူရပေသည်။ဤကမ္ဘာလောကကြီးအတွင်လူဟု၍ဖြစ်တည်လာကြတဲ့ကသူပြုမှုဆောင်ရွက်သည့်များအလုံးအထွတ်သူတွင်တာဝန်ရှိလာ၏။ကိုဘဝအတွက်ကိုမှသာတာဝန်ပြုပါရှိ။လူသားသည်ကိုဘဝလမ်းကြောင်းကိုဘသာကိုရွေးချယ်ပြီးရှောက်လန်းချီတက်ရပေသည်။ထို့ကြောင့်လူသားတွင်သိစိတ်ရှိုံများမကလွတ်လပ်မှုလည်းရှိ။ဤလွတ်လပ်မှုအတွက်ပေးဆက်ရမည့်တန်ဖိုးမှလည်းတပါးတဲ့ကဲ့၍ပါလာ၏ရင်ကကိုတော်ဝင်ကိုခံယူလိုက်ခြင်းသို့မဟုတ်မိမိဘဝလုံခြုံမှုကင်းမဲ့ခြင်းဖြစ်၏ဟုဆက်ကဖွင့်ဆိုပေသည်ထို့ကြောင့်ရန်ဘောဆက်ကလူဤလွတ်လပ်မှုသည်တန်ခတ်ခံလွတ်လပ်ခြင်းဖြစ်သည်ဟုဆိုခဲ့ခြင်းဖြစ်၏ထိုလည်းကြောက်ရွံ့စရာကောင်းလာသောလွတ်လပ်မှုဟုလည်းတတိပေးခဲ့၏ဤတို့တန်ခတ်ခံခြင်းမှာလူသားတွင်ပကတိရှိနေသောအဖြစ်တည်းရအခြေအနေတစ်ခုသာဖြစ်၏ဟုဆက်ကဖွင့်ဆိုခဲ့၏လွတ်လပ်မှုမှထွက်ပြေးခြင်းလူတဦးတယောက်သည်စပွဲတို့ဖြစ်သည်သို့မဟုတ်မန်နေဂျာဖြစ်သည်သို့မဟုတ်စီးမိုက်လူမျိုးဆက်ကြီးတမအန်ဒီစီးမိုက်ဖြစ်သည်ဟုပြောဆိုလိုက်ခြင်းနှင့်ဤလူသည်မျက်လုံးပြာ၏အသားဖြူ၏သို့မဟုတ်ဤလူသည်စီးမိုက်လူမျိုးဖြစ်၏ဟုပြောဆိုခြင်းတို့မှာခြားနာကြပေသည်မျက်လုံးပြာခြင်းအသားဖြူခြင်းစီးမိုက်လူမျိုးဖြစ်ခြင်းတို့သည်လူတဦးကိုငကုံမူလလူဘဝဖြစ်တည်လာကြတဲ့ကသတ်မှတ်ပြီးသားဖြစ်ပကတိအတိုင်းရှိနေကြခြင်းသာဖြစ်သို့သောဇပွဲတို့ဖြစ်ခြင်းမန်နေဂျာဖြစ်ခြင်းစီးပိုင်ဆက်ခြင်းသမားဖြစ်ခြင်းတို့ကမူ
နဂိုမူလာကလေးကတတ်မှတ်ထားသည်မဟုတ်ပေလူတအူးတယောက်အနေဖြင့်မိမိဘာသာမိမိရွေးချယ်ဆောင်ရွက်ဖြစ်ပေါ်လာသောဂုံရည်ကျင့်သောလက္ခဏာများသာဖြစ်ပေသည်လူတအူးတယောက်သည်သူ့မျက်လုံးအရောင်ကိုမနစ်သက်တော်လဲရှိနေသည့်အတိုင်းသာလက္ခဏာထားသည်အခြားအရောင်တို့ပြောင်းပြီးရမရနိုင်ပေတိုးတော်သူ၏အကျင့်စရာလက္ခဏာဂုံရည်တွင်အရောင်အစင်းကုန်မှုပြုပြင်ပြောင်းလဲယူနိုင်သည်မျက်စိအရောင်အသားအရောင်တို့သည်မျိုးရိုးပ
Kong ye tui ka mu, pong te tam ma tha do ya miya, ma ho cha bi. A miya ne shen nan piang le ni. Lupo go yi, a piu mu sa wai che, a lo ka ngu la yi, piang ne mi da pi. Mimi ba piet di so di ma, mimi lo sa mu da pi. Mi du mi piu, mimi mu da piet bi. Ludi, mimi go mimi, tembo piet tam ma ni cha di da pi. To chong le, piet di mu wa ri ro ga. I lo ka rin, lu da bo lu da ba wa ke do do a ya hu di. Long wa ma shi hu, so cha je pi. Mereka ke sebenar itu nasi ya, orang ika ika sega. Ludaran, terbawa bawa, lakukan aku di mesi. Pisan demai nasi itu, mesol ini. Ludari, kau bawa kau di sawai, kau langkau yupi, kau demai kau yejai. Kau ye dolan, kau ye do demai ni le, tawen yuai. Kau demai kau ye, kau bawa kau di saw jari. Jala jala do bawa ni, pasai la do kau hidup di, di mian jadi mahupi. เราสองจะพิมพ์มือก็ได้อยู่อาศัยพี่เอาหนี้มีได้พี่ทุกอย่างเลยลูกบ่าวดีที่ยังไม่ชีดมาเอาไปลองจะไม่ชีดมาเอาไปไม่ได้ยังไม่ลองจะน้องบ่าวก็ทำให้กูยืนยันตัวบ่าวหูดีลูกได้ไม่ใช่ยังสายมีอาชีพนี้ได้พี่ดีมีดูมีอาชีพอะไรยังมีมาเอาไปยี่จีดีมามีบ่าวจะมีบ่าวตาแต่วันอยู่สามยี่สิบไม่ใช่ยังพี่ดีกูเลยกูยืนไปกูทำให้กูยี่ยามีหูดอายุสี่ยังพี่ดีทุกมาตาลูกได้ มิมิลุลละมุกพ่อสาวนายมิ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 บอกว่าพี่ดีมุกเสร็จแม่แม่ที่สาวนายมิพี่ยังบอกสักก้าลูดีทวาราพี่ยายพันเซมุจังลูกบัวตัวยาวสีลาดีมาเอามิบอกว่ามิมิลุลละละยาวสีลาจิมพี่มิโดดอยายอาจารย์พี่พี่ทั้งมุจังมาเอาไปทุกอย่างลูดีลุลละตัวพี่ก็จะมาโกพันดียาตัวพี่ทุกอย่างลุยลุลละเช่นเดียลูพี่ลาบีน้องมาบอกลาดีอย่ามาเอาไป ลูกพี่เช่นไหนไหมลูกเล็กเช่นดีทัดจำหัวชินเองลูกพี่เช่นดีเป็นลูกเล็กเช่นดีทัดจุดทำยาตัวพี่หูโซเกไปดีตัวโตลูกโตไม่มาดีไม่มีลูกเล็กมุกมีกวยผิวใจยิ้มไปใจเป็นเจ้าหนี้พี่ดีมัววารีโรลูกยาลูกบัวหูดีก็เสียใจอยู่เฉยๆก็กลายเป็นสาวท่าดีอย่าพี่ทุกอย่างเลยไม่มีบัวจวบไม่มีตาตาวันอยู่ไอ้ลูกเล็กมุเนี่ยจู่ตาวันที่กับปลาไหล ไม่มีบัวมันลงจมูกอัดวะสวยผู้แบนตัวก้าวใจใหญ่บัวมันดีใจมูกอัดวะวันนี้จีก็ใหญ่สวยอ่างใหญ่ใหญ่เช่นนี้ลุลละมุยพอเพื่อจะมีผิวใจอีโดโดลุลละมุยยศพิซิมูดังโอลูดามีดีเจนเจคันยิ้มใส่หัวใจไปทุกอย่างลุลละดีเสมาดีลูบัวโอไม่อยากชี้จ้าลูดายลุลละมุยยาดาโอมาแข่งซาใจยาหูสักก้าสบายดี พี่แกดีดูดีอากาศเสียจีอัดด้วยลูดารู้ดีอารมณ์ไม่ทิ้งเลยจะยังพยายามเนี่ยนับผู้ด้วยทุ่ด้วยจงเฮียอีทุกอาเซียนเจมิมิโกเล่ไม่ใช่มาสักแข่งซาใจอีทุกเจเนเรไม่มีรู้ดีลุลละมุอัดด้วยใจบ่เหวี่ยงอัตส่งใจดีลุลละยี่อัดด้วยใจใครเนี่ยแต่ส่งเข้าใจดีหูพี่ส่งเข้าใจอีอัตแต่งเขาให้เข้าใจทุกเจมามีอันมาเซนเซลูรู้ดีลุลละมุมาช่างพี่ดีอัดด้วย ว่าลุลละมุกอนยิ้มไปเข้าใจดีอัดด้วยจังดาแต่ส่งเข้าใจเจมพี่ดีหูอสูบยูทาโดซาอูโตทัวร์ลากันดีทัวร์ซาอูยี่อามีมาลุลละมุมาทับเบี้ยเจมEscape from Freedom พีซาเยดูมาเซบิญาเชนอาริสฟรอมพีเยมบอสดีฟรานเนตบอทาตูมิอาเกย์ลูโรดีเมมิโรยลุลละมุกอเลเลเลวยันอามีเรนจูบันใจเมมิบอกลาบอกว่าเซมันซาพิจิมุ ลุลละมุจังยังใส่ลายมีดาวน์ยูอาเจสวยผู้แบนตัวก็ยาวอาเจโน่ช่างเช่นใจพามีผู้แบนตัวก็ไม่ยาวอย่าดอพามีดาวน์เล่มสีดอยาวจูบีสีจะคู่ตัวเพื่อในทางลุจัยยาวจูบีสีเกิดตัวมาเปลี่ยนมาเลยปงเดียพิมพ์ยาวตัวยาวเช่นใจพอจะคู่พิจิตรคู่เรนแต่แต่มาเปลี่ยนทางเก็บีอ่ะผู้แบนมีสีแต่ต้องตัดดากเลยในทางเช่นใจสวยผู้แบนตัวก็มีอันนี้พิเศษที่ลุลละตัวบัวก็มาลุจัยไป ทุกอย่างลูดาบีบิดาดาเสมาสวาพี่ดีเนี่ยดอบัวเนี่ยปงเดียพิมพ์ยาวตัวยาวเช่นใจอ่ะคุณยาดมีอ่ะลูเล่ลูใจ
Ido pi, ludaro di, lusen se boa ma, jowo tu bisi boa do, ku piang doa jayen, lupua somba doa li rodi. Shayane de somba doa jadi hu, satne, franuga, suge jabe di. Ludomai de shalonwe, ludaro di, lulamugo, shapwe ge jayi. Toyare, lulamugo, shatwe jadoka, noton doa jayi. Lulamu dango, chayon tailan doa jaga, songkwa trabi doa jayi. Ido bogo, resha sai siaji, tosa yasgi ga. Tui Karamazov ni gomia, Brothers Karamazov wujudin, tayu pobya kei. Tui wujudin, sesang tu upiado, tayu samai tu uga. Tu tain tu bidaro di, lulamu lanjang te. Memi bawa lanjangmu lanjangu, amirin uzape yuiche lisi jajangu, macha jai. Nasau marawa, diluriga turu lulamu go, ngaru cibawa au, todoin laja mawa. Biro, cunamuru go, asa tau pidanabi, cunamuru mawa lule. Tau meh tu shu jaya oma bahu. Dostoyevsky zasao ngak cuy jo kei. Ido li, mimi lulamu go lele lo tu miya. Lulamu go yem saing wei tu miya. Tomo, lulamu ma trapye tu miya di. Luma bita tu miya pijayi. Semen do poa pijitimu mshijia tu miya pijayi hu sobe di. Toni du, jame pijitimu wari haidi ka gale. Ido semen do poa pijitimu mshi tu miya di. Lulogarin, jilai ngalai atashen nija tu miya da pi. Amiya mokai tau yi lai tau jatu miya pi. Lubong piya ni do, tomho, lumiya na piya ni do, face lam meh piya yi hu, tamma kele di. Lulam mo yi pwa pa do miya. Zembo saka, semen soa piya di ni do lu da hu di. Midi ya midi poko, midi dapoti ya, midi o araro yi, lenyo piya tamu go, kanyu di moho. Mimi bawa go, mimi bada. Jaya wong yue che song pia pi, di sao yu du pia di. Mimi bawa rin yue zi a si di miya go. Mimi bada mimi lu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 l yue che nang du pia di. Aman zan zi lulamu di, lu da yi piu mu sangwe che a long o truak. Masi ma pia lua di, a chi kan omye pia pia di. Lupua hu di ma le, a piu mu sangwe che do yi, a su wei miya da pia di. To jang lupua go, lu da yi lulamu pia, di sao ta di huwe, so nang we di. Sat alo ya, pokala lu da di, lulul do tada wa pia di. Tujuan tu di, mimi bawa aduk yuice jamnya aku, lelai suah kau no yuice sumpah ka, pihmu sampai cina ku, kau rai sampai tepi, ku bawa aduk, ku kau rai cawan yuah mida pi. Tapi apa sih, luda di, mimi bawa I ane tara kau ini aku, mimi kau rai lelai suah, pihmu di sab pandi yai. Tujuan, mimi bawa aduk, mimi rai lomwa, cawan si bedi. Tapi, luda, mimi aduk tak cawan si di mahupe, acado lumia aduk, cawan yunia bedi. Apa yang saya sudo, mimi lulus soal yang cepat muncadi, mimi tu udah ni dah, tak sayang ni mahupe. Acha luda ni mah, tenun yang Desember sudro, tak sayang ni dah jang, pipe di. Ido lulus mupe, bawa pipe di lada luda di, kau tawen kau junia di pih, acha tu mian coba tawen si dah jang, pih sen lada sewe di nama aku, kansa layai. Lagau nama, kaji, puan toka ya aje, English, kagui, sumbi kena ya aje, abdomen, kange. Mian ni je game sepiye aje, despair pecah I. Kaji, bukan toka. Sedih, lugu di bepun soyaran, lumu ye terdawa pedi hu, masuk kebe. Ajau ma, lugu di, lumu ye terdawa pedi hu, solai paga. Lumu ye terdawa pecah hu do, ane terat terpaga. Lui pedi muda boi, aje kan jadi terpo, tayau tami pepe di. Tu lu apa, lu di abu muroi bang soyan pi. Toyaran luda udi, abu mudi aku abu mudi sama yang naik. Mudi amak kencing mian, masih we. Mimi abu mudi kau makan, mana mana aku mido mian mesti ya we. Mimi kata kau di mana itu, temui Yusabi, lawan itu aku pilih di. Ido bilo yang naik, mimi tu udah coba lusau ni je mahu we. Acha luda mian coba, tawan Yusabi ni ada, aluku pilih ni pilih. Tujuan luda di, mimi abu mudi coba, bukan toka we di naga, kansa layak mida pilih. Tiber kuku, usang senyap tiber wenido, sebab dia bapa pi. Sebab di, mimi yang saya ada tiber itu, ia jido sembilan cemaya ku cahaya. Mimi ye bapa tiber wenya membiayai. To sembilan cem, mimi mama tayami, jalan alon itu, mimi mah tawan si. Bajang sodo, to mimi, mimi kurang lulus soal yu cewi, pilih to mimi. Ata mimi ya bimbu dihu, senjat cewi mimi awe. Ata mimi, mimi kata selak kayu bi. Tiba pesoga selak membiayai, mimi pada lalu lalu yuce cina pi. Tujuan mimi naik dah lama tawan sini.
Tobin, Mimi so much at a maidy. Mimi do then in that signing hobby. Mimi yevo drop a joe in the bay. Do you are Mimi so much at a maid bejetty, Mamma Mango Mido mia, Joe Timothy Name. Mimi type way on Mimi, so show me go mabion I may. Project, yes, a boma, Puban talk out with an ago, Kansani ami da pity. Tony do, Ludaro di, Mimi do e poker lap you move Sarachemiao. Nazi Mori, you say so be a pumu Saracha night. Type way in simple get away. Saga, Puban talk out yoni ja di who. Saga puts okay. Kagui. So be a canna yaje. Set a low up here. Lugo, midi yagamia, mabia tam a sompia name. Lugo, tower up yagale, pansin di mobe. Lubo up pity mugo yashi la do canile. Midu go mia amago name. Mimi buago mimi bada, panty di so yuai. Gogue ataya tower up yam shido levi who, can you la di net, lina geno yami coche dia tambumia, no samiale, pioque dolly odi. Gaunye soje drap, midi tamachamia shido. Tojan ludi. Midi a pew mugo maso, pudo nido, lola quen yalai. Mimi a pew mugo, county sodi, mandi madi hu, midu gamia wave and him yawe. Mimi galet a chadu to udiao y pew mugo, a gonso, so piama bin ami. Dobien, pokala ludadi, Mimi bada lola la pew mu neta nido, tadawa pilai. To lola muja, ludi, Mimi boadi, a titi yeti nia do boa, pibaragahu, tishilai. Yank has amu nedu. Mimi di Lulo Gatwe, Sumbia Kaya to Pinijo, Kadi Pimbazwa, Widina Kanzala Abedi. Tojang Ludi, Lula Munetu, Sumbe Kanya to Pit the Pit. Lulo di Lubo Adre, Kogoya met Pinayadi who, Saka, Tamakavidi. Kange Mionin Jacki, Sipjaje Ludi, Mimi Atashin Nitayase, Mimi Gomi Tendo Lomiago, Lula Swa Yuce Pumu, Sarei. Doyari, Mimi is so much a mabo, a child to Miaga, why won't you jale me who, Mion Lake goes out in Mianai? A Bejan Sodo, a child to Miadile, Druba da Drup, Lulla Swa Sumpia by Wit, Pumu Nitang Wit, Shinny Jado Jang, Pipedi. Toby, Mimi lose on Jamago, Mimi Guelon Doka, Jenny to Miaga, sell it a county poor jale me who lay, Mamion Lay Abbey. Sorry, Luce, my lo jale me. Mimi Ajo Manda, Waria, Saito look and Tagado, Long and Miadi, Bamia Yamateme. Lulo kama biogwe doagong, doabi mi. Tojo, nene nene dweji wali, lubuadi, sepia puya jipi. Tasin de kaga, a yojiji yi kanga, chego jake, choban sarachemago. Tasin jenui, a chalu daruga, tambu me laga haji bahu. Tabo taga, sumbe gong sumbe jami pidi. Dobi, lulo y bumu sarache, lulo y boane, pamia mule matabi. Tojo, mule jake, sepia yajeni, lubuai pia to kupidi hu. Saka, solidi. Toja, Ludai Lula Munetu, Lurodi, Puban Toga Yojayai. Sumbe Kalayache, Ange Mu Widenago, Kanzayai. Mioleja again Sipiaje, Piai. Genoga, Lula Mui, Papato Miapijai. Luboare, Ido Topimbiati Widena Sumiago, Kanzaya Dole, Lubita di Ludu, Tomo, Simmonswa Pitti Mushine di Ludu and Epi. Luboare, Yuchesia City Mau. Didi Baba, Pippa Tada, Juice, so Pelavi. Lotin, Lotai di Mago, Jayamo, Losong Yamihu, Soledi. A Bejan Sodo, Luboa Hudi, Lu Pumu Aloi, a suit bomb, trouble la Jena, P. Lubogo doi Aumi Muk, Sonshomu Hudima, doi a Pumu Mama, Porton Lado, Jale P. Luboago disau Jar Night, Mimido Yonji Mioli Jamia, Loin Sanamia, Segu Yemu Miani, Porson Yemia. Mimi a Pumu Nena. Mimi Boadi, Jolo Po Pitty Nijin Pitty Hu, Saka, Kay Weddy. Goga Lue, Naye. Jambo sat low up here. Ludi, Iloga Dwendo, Midi Piatan Chamma Babe, Sumi Kayabi, Yoshi Lajin Pitty. Lu Piet Muipa Pitty Lajinwe, Lurin Midi and Darama, Mashiwe. Mimi Pumu Sarah Chamapi, Mimi Boy and Nedara Goyi Miaho, Disa Yuavedi. Dobi, Lubowa Hudi, Pumu Sarache Alongo, Subong Tajin P. Lubogo Dodi, Ido Mimi Buago di Soya Night, a Pumu Miago, Lola Swa Yuchenai. Tojan Lure, Do Pumu Along a Drap, Longa Dawin She. Mimi Lola Swa Yuche Pumu Sarache Mia Drap, Longa Dawin She. Mimi Lola Swa Yuche Pumu Sarache Mia Drap. Mimi Dali, Longa Dawin Yuabimi.
ลูดาวเองก็ตีดอลูดาลีเสมาสวาพิจิมุสีดอตุพีลูบีตาดอตุพิเปรีดาวเองตีดอลูดาลีผู้เป็นตอกาเวดนาโกขันซายามิดาพีตัวอย่างเช่นเช่าดอลูโรดีดาวเองก็ช่างใจเยี่ยมใส่เวนจ้าลูเล่หมู่จังพิมพ์ยาสวาขันซายามิลูเล่หมู่อีพ่อพัดดอเวดนามยามะช่างชาลูใจทว่าดูโรดีอพยพมุ่ยเฉยส่งเพียบไปเวกอสุลบีไม่มีโรดีมลุลเล่หูเทมิลาจัดีลูบาวเองจะนั่งเงยเฉยนิมยา ลูกบอกว่าจะนั่งเงยเฉยนิมยาลูมุ่ยท้องนั่นเลยมยาว่าได้เจ้าเวมยาก็ตัวอีพี่มุ่ยมยาก็ส่งเพียบไปดีหูมีลาใจอีเฉยนี่ส่งเพียบเฉยมยาได้ไม่มีโรดีลูกชายพี่มุ่ยอาจจะพี่หูแข็งอยู่ลาใจดีอีโดพี่ตัวโรดีลูกบอกว่าเสมาสวาพี่ดีนิมุ่งก็ส่งลบีไม่มีก็ไม่มีเจ้าเวทุพี่สีบัวโตในชาพี่เลยลูกเส้นเสบัวมาเจ้าอยู่บัวอยู่ตัวใจตัวโรดีเจ้าอยู่ตะคุกเกตุป้ามีอาบุเวมชีตัวก้าวเวดนามชีในลูกจ้าดูมีพี่ใจ อีกแก่ดูไม่มีรอยลุล่ะตัวพี่ก็ชาวโลดูมีอ่ะตัวมึงเยี่ยมสายเว้ยดูมีอ่ะดิไม่มีก็ไม่มีเปลี่ยนเลยบีเล่นเล่นเล่นซาจ้าดูมีอ่ะตาพี่ดิไม่มีก็ไม่มีเปลี่ยนเลยบีเล่นเล่นเจเล่นซาจิงโอไม่ยอมตามมึงปัดไฟหูสักกะคอยไม่ยอมตามมึงดิเล่นเล่นเจเนี่ยเส้นดูตัวเล่ทะลุทำยามหัวเบ้เล่นเล่นเจนี่อแมนดี้อาโก้จะชาดูดูมันมีมันดีเสียงพงเวทาจินพีเย็นเว้ยเล่นเล่นตัวเนี่ยเล่นแค่ดู อันนี้ส่งพวกกูนู้นสิไม่ยอมตามมึงกามูไม่มีก็ไม่มีเพียงเว้ยอแมนดี้อาโก้พงเวทาจินพีเย็นเว้ยเล่นเล่นตัวเนี่ยเล่นแค่ดูมาไม่มีดูเจ้าพี่ไม่ยอมตามมึงดิเจ็บบ้านลักษณะสีดอยามหัวเว้ยไม่มีที่จะอยู่ในดาชินเนี่ยดิอายาพี่ไปดิไม่ยอมตามมึงดิลูกเอชูเรียนยังเป็นยังกับปอดตัดเลยเอชูลุงยังกามูไม่ยอมตามมึงก็ตัดลงปังพอตัวจ้าดีหูสักกะสวยไม่ยอมตามมึงก็ตีอุปปยาดอุปมาทุกกูสักกะอีโดเบกัย ไม่แบบเดียวจะอุ้งเรนตัวมากกว่าเชิงกันอยู่เชี่ยสุดท้ายดูสิแต่ในเรื่องทว่าตัวเนี่ยเปลี่ยนตัวตัวพอดูไล่หลังแค่ดีอ่ะเปลี่ยนตัวขอดูตัวตัวพอกูเลยตัวมาดีลองส่งยิ่งสามีตัวพี่เว่ไม่มีมาส่งเบี้ยเจ็บพี่ดูเช้าเรามีเพียงตัวมาตีท้ายทว่าเจ้ตัวมาเล็กกว่าตัวสกังก์ปวดแต่ชอบมีไรไม่มีพาร์ลอยามีนี่ส่งเบี้ยเจ็บกูรอจะเจนช้ามาพี่มีไม่มีเล็กกว่าที่ใจท้าวะก็ตัวเอลูตัวพอใจไล่ย้อยหาจามี อ่ะบ่จำยาแสนน้อยมีละอีดอมเฮาเบ้ไม่มีเล็กกว่าโยเลยปะก็น้าวเนี่ยตัวเนี่ยเสียดเปียตอนไหนดีจะกูกูรับเบี้ยเวตตาส่งเพียมีตัวตัวตัวมากะบ้ามีอะไรโอเคบ้ามีอะไรส่งเพียเก้ส่งเบี้ยเจ้ากูช่วยแสนเปียเลยดีอีนี่อะไรไม่ยอมตามมึงเวลาเราอีตัวมาเล็กกว่าตัวเล็กเทเรนที่ได้ทากัยตัวอีปวดแต่ชอบมีมึงก็เกี่ยวมาเปียวมีแต่โลนี่เลยมาดีแต่โลตัวบ่ทาเลยไม่มีเรื่องที่จะไม่ชีดอ่ะตัวเปียวมูเลยอีดีมาตัวมาดีไม่ม
chong bama, tame ya wetu to coop your dobby. Nyan san jin le ma shi, lan yo jin le ma shi do be. San san mu, tu ma di, mimi ba da mimi, lu da sa sa tu u yi, yue che pang wing o, song shou kan lai chin pi. Mimi lu la mu go, mimi ba da mimi, nyan pe lai chin pi. Mimi go mimi bian le le sa, le le lai chin pi. Ma yo ta mu no ain tedo, mimi ba da mimi, kong sen lai chin, pi pi do di. Go bua bo, go bian le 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 sa ni jado, ito do mi yo ta mu miadi.伊拉讲人也蛮偏心的，他为了便宜盘山木匠，路边来也得好，乡亲的家对面的没有大木偏砖，但你的朋友在家对面打偏的。妹妹不话过，他为了便宜个偏砖树木差异，妹妹并不想要前面的面的，他为了便宜路着也偏的。多偏远，妹妹说的，人来对面不好好，有啥家个？妹妹讲妹妹偏砖看面偏，人来远对面差异。同你读 ，Fred 看到这边些 ，Fredian psychologist 到底嘞？妹妹哥妹妹变月，奶奶你家对面皮。都说个，刘若英表妹老上街买的面的，因为米大叔八块钱请来一，想变黑也开吃面的皮。奶奶生也算啊，那边的奶奶芝麻出不来多，也来面的皮的后，兄弟家一。弗洛讲到了的，哥不话哥哥哥人找完有偏心也没好多，啊结果那么看家，刘不话三万块皮的母个相比，妹妹不话变把戏。八万钱钱那个，阿别破找人有谁加伊？阿老马元道有啥几大皮？哥哥变来来啥他几大皮？没有大木几大皮以后，啥个？弗洛讲的，随便讲些那个，说说别真黑。我那随便些讲的嘛，刘兆明面的，伊没有大木不话的人，哥哥变来啥皮？内场表妹那家些皮？
အီတို့မြို့သားတော်လူများတအုပ်နဲ့တအုပ်ဆက်နွယ်ဖွဲ့စည်းကြသည့်လူမှုရေးစနစ်များလူ့ဖွဲ့စည်းများတွင်ရှိုးသားတန့်စင်စွာလူပီတတအသက်ရှင်နေထိုင်နေရမှာအတော်ပင်ခက်ခဲလာသည်ဟုဆက်ကယူဆ၏လူ့ဖွဲ့စည်းအနောက်တိုင်းလူ့ဖွဲ့စည်းအတွင်ပုဂ္ဂလလူသားတအုပ်သည်အခြားလူသားများနှင့်မလွဲမသွေးဆက်ဆံလာရသောအခါတွင်မိမိလွတ်လပ်မှုသည်ချိန်ချောက်ခံလာရ၏ဤလောကတွင်လူသားတို့သည်တအုပ်ကိုတအုပ်ကိုကြို
ကျွန်တော်ဤဂျေဇုရှင်ဆရာမင်းတိစိတ်မရှိကြကုန်ထို့ကြောင့်ယင်းတို့ရင်စိတ်လှုပ်ရှားမှုများဖြစ်တဲ့ခုတစ်ဖွဲအတုံးချလိုကြ၏အကြလူပုဂ္ဂိုလ်တို့သည်လည်းမိမိကဲ့သို့လွတ်လပ်သူဖြစ်နေပါလားဟုသောအသည့်ကိုမေးထားကြ၏လွတ်လပ်မှုဆုံးရှုံးသွားသောလူသားသည်လူစင်စက်မှအရာဝတ္ထုအဖြစ်ဆန်လျှောကျဆုံးသွားမိတာဖြစ်၏ထို့ကြောင့်ဆက်ကပုဂ္ဂလလူသားတဦးအတွက်ငရဲဟုသည်အခြားသူများဖြစ်သည်
ကျွန်တော်ဤအမှားစားကျွန်တော်ဤအမှားစားလူမဟုတ်တော့ဒီဘဝကိုရောက်သွားစေဒီမှာအခြားလူများဖြစ်ပြုလုပ်ဖန်တီးသူဘဝမှာအပြုခံရုပ်ဝတ္ထုဘဝတို့သက်ဆင်းသွားခြင်းမှာကြောက်ရွံ့ထိတ်လန့်စရာကောင်းလာသည့်ငရဲပြည်တို့ရောက်သွားတဲ့ကဲ့သို့ဖြစ်သည်ဤအဖြစ်ဤအခြေအနေကိုစိုက်ရောက်သွားစေသူမှာအခြားလူများဖြစ်ဤဟုဆက်ကဆိုလိုခြင်းဖြစ်ပေသည်ဤလောကရင်လူတို့သည်တဦးနှင့်တဦးလူလိုသူလိုဆက်ဆံခ
Hai sang loka ji phit la do yi hu sat ka pyo ja yi. Tat de pya sia ma lo do phit di mu. A nau tai tatana tamai nwe sin chin mu ji so do khe mi ge yi. Tho khe ma tatana sia ji de ka di sin chin mu a tong pyu yi tu bwa phit di mu go tat de tho khe yi. De ka di prathama u swa ee loka shi a ya ya dai go tan de ya phit khe yi. Nau so tan de ya ma phit nai do ya go sha ji do ka tu yi sin sa chin phit ne di go dwei ya yi.미디야고탄데야시시미미센사진고무탄데야마핏나이메아짜마탄데야핏친디센사진디묘핏탄데야핏무고변위탄데야마핏나이토저미미센사진디에간모차시네이센사진시리센사두디시야미아짜마센사두무시베센사진무시나이도장핏루다디센사신진젠마드센미미핏디무고시신린린띠라야이루디신진센사드도따따와핏네다မိမိကိုမိမိပြန်၍သိရှိရခြင်းဖြစ်ထို့ကြောင့်ဒီကကကျွန်ုပ်စဉ်းစားသည်ထို့ကြောင့်ကျွန်ုပ်ရှိ I think therefore I am ဟုဆိုခဲ့ပေသည်ဂျာမန်တွဲကိုရှင်ကြီးကာမတ်စ်လက်ထက်ရောက်သောအခါဒီက၏အဆိုသည်ပြောင်းပြန်ဖြစ်သွား၏မတ်စ်ကရုပ်ဝတ္ထုပစ္စည်းများနှင့်လူသက်တော်များသည်အရင်ဖြစ်တည်လာ၏ထို့နောက်မှစဉ်းစားတွေးတောမှုသည်ပေါ်လာ၏ထို့ကြောင့်လူသည်ရှိထို့ကြောင့်သူသည်စဉ်းစားရ၏ Man is therefore he thinks ဟုအဆိုပြုလိုက်မည်ဖြစ်ရန်ပေါ်ဆက်အမှုပြုသည့်ဖြစ်တည်မှုဝါရီတို့သည်မက်ဆီစီးပွားရေးပြဋ္ဌာန်းခံဝါရနှင့်တမိုင်းဆိုင်ရာရုပ်ဝါရကိုညှင့်ပယ်ကြ၏။တို့ရရင်လူဟုသည်ပထမဦးဆုံးဘဝဖြစ်တည်မှုကိုရရှိရမည်။ထို့နောက်မှသူ၏စဉ်စားဆင်ခြင်မှုသည်ပေါ်လာရခြင်းဖြစ်သည်ဟုသောအယူဆကုန်မူလက်ခံကြသည်။ဤနေရာတွင်လူဘဝမြေကဲ့သို့ဖြစ်တည်လာသည်ဟုသောမေးခွန်းပေါ်လာပေသည်။ဖြစ်တည်မှုဝါရီတို့ကမူလူဘဝဖြစ်တည်မှုကိုဘာမှတတ်သိပြနိုင်ကြမလို့ဟုမြင်ကြရ၏။အဖေကြောင့်ဆိုသောလူသားတို့ဖြစ်တည်နေရသောဤလောကကြီးကို၌ကဘာမှအတိတ်ပဲမရှိသောလောကကြီးဖြစ်နေသောကြောင့်ဖြစ်၏မိတို့မြတ်ယုတ်တိမရှိသောလောကကြီးဖြစ်နေသောကြောင့်ဖြစ်၏ဟုဆိုကြပေသည်ရှေးကပေါ်ထွန်းခဲ့သောအစဉ်လာဒသနာများတွင်တွေးခေါ်ရှင်များသည်မိမိတို့၏အတွေးခေါ်စနစ်များမိမိတို့၏ဝါဒများဘက်ပေါင်းစုံမှရှင်းအောင်ညီညွတ်စည်းရုံးစွာဖြင့်ပြည့်စုံပြည့်မြောက်ရေးအတွက်တည်တည်ထုတ်ရန်ကြိုးပမ်းရင်းအချိန်ကုန်ခဲ့ကြသည်မိမိဘဝဖြစ်တည်မှုကိုအရေးမဆိုင်ကြပေဖြစ်တည်မှုဝါရီများအတွက်မူဤသို့မဟုတ်မိမိတို့လူဖြစ်လာသောကမ္ဘာလောကကြီးသည်ဆင်းရဲဒုက္ခများပူပန်သောကများအခက်အခဲအကြက်တဲများဖြင့်ပြည့်နေသောလောကကြီးဖြစ်ကြောင်းမျက်ဝါးထည်ထင်သိမြင်လာရ၏ဤသို့သောလောကကြီးတွင်မိမိဘဝမိမိဖြစ်တည်မှုကိုလေ့လျွရှု၍မရတော့ပေအတွေ့အကြုံစနစ်များတဒနာဝါရများကိုခက်ခဲနာနာတည်ဆောက်ရင်ကြိုးပမ်းရစ်ထက်မိမိဘဝဖြစ်တည်မှုကိုဦးစားပေးကစဉ်းစားလာရတော့၏လူဟုသည်ဘာမျှအတိတ်ပဲမရှိသောဤကမ္ဘာလောကဒုက္ခဆင်းရဲမှုတွေပြည့်ရှက်နေသောဤကမ္ဘာလောကတွင်သို့ဂဲတလုံးကိုရေကန်နှင့်ပစ်ချလိုက်သလိုအပြစ်ချခံရသောတတ္တဝါဖြစ်ဤသို့အပြစ်ချခံရပြီးလူသားဖြစ်ဖြစ်တည်လာရသည့်အခြေအနေတွင်မိမိဘဝဖြစ်တည်မှုကိုဘာမျှတန်တရားပွားစရာမလိုပေဖြစ်တည်လာသောလူဘဝတွင်ဘယ်ပုံဘယ်နည်းဆက်၍စကန်းသွားရမည်ဟုသောကိစ္စသာရေးကြည့်သည်မိမိဘဝကိုစိတ်မှန်သောဘဝဖြစ်လာစေရန်
မည်သို့တိစောက်ယူရမည်ဟုဒီကိုသာအလေးနက်ထားစဉ်းစားရန်လိုသည်ဟုဖြစ်တည်မှုဝါရီတို့ကခံယူထားကြသည်ရန်ပေါ်ဆက်သည်လူဘဝဖြစ်တည်မှုနှင့်ပတ်သက်သောအယူဆကိုဒုတိယကမ္ဘာစစ်ကြီးမဖြစ်မီစောစောပိုင်းကာလများ1938ခုနှစ်ကတည်းကသူရေးသားထုတ်ဝေခဲ့သည့်အော်ဂလီစံကျင်းဝိတ္ထုတွင်ဖွင့်ဆိုရှင်းလင်းခဲ့၏ထိုဝိတ္ထု၏အဓိကဆက်ဆောင်ရိုဂန်တင်မှာတဆက်သူ၏အယူဆကိုတင်ပြခဲ့သည်ရိုဂန်တင်ကလူဘဝဖြစ်တည်မှုဆိုတာစိတ်ကူးကဘာကြီးဖန်တီးပြီးစင်စာတွေးတော်မှုနဲ့ချင့်ကပ်လို့ရာကောင်းတဲ့အရာမဟုတ်ဘူးခမပုဂ္ဂလလူသားတဦးရဲ့အတွင်းအဆက်တအသေးနှလုံးပေါ်မှာအနိုင်ကျင်းပြီးအပေါ်ကြီးကခွာထိုင်ထားတဲ့ဆက်စွရွှန်ရှာမုန်းတိစရာတားကောင်ကြီးပဲဖြစ်တယ်ဟုပြောဆိုလေသည်အမှန်စင်ဆက်လူဘဝဖြစ်တည်မှုပေါ်တန်တရားဝင်နေခြင်းဒီဘာမှအတိတ်ပဲမရှိပဲအလေးနဲ့ထား၍စဉ်းစားရမည့်ပြဿနာလည်းမဟုတ်ပေတကယ့်ပြဿနာမှာလူသားတို့သည်မိမိတို့၏စိတ်မှန်စွာဖြစ်တည်နေမှုကိုမကြာခဏဆိုသလိုမျက်ခြေပြတ်သွားတကြခြင်းဖြစ်လူပိပိတတဖြစ်နေသောမိမိဘဝအစမှန်ဝါကိုဘဝအတွက်ကိုကိုယ်တိုင်ဖြစ်တည်နေမှုကိုမရှုမြင်နိုင်ကြခြင်းဖြစ်သည်ဘာကြောင့်မျက်ခြေပြတ်သွားရသနည်းဘာကြောင့်မရှုမြင်နိုင်သွားရပါသနည်းလူလောကတွင်လူသားတဦးတို့သည်တဦးနှင့်တဦးဆက်ဆံပေါင်းသင်ကြ၌မိမိအတွက်အသုံးချရရမည်ရုပ်ဝတ္ထုပစ္စည်းတစ်ခုပေါ်မှာသဘောထားကြ၏ပြုမူကြ၏တို့ဖြင့်လူသားတို့သည်မိမိကိုမိမိယုံကြည်မှုပျောက်လာကြ၏မိမိဘဝအပေါ်မိမိယုံသားမှုလွင့်ပြဲသွား၏မိမိသည်မိသူ၏ဩဇာပြုလွှမ်းမိုးမှုကိုမျှမခံရသောကိုယ်ပိုင်ပြတ်ထက်မှုရှိသောလွတ်လပ်စွာစစ်မှန်စွာဖြစ်တည်နေသောတတ္တဝါဖြစ်ကြောင်းမေ့လျော့သွားကြ၏ကိုယ့်ကိုယ်ကိုပဝင်းကျင်လောက၏ပြတ်ထန်းခံရုပ်ဝတ္ထုပစ္စည်းတစ်ခုပေါ်မှာထင်မြင်လာကြသည်ဤအမြင်သည်မကြာခဏလူစိတ်တွင်ပေါ်လာတတ်၏ကြာလာသောအခါအချက်ပါသွားပြီးလူဟူသည်အရာဝတ္ထုတစ်ခုပေါ်မှာဖြစ်တည်ဟူသောအမြင်သည်ခိုင်မာသွားတော်၏ဟုဆက်ကဆို၏လူပုဂ္ဂိုလ်တို့သည်ရှင်သန်မှုမဲ့နေသောအပြုခံအပြထန်းခံရုပ်ဝိတ္ထုပဝင်းကျင်နှင့်အမြဲထိတွေ့နေရ၏ဤရုပ်ဝိတ္ထုပစ္စည်းများသည်ရုပ်သေးဆရာကျိုးဆွဲသည့်အတိုင်းလိုက်ပါလှုပ်ရှားနေရသောလွတ်လပ်မှုလုံးဝမရှိသည့်ရုပ်သေးယုံများကဲ့သို့ပင်ဖြစ်ကြောင်းသိရှိကြသည်တို့ရရင်သူကိုယ်တိုင်အခြားလူသားများနှင့်ထိတွေ့ဆက်ဆံလာသောအခါထိုသူတို့သည်မိမိအားအတုံးချခံရုပ်ဝိတ္ထုပစ္စည်းတစ်ခုဖွယ်သဘောထားကြကြောင်းတွေ့သိရပြန်၏ဤသို့ဖြင့်မိမိမှာလည်းရုပ်သေးတယုတ်လိုဖြစ်နေပါရောလားမိမိလေပင်တွင်ရုပ်သေးကျိုးသည်တက်ပြီးသားဖြစ်နေပါသလားဟုခံစားလာရ၏။အော်ငါဘဝဟာလဲဒီလူအဖွဲ့စည်းဒီလူလောကကြီးထဲမှာတတ်မှတ်ပြဋ္ဌာန်းခံရပြီးသားဖြစ်နေပါလား။ကိုယ်ပိုင်ရွေးချယ်မှုမရှိဘဲလူအဖွဲ့စည်းရဲ့ဓလေ့ထုံးစံတွေစီကံတွေဥပဒေဆုံးဖြတ်ချက်တွေအတိုင်းတတဝေမတိန်လိုက်နာနေရတဲ့အပြုခံပစ္စည်းတစ်ခုသာဖြစ်နေပါလားဟုထင်မြင်လက်ခံလာကြတော့သည်။လူများစုသည်ဤအမြင်ဤသဘောထားကိုဘဝင်ကြကြပင်လက်ခံထားကြသည်ကိုတွေ့ရ၏။ဤအမြင်ခံယူချက်ကိုနိုင်ငံရေးအရာတော်၎င်းစီးပွားရေးအရာတော်၎င်းရုပ်စွာအစုံဘာသာရေးအရာတော်၎င်းမိမိထက်တာလွန်ကြီးမြတ်နေသည့်အခြားလူသားများနှင့်တွေ့ဆုံဆက်ဆံလိုက်ရသောအခါတွင်ပို၍ထင်ထင်ရှားရှားခံစားလာခဲ့ရသည်ကိုတွေ့ရပေသည်ဤလူအဖွဲ့စည်းတဲ့တွင်ဩဇာအာဏာကြီးသူများကျွဲဝချမ်းသာသူများယာရုဂုံတိန်ကြီးမြတ်သူများသည်သူထက်နှိမ့်ကြသောအခြားသူများနှင့်ဆက်ဆံရသောအခါကိုယ်နှင့်တန်းတူထားပြီးဆက်ဆံကြသည်မဟုတ်ပေလူကိုလူလိုသဘောထားကြသည်မဟုတ်အရေးအချင်းမရှိသူတွေဖြစ်နှိမ့်ချပြီးအပေါ်စီးနေမြင်ကြသည်သာဖြစ်သူတို့ဆန္ဒရှိသလိုစိတ်ကြိုက်ပြဋ္ဌာန်းထားသည့်အခြေအနေတည်းရှိအခိုင်အခံအပြုခံများဖြစ်သဘောထားကြသည်သာဖြစ်အတုံးချခံအရာဝတ္ထုတစ်ခုလိုဆက်ဆံကြပေ၏ဤအခြေအနေဤပဝင်းကျင်ဤလူအဖွဲ့စီတွင်စစ်မှန်စွာဖြစ်တည်နေသည့်လူဟုသည်မြည်တို့ရှိနိုင်မည်နီလူတို့သည်နေရထိုင်ရင်းအလိုလိုလူစင်စက်မှရုပ်သေးယုံများအရာဝတ္ထုများဖြစ်သွားကြတော့၏ဟုရံပေါ်ဆက်ကဆိုပေသည်တို့ပြင်လူသားတို့သည်မိမိတို့လှုပ်ချင်ကြခြင်းတည်းများကိုပြုလို့ဆောင်ရွက်နိုင်ကြသောအခါတွင်ဤကမ္ဘာလောကကြီးတွင်သူလှုပ်ချင်တာဖြစ်သည်ဤကမ္ဘာလောကကြီးတစ်ခုလုံးကိုသူပိုင်ဆိုင်သည်ဟုထင်မြင်လာတတ်ကြ၏သို့သောဤလောကကြီးတွင်မိမိဆန္ဒရှိသောအရာတိုင်းကိုအမြဲတမ်းလှုပ်ကန်ဆောင်ရွက်နိုင်ခြင်းမရှိကြောင်းကိုသိရှိလာသောအခါ၌၎င်းမိမိသည်ပဝင်းကျင်လောကကြီးမျက်စိတောက်တောက်အစစ်စေးခံနေရကြောင်းတတိပြုလာသောအခါ၌၎င်းသူအမြင်သည်ပြောင်းပြန်သွားမိတာဖြစ်ဤကမ္ဘာလောကကြီးကသာလျှင်မိမိတကိုယ်လုံးကိုပိုင်ဆိုင်ထားသည်ဟုကောင်းစွာသိမြင်ခံစားလာပေမည်။ဤသို့ခံစားခြင်းနှင့်တူသူ၏လွတ်လပ်မှုသည်ပျောက်သွား၏။အပြုခံရုပ်ဝတ္ထုတစ်ခုသာဖြစ်သွားတော့၏။ထို့အခါသူသည်ဘဝ၏လွတ်လပ်မှုအရာသာကိုမခံစားနိုင်တော့ပေ။ဘဝ၏စိန်ခေါ်ချက်ကိုရဲဝဲစွာရင်မဆိုင်နိုင်တော့ပဲကိုယ်လိပ်ပြကိုမလုံသည့်အဖြစ်သို့ရောက်သွားတော့၏။ကိုယ့်ကိုပြန်ပြီးရှက်နေတော့၏။ဤကဲ့သို့လူတို့သည်ကိုယ့်ဘဝကိုပြန်ပြီးရှက်စိတ်ဝင်လာပါကမိမိအတွက်မိမိဘာသာရှိခြင်းတည်းဟူသောစစ်မှန်စွာဖြစ်တည်နေသည့်လူဘဝကိုနားလည်နိုင်စွမ်းရှိတော်မူမဟုတ်ပေ။ဤသို့သောလူစင်စက်မှမိမိကိုမိမိရှော့ချပြီး
ရုပ် ဝိတု ပစ္စည်း အဖြစ် ထင်မြင် ခံစား သွား စေသည့် အခြေအနေ ပတ်ဝန်းကျင် အားလုံး ကို တွန်းလှန် ဖယ်ရှား ပြရ မည် ဤသို့ တွန်းလှန် ရုံးကန် ရင် လူသားသည် စစ်မှန် စွာ ဖြစ် တည် နေ သော လူဘဝ သို့မဟုတ် လူပိသာ သော လူဘဝ ကို မိမိ ဘာသာ မိမိ တိဆောက် ယူရ မည် ဟု ဖြစ် တည် မှု ဝါဒ များ က တွန်း အား ပေး ကြ လေ သည် ပြမှု လှုပ်ဆောင် လုံမှု စိတ်ဇော စန္ဒာ Luda do di, Lubuari, Lubibi tata, Semenzo, Nitami, Sovaga, Luloga nepetabi, Malezate, Malenia demi, Igaba loga gidi, Joti kino loga, Taylan Jonesia gondo loga, Pitigo, Poin Chacha, Lakayami da pi, Jambo Sakedo, Tara Piao Lemagano, Tara Piame, Pitimu, Wari Rogamu, Idabogo, Lakanjai, Dodo, Tara Piashi, Pitimu, Wari Miani Nemu, Idabo, Iamantiama, Tipedo Jai. Yeno Nene Ilu Loka Kabaji di Tailan Jayonsea Senya Toka Miane Amiene Pjene di Mahohu Kayunjadi Tawara Piane Tushine do Lumia Niza do Lumia Ibuadi Tawara Piane Kenguane di Boala Jayon Tailan Siam Shibe Senya Toka Mashibe Payawi Diawi Agudo Duzia Gomiarina Soyin Buba Mumia Senya Toka Miane Pilone di Pi Tawara Piane Tushine Jadi Duro Semiari Ido do Senya Toka Miama Shija Huile Yonji Lakan Javidi Idigo Saka Tawara Piashi Warido di Luda change nature be at the ye pedu miada pi who so sweaty. Sir Dramu, Luda y attendrin bamamashi. Again, Luda y attendrin, Luda temimia di ashidia Tawara Piago lakan like baga Luda di piatangaboa, a lulu yaudabidomi. Lubua is semamudile, midi kamia pibo lami mohohu, Saka came tadi. Tu luya soli, Ludi go guda agos yashidi. Go lang go train, go boa go rang, tis out you amida pee. Mimi madaba go go yamashi. Mimi bimashi, midi yago male, ago yamianai. Midi sano, midi you sat the body amia, mimi go len your mum abunai. Tojang ludi, mimi go mimi, ago yung jiami. Mimi go mimi, a late army. Mimi madaba, pseudo, a charm midi, tashi dame a yarugo, mimi kedo the bomataya, amago ya, a limataya. Ludi, Mimi go remada, Mimi a trap, so I go shabu yami. Mimi loye gang go da, ago yami. Lu hoodi, pity muga sa di pi. Tojo, lubua pity muri, cana u sa night, bamam shibe. Lurin bam yam shi, man has nothing di. Di a trap, ludi, does not go lo yami, pumu sa yami. Ido pumu sa yam champion, lubuare, go yamia, and the taram yadi. Ama debama, suzi ten shalabi. Lubuai a debe game and mutra a pima, pumu lo sanja pi hu, saga canyudi. Tojale, saga, pumu sanga chella, seman do shi diadi, ilo garimshi. Genodo pumu sanga jadi, chema dali, genodo piti jadi. Lu hudi, tui a seaman sanga chaga lebi, pamiam hobi. Tu di dugo du piezi sang yet, pulo letima da piti. Tojang lubua hudi, tu pumu mia, and ye and yop bouncy tajena pipe di hu, so vidi. Second Yazu, Chama Drigo Shinji, Shopping Haga, Lubua, Pitana Miago Pishari, Attachin and Lumu says also not, where to live go, a lane at Tabi, a PBG. Chama Drigo Shinji to Upido, Nishigamu, Lubuare Anna Swan Yashi Lumu, says also not, well to Bawadi, a diga jaihu, so ready. Jambo Sagamu, Pibu Losan Lumu, says also not, well to Ashendi, Lubuare Yijizon Pidi, who, so Yamida Pidi. A seman de Yahudi, a pair ni hoodi, Megondi, and now tank that another minor ye jui, a diga jado, Megondi a pee. I may go on trap ego, long eddy busy choya surin, portongado, and now tank that another parking ye, sheon greet tricoshe, daily smart a sapu, shenim yamoke tricoshe miatao, and yumu quebia chanaswa, pk jadi. The show tricoshe miaga, iloga sajawala ji, a so sondo and dima a seman de yama, shopia di hu, so jai. The show Drigo Shimagamu, Nam Pieti, who can you jadi? Doyare, Bosagamu, Ido do, Jone Winye, a sashidi, a chicken, a simmer, a shitiao, a yim taraway. Lugoda diga tadi. Ludai a low, a pumu, Joman Sarechagoda, a jita lila sansebi, Drigo be. Sagoya zoo, new den ubabirari, a sonso do, a simmer, a shitiao, Quajan Sipiari, Mianadi, Jok a chicken, witune, Puesitadi. Luda, Hudima, Ijo Logaji, go bap on some jet kuda pidi hu, my yu kejai. Dodo, Nasayazurin Portonadi, relativity theory dremu, Jok chicken wetugo lamakan nobi.
อีโลกาจีเรนสวยเห็นเดียดาลินอชิกันผิดดีหูยูซาลาบิดีกบ้าจอยูบาบิดาปัญญาเชนจีไอน์สไตน์หลุยยาอีกว่าโลกาจีที่คุลงดีเส้นเส้นมาเปียโลกชาเปียงเลนดีสวยเห็นสนิจิตยาผิดดีวิดอพิญยูบาบิดาปัญญาเรนยกชิกันวิทูโกเนียนเบบีสวยเห็นเดียโกเปียงเลนเล็กขันลาจายทอนิดูใส่ผิดดีมูวาระกาอชิกันวิทูตบอสาวด์อัตตาโกเนียนเบบีลูดาอีพิมูสาวเยสวยเห็นตัวมูพิมูสวยอาโก เปียงเล็กแค่ยูซาลาจินพีลูดาร์ไอตัวแต่แกเสมาชินเอริมาตัวอีพิมูลูกสาวเจมี่ตาพีตัวอีส่วนสาวเอตัวมูส่วนอาตาพีอีหูสักกะยูซาดีบ่ไหวพี่นายจีก็ยิ้มไปจีเยี่ยมบ่เสียเลยยะลูดาร์ตัวอื่นอาตาตะคุตัวมูอาตากองตะกองชินเอริหูเปียวสวยมีอาเบะอาเจ้ามาลูดิอาตัวตัวเป็นเส้นเดียร์อารมณ์มาตัวอีพิมูลูกสาวเจมี่ตาพีตัวเจ้าเมตัวพี่เวก็ตัวกูสิจี เป็นฝ่ายเสือหูดีที่เจ้าก็อาชีพงานวิจุดบอดี้อันนี้เพี้ยแต่ไม่อยู่มีอะไรเจ้าพี่เบดีลูกหูดีจะวิจุดพิสิมาหูพี่แกอยากวิจุดคุเลมาหูที่เจ้าพิสันเดียดาพี่ดียันที่เจ้าหูดีมาเลยเอาหูตะเกียบชีบีมีจุดไหนที่กงยิ้มยันเนี่ยได้เบ็ดแต่ไม่พอใจยันไหนกงดีอยากมาหูเบ้ที่เจ้าด้วยแล้วส่งเล็กกันพี่อาเสียก็เอาใจพิสิหูยี่พามาไม่ใช่อากาศตาสเปคที่หูดอเนี่ยดีตาหัว เนี่ยชาชาทำไมยานายกองดีเลยมาเข้าไปที่เจ้าก็ยึดตัวอาพี่ยึดตัวทำไมนายดีมาเข้าแม้เส้นเส้นที่เจ้าดีที่จุดที่มีย้อนในตัวยามาเข้าไปอีดอสโซบาลีที่เจ้าน่าสงสารอย่างเป็นไงอ่ะเป็นนี่หูไม่เสียชีลาดีเจ้าบอกเสียพี่ก้าที่เจ้าดีหูดอลูดายน่าสงสารไหนมาหลงว่าเงียบเจนตัวบ่ได้เลยพี่ลูดายดูอีพี่ดีมุบบ่อดีบ่เจ้าชาวเรนมาดีเมียมุอาสมียามุตบ่รู้ดี อันนี้ไม่ได้ไม่ได้มาเทมิชาสินเอจัยลูโลการ์เรนลูโรดีทุกบ่อเรนบ้ามายาชิมตัวจ้าบีโก้เป็นสายส่งหูดีไม่มีขนาดโกโก้เป็นมายาไหนมาเป็นสายไหนจ้าบีลูบัวโก้บ่อยังจะอาพิจิลิสเซมัยที่มีพี่ส่งอีหูเทนเซียพี่เบดีตัวโตลูดาร์เรนบ่อวารันดีหลงว่าเอาตัวได้เป็นเมดอพี่ ยุติเกณฑ์ทัพพีพามาสู้พิสูจน์ทำไมไม่ยอมดีพี่ตัวอุติเนติดาพี่ดีมีตัวลูดาพี่พี่น้าสาวเนี่ยบ้ามาอธิบายมิชิดอนัดที่บอกว่าพี่อสงเดตัวดีดาพี่สุดที่ตัวอีตันเจตมาร่าในงานนั้นเต็มจริงเดียวเทตุนติอยู่พอแก่ดีอีสาวเดนพี่ตัวอีพัสดจามันตัวเลี้ยงกันละเดนเต็มจริงเดียวดีลูรู้อัตว์อัตุเซมฮูตัวดีกิสาจงเล่จงท้าชิดอกิสาพี่ลาจังโก้เทมิลาเซียนเต็มใหญ่ แต่เช่นเดียวกันที่เล่นเจ้ามาเสียทุกข์ก็เป็นส่วนใหญ่เพียงไม่เคยอยู่ใจเนี่ยไม่เคยอยู่ใจเนี่ยแต่เช่นเดียวกันที่ลูดาร์ดูอีบัวเรนเมื่อเช้ามาดูเสียอยู่ตัวมีขยี้ไปไหนพี่ลูดาร์ลูดาร์ไม่พอกันเลยก็ไปใส่ลายดีก็ไปเวสุพี่ดีลูดาร์รู้ว่ามันก็เชื่อกันลายดีเสียงมันสีเดียวจีดาพี่ดีหูเส้นทางเขาอยู่ใจเนี่ยสักก็เปลี่ยนใจดีจำมันพี่ดีมือวารีหายดีก็ ลูดีเตจินเดียเนี่ยจะเช่นไงนับผู้ด้วยทุกด้วยยังใส่ใจมีดาพี่อีดบอกว่าเส้นเดียพี่ด้วยติดทายดีลูกว่าหูดีเตจินเดียพี่อาชีพนี้พี่ต่อยามีดบอกบาร์กาหูที่ดีป้าป้าแข่งอยู่ท้าวโลดีเตจินที่หูดอาชีพนี้ดบอกพี่มันก็ติดมีน่าเลยท้าบ้าอีหลอกกันไหนเบ็ดตัวดูกันมีกูมีอาเยจีดอยาหูที่มีจารมีมั่วเตจินเดียดีบอกว่าอีมันเดียพี่บ้ามีด้วยวินิจามลูเจ้าอยู่นิจามเลยมั่ว เจ้าอยู่นอกตรงนี้เลยเปิดตัวมีอีกอย่างเลยมั่วเจ้าอย่างมีอีกอย่างก็ยังใส่ยันตาชิดดีหูแข่งอยู่ท่ามีอีดูแข่งอยู่ท่าจริงเพี้ยไม่มียาสีพิจิตรดีหลอกกันไหนเราสั่งอดีตมีก็เราสั่งในตัวพี่ตัวยาสีลามีหูสกัดดีแต่เช่นเดียร์เนี่ยเสียงเลยยังบอกสกัดอีดูเพื่อนสกัดจะรู้ดีแต่เช่นเดียร์ยูดีมันจะมุตัวมุตีเป็นแม่มุก็อุ้งสวาตีมาพิวามีลูดาร์นี่มีดีเชิงหูยี่ที่ดีจ้าจ้าแต่มันไม่ท่าดีแต่เรื่องช่างมันแข่งอยู่ที่พี่ ลูดูสิดีเย็นเอาส่งพี่แจงด้วยกูนี่กูเห็นเพี้ยเป็นเสน่ห์ดูพี่แสดงบริเวณกองส่งที่อยู่ปีนั้นเองด้วยพี่นายเดี๋ยวมาอายาอาลงกูอาส่วนกูอาทุกพี่ลูกสามีเนี่ยดูพี่ดีทุกปีจะเอาดีเตจินเดียกูมีเรื่องสงสัยไม่ยานายมีดีเชิงการเรื่องพี่บอกมีหูยแต่แต่มันไม่ส่งพี่ไปด่าพี่เปียกูด่ามีเรื่องสงสัยยานายกังอีเตจินเดียกูมีดีเชิงเรื่องพี่บอกแล้วมีกูที่จะจัดที่ดอยามาหูทุกอย่างเตจินเดียกูแต่มันท้าดีเชิงเสียใจ ใส่ยาหมียาทาจะเส้นประมาณแต่พอมันทาไปแต่เช่นเดียดีเช่นมันมันดียาทายาลามีเชิงก็มันดีไหนไหมเช่นส่วนยาลามีละ
နောက်ကျရရောက်လာမိလားဒေါ်ဒီမဟုတ်ပုံမှန်ရောက်လာမိလားတိတိကျကျမသိနိုင်ပေသူဖြစ်တေဇင်းတရားကိုအစွဲကြီးတရားအနေဖြင့်မျှော်လင့်ဆောင်စားမထားပေထို့ပြင်တေဇင်းတရားသည်ဘဝဤဖြစ်နိုင်ခြင်းလားလားတရားမဟုတ်ပေဘဝဤဖြစ်နိုင်ခြင်းလားလားအလုံးကိုငင်းဆန်ပယ်ဖျက်လိုက်ခြင်းသဘောဖြစ်အကယ်၍ပြင်သစ်စာရေးဆရာကြီးဘာဇတ်သည်သူဤလက်ချောင်းဟူသောဘဝတရုပ်ဖို့ဝိတ္ထုကိုမရေတာခင်တည်ဆုံးသွားပါကသူသည်ကာမရာဂနှိုးဆွသည့်ပေါ်ပင်စုလွယ်နှက်လွယ်ဝိတ္ထုများကိုသာရေတာသည့်အဘောဇာစာရေးဆရာတို့ဦးသာဖြစ်သည်ဟုမှတ်ယူကြပေလိမ့်မည်ယခုကဲ့သို့ပြင်သစ်စာပေတမိုင်းဝင်ပုဂ္ဂိုလ်ဖြစ်လာမည်မဟုတ်ပေတည်ခြင်းတရားသည်ဘာဇတ်၏ဘဝဖြစ်နိုင်ခြင်းလားလားကိုလုံးဝငင်းဆန်ပယ်ဖျက်လိုက်ပေသည်ဤသို့ဖြင့်ရံပေါ်ဆက်သည်တည်ခြင်းတရားကိုလူဘဝ၏ရေပူရငင်းပယ်မှုတရား Universal Negation အဖြစ်ရှုမြင်ခဲ့သည်ဤသို့ရှုမြင်သုံးသပ်ရင်းဆက်သည်ငင်းပယ်ဆန့်ကျင်အရှိတရားသို့မဟုတ်မရှိသောအရှိတရားများကိုရှာဖွေတွေ့ရှိခဲ့သည်ယနေ့ယူဘဗေဒဘာသာတွင်ယုတ်အဖြစ်တရှိမနေသောယုတ်ဆန့်ကျင်ယုတ်ကိုတွေ့ရှိလာပြီးဆွတ်ဆွတ်ဆိုက်လေ့လာနေကြ၏ယနေ့ကမ္ဘာစာပေလောကတွင်လည်းဇက်လိုက်မဆန်သောဇက်လိုက်ဝါပဋိဇက်လိုက်များဖြင့်ရေးဖွဲသည့်ဝိတ္ထုများသည်နေရာယူခဲ့ပြီးဖြစ်ပေသည်မျက်မှောက်ခေတ်လူသားတို့သည်လူဘဝ၏အတိတ်ဖယ်ကင်းမဲ့မှုများလောက၏အနှစ်သာရမဲ့မှုများပလာကြီးတက်တက်ဖြစ်မှုများကိုတွေ့ကြုံခံစားကြ၏မိမိဘဝ၏မလုံခြုံမတည်မြဲမှုကိုလည်းကိုတွေ့ကြုံကြသည်ထို့ကြောင့်လူသားသည်ဤလောကရှိမိမိအပါအဝင်အရာရာတိုင်းအပေါ်ယုံကြည်မှုကင်းလာ၏တန်တရားပွားလာကြ၏မိမိဘဝအပေါ်အမြဲတမ်းစိုးရိမ်ပူပန်နေရသည့်အဖြစ်တို့ရောက်ကြသည်ထို့ကြောင့်မျက်မှောက်ခေတ်လူသားတို့သည်စိုးရိမ်ပူပန်သောခေတ်တွင်နေထိုင်ကြသည်ဟုဆိုရပေမည်ဤသို့သောလူဘဝ၏အတိတ်ပင်မဲ့မှုသဘောနှင့်မရှိသောတရားအယူဆများကိုသိရှိနားလည်ထားခြင်းမရှိပါကမျက်မှောက်ခေတ်စပေးကဗျာများကိုနားလည်နိုင်မည်မဟုတ်ပေ။ဤလောကကြီးထဲတွင်ယခုရှိမနေဖြစ်မနေသောအရာများ things that are not there သို့မဟုတ်မရှိသောအရှိတရားများဖြင့်ပြည့်ရှမ်းနေသည်ကိုတွေ့ရ၏။ယင်းမရှိသောအရှိတရားများသည်လူဘဝပေါ်အင်အားကြီးမားစွာဖြင့်လွှမ်းမိုးနေပေသည်။ယခုရှိနေသောအရာများထက်လူဘဝပေါ်ပုံမှုဆုံးမထားသည်ကိုလည်းတွေ့နိုင်သည်။ဥပမာအဖြစ်အလွန်ချစ်မြတ်နိုးကြသည့်ချစ်သူနှုတ်ကြောင့်စဉ်းစားကြည့်ပါတဦးကသူ့ချစ်သူထံမှတယ်လီဖုန်းခေါ်တန်ကိုစောင့်မျှော်နေတယ်လီဖုန်းသည်နှစ်ဦးသားချင်းဆိုတတ်မှတ်ထားသည့်အချိန်တွင်ခေါ်တန်မိမလားဤအချိန်တွင်တယ်လီဖုန်းခေါ်မိတန်နှင့်တယ်လီဖုန်းမခေါ်တန်မိတန်နှမျိုးနှင့်မိသူကစောင့်မျှော်နေသည့်ချစ်သူအပေါ်ဩစာပြုလွှမ်းမိုးထားပါသည်တယ်လီဖုန်းကလည်းခုထိမလာဘူးဟုသောအတွေ့ကသူ့အပေါ်စိုးမိုးထားသည်သာဖြစ်တနည်းအားဖြင့်ငင်းဆန်အရှိတရားသို့မဟုတ်မရှိသောအရှိတရားကသူတကောလုံးအပေါ်ဖိစီးလွှမ်းခြုံထားပေသည်လူသားတို့သည်20ရာစုခေတ်ကိုမိမိတို့၏လှပသောအနာဂတ်အဖြစ်အလွန်မျှော်လင့်ခဲ့ကြသည်ဒီငြိမ်ကောင်းမွန်လာသောအစစ်မြစ်လူဖွဲ့စည်းတရက်ဖြစ်တည်ပေါ်ထွန်းလာလိမ့်မည်ဟုလည်းမှန်းဆငတ်လင်ခဲ့ကြသည်သို့သော20ရာစုတွင်အမှန်တကယ်ဖြစ်ပေါ်လာသည့်များကမျှော်လင့်ချက်တို့နှင့်ဆန့်ကျင်ဘက်များသာဖြစ်အကန့်အသတ်မဲ့အနိုင်ကျင့်ကျွံပြမှုများရက်ဆက်ကြမ်းကြုတ်လာသောအရင်ဆိုင်ဝါရများလူရိုင်းထက်စုကဲဆန်းပြသည့်တက်ဖြက်ညှင်းဆဲမှုများကိုလူသားတို့သည်ပုံမှုတွေ့ကြုံလာသည်ထို့ကြောင့်လဲဤရာစုခေတ်တွင်လူဘဝနှင့်ပတ်သက်၍ညှင်းပယ်ဆန့်ကျင်ခြင်းသဘောကိုအလေးနက်ပြုထားသည့်အတွေ့အခေါ်များအစိုးမြင်တဒနာများပေါ်ထွန်းခဲ့သည်မှာမဆန်းလာပေရံပေါ်ဆက်ဤတဒနာမှာလဲညှင်းပယ်ဆန့်ကျင်ခြင်းသဘောကိုအလေးနက်ထားသည့်တဒနာတရက်ဖြစ်သည်သို့သောယင်းဆန့်ကျင်ညှင်းပယ်ခြင်းရွယ်ချက်မှာလူဘဝ၏အဆက်မှန်ဖြစ်တည်မှုအတွက်အာမှန်ပြုအဖြစ်ယင်းဆိုင်တိဆောက်နိုင်ရန်ဖြစ်ပေသည်တို့ကြောင့်လဲရံပေါ်ဆက်သည်လွတ်လပ်မှုသဘောကိုညှင်းပယ်ဆန့်ကျင်ခြင်းသဘောဖြင့်ဆက်စားတင်ပြခြင်းမှာလူသား၏ကြီးကျယ်ခမ်းနားလာသည့်ဖန်တီးဆွမ်းဆောင်နိုင်မှုအာမှန်သဘောကိုမိမောင်းထုတ်ပြခြင်းဖြစ်ပေသည်ဖက်စစ်ဂျာမန်တွေရဲ့အုပ်စိုးမှုလောက်ကြောက်ရွံ့ခဲ့တဲ့အချိန်ကားလောက်ဘယ်တော့မှကျုပ်တို့လွတ်လပ်မှုမရှိခဲ့ဘူးအဲ့ဒီအချိန်ဟာလွတ်လပ်မှုကိုကျုပ်တို့နားအလေဆုံးအခန့်စားရဆုံးအချိန်ဖြစ်တယ်ကျုပ်တို့ဟာဂျာမန်တွေရဲ့လက်အောက်မှာအခွင့်အရေးအားလုံးဆုံးရှုံးခဲ့ရတယ်စကားပြောဆိုပိုင်ခွင့်အခွင့်အရေးကဆလုပ်ပေါ်ကျုပ်တို့ပါဇက်တွေပိတ်ထားပြီးဘာသန်းမှာထွက်မလာရအောင်နေတိုင်းစော်ကားခံခဲ့ရတယ်။လှည့်စားချက်တစ်ခုပြီးတစ်ခုအောင်မှာကျုပ်တို့အားလုံးဟာလူရုပ်ပြောက်ခဲ့ရတယ်။ဒီလိုဖိနှိပ်မှုတွေကြောင့်ကျုပ်တို့လွတ်လပ်ခဲ့တာဖြစ်တယ်။ဂျာမန်ဖက်စစ်တွေကိုသွေးသားတွေကရွံရှာမုန်းတီးတဲ့စိတ်ကြောင့်ကျုပ်တို့ရဲ့ပြတ်သားတဲ့အတွေးခေါ်ခံယူချက်တွေဟာအောင်မြင်ခဲ့တယ်။လွတ်မြောက်ခဲ့တယ်။ကျုပ်တို့ရဲ့ရှာတွေကိုသူတို့ကအတင်းအဓမ္မထိန်းချုပ်ထားခဲ့တဲ့အတွက်စွမ်းအားရှိတဲ့စကားလုံးတွေပေါ်ထွက်လာတာဖြစ်တယ်။ဘက်ပေါင်းစုံကချင်းချောက်ခံခဲ့ရတဲ့အတွက်ကြောင့်လဲကျုပ်တို့အားလုံးဟာဂျာမန်ဆန့်ကျင်ရေးအရေးတော်ဘုံကြီးမှာခြေစုံပစ်ပါဝင်ခဲ့ကြတာဖြစ်တယ်။ဂျာမန်ဖက်စစ်တွေရဲ့အောက်မှာလူဟာတိမ်မျိုးဖြစ်တယ်ဆိုတဲ့အဖြစ်ကိုအချိန်တိုင်းပြပြဝဝတွေ့ကြုံနားလည်ခဲ့ကြတယ်။တေချင်းတရားနဲ့အမြဲတမ်းမျက်နှာချင်းဆိုင်ခဲ့ရတဲ့အတွက်ကြောင့်ကျုပ်တို့ရဲ့ရွေးချယ်မှုတွေဟာပြတ်သားပြီး
စစ်မှန်တဲ့ဘွားကိုတိဆောက်နိုင်ခဲ့ကြတယ်လို့လဲဆိုနိုင်တယ်ကျုပ်တို့ရဲ့ဘွားဟာတိတာကမှပိုကောင်းသေးတယ်ဆိုတဲ့အဖြစ်ကြောင့်လဲပိုပြီးစစ်မှန်လာခဲ့တယ်ဒီနေရာမှာကျွန်တော်ရည်ညွှန်းတာဟာဂျာမန်စစ်ရေးတိုက်ပွဲမှာလက်နက်စွဲကန်ပြီးကိုယ်တိုင်ကိုကျတိုက်ပွဲဝင်ခဲ့သူတွေကိုသာမဟုတ်ဘူးဂျာမန်ဖက်စစ်တွေရဲ့လက်အောက်မှာလင်းနစ်တာတန်ကိုကလေးဆယ်မှတန်ကိုကလေးဆ
Jambosaka, Prince of Piabicetti. A man says that Lulamu, the dog and every Yashilado Yamho. Lulamu, Dago Ho Wezima, General Tosha Gede. The girl da, General Net, they go Nika Lunetra, Tiluram Yanamu. Hode, Lulamuha, General Tilu Mialango, General Nigal Lomare. The girl Lulamu, Sura, General Gure Mabe, Mimi Babe. Chanoha, chanoye lula mupyate. Akangone, yang bian hai chan miya. Kaji, piti mu uwara chao, ba miya me me yaya naam le tole, tu uwara go, yang bho sa amyine, shen doye di jape di. Sadi, kitte piante ati binyai, goza piu po saong je piate. Tugu sih ke Google tu mian sih dek tu, jadi sengsara tu mian le, macam apa? Engkau lihat ke tu, datang apa yang sih noga? Tugu datang apa yang sih pih, macam macam. Sabi iya apa yang ada ni pih na, ni apa bija di? Toto, pih dek jemu, tu di nengah gongsong, datang apa yang sih pih di? Sago wei pan yu yang ni mana? Toto, mesti cuci, lelu suwe mu, macam apa? Yang bos sago na le jadi, ni mau kiri aje pada, ajaun cian kisah cuci go. น่าเลยจะมีเวดีแต่ตอนนั้นปัญญาเชนพี่นั่งไงที่มาพี่สายเสียพี่สัตย์มีหมอกเขโก้เสื้อเสื้อแมนแมนกูจะพิวดูพี่ตัวเร่เขี้ยเห็นชินเวดีฟรีบัวเน่เล่าสองเจ็ดคู่ลงเน่อดีกาเชนยามาไม่ได้ใจพี่ไอสไตน์เร่เรลเลทีฟดีตีโอรีพี่ลีเน่เร่โซเชียลเลตโตเลนยี่พี่ยันบอสัยบัวคู่ลงเน่เล่าสองเจ็ดที่ยังลงดีลูดายเรลเลมหัวบอเร่เป็นมาทาวิสุจิเขเวดี ข้าวิทางกูอาจจะเลี้ยงคนเดียวแต่ถ้ามาเข้าไปเสียจีพี่บอกแค่ดีทว่าสิ่งอ่ะแต่กูเนี่ยตามยาตาชีดีด้วยยังบอกสิ่งสิ่งอันนี้ทายงกูที่ได้ชาร์จกับกันนั่นนะแต่ผมไม่บอกแกตัวดูดีอ่ะก็ว่าสิ่งทางกูอาจต้องสักกูทางกูอาจลิ้นสังอ่ะพี่ลาดอกค่ะสิ่งจังกูบอกว่าเนี่ยยังไงกูได้จงจุดที่พ่อบอกน่าเลยแค่เลยดีสิ่งกูได้จะไม่เสียตรงไหนพี่ลาแค่บีสิ่งที่ทางกูพี่อะไรดีสิ่งหูดีเนี่ยผมมีอาสาลูดารู้ที่สาวทุ
များတန်ဖိုးများမြင့်မြတ်မှုဆိုသည်များသည်စနေတူရေစုံမြောသွားကြသည်လူတွေတေးလိုက်ကြသည်မှာလဲနေမြင်ညပြောက်တော်တော်လေးဖြစ်ခဲ့သည်လူဘဝ၏တက်စားတရားလူဘဝ၏အတိတ်ပဲဘာမှလဲဘာမှမရှိကြပါလားဂျာမန်နာဇီတို့၏ဖက်စစ်ခြေဖနှောက်အောက်တွင်ပြင်သစ်ပြည်သူတို့တပ်ဆင်းကြရောက်ခဲ့ရ၏ဟစ်တလာ၏ကျူးကျော်စစ်သည်တတိယမြောက်ပြင်သစ်သမ္မတနိုင်ငံတော်တန်ဖိုးမှန်သမျှကိုရိုက်ချိုးဖျက်ဆီးပစ်လိုက်သည်ပြင်သစ်တို့၏လူဘဝအခြေအနေအားလုံးတို့သည်အဆွန်းသို့ရောက်ခဲ့၏ဂျာမန်ဖက်စစ်တို့၏ရုပ်ပိုင်းဆိုင်ရာညှဉ်းပန်းနှိပ်စက်မှုနှင့်စိတ်ပိုင်းဆိုင်ရာနှိပ်စက်မှုတို့သည်ပြင်သစ်တမျိုးသားလုံးအတွက်ကြီးမားလာသောတရေးရှင်၏အကြက်တဲဖြစ်ပေသည်ယင်းအကြက်တဲများအောက်တွင်ပြင်သစ်တို့သည်မိမိတို့၏စစ်မှန်သောလူဘဝကိုမနှင်မွန်းစေနှင့်လူပိတာသောပြင်သစ်မှန်သမျှဆိုးရွားသောအဖြစ်ပြက်အခြေအနေအားလုံးကိုနိုးဟုညှင်းဆန်ကြလောဟုဆက်ကနှိုးဆော်လိုက်သည်လူဘဝဖြစ်တည်မှုနှင့်တန်ဖိုးများကိုပြန်လည်တတ်မှတ်ရန်ကြိုးပမ်းသည့်အနေဖြင့်ပြဇာဝိတုစာရမ်းများရေးသားခဲ့ပေသည်သို့ဖြစ်၍ဖြစ်တည်မှုဝါရသည်ပြင်သစ်တို့ဆင်နွှဲခဲ့သောဖက်စစ်စံကျေးတိုက်ပွဲ၏စာပေနှင့်တဒနာဖြစ်သည်ဟုယူဆနိုင်ပေသည်ကံငယ်ပြီးခဲ့သည့်ကမ္ဘာစစ်ကြီးတွင်ပြင်သစ်သည်ဆက်ရှုံး၍ဂျာမန်တို့လက်အောက်ရောက်ခဲ့ရသည်ပြင်သစ်မျိုးချစ်များသည်ဂျာမန်တို့လက်အောက်မှသူတို့နိုင်ငံလွတ်မြောက်ရန်မြေအောက်တော်လှန်ရေးလှုပ်ရှားမှုများဖွဲ့စည်း၍တက်ကြွစွာကြိုးပမ်းဆောင်ရွက်ကြသည်ဤသို့ခက်ခဲသောလှုပ်ရှားမှုအောင်မြင်ထားမြောက်စေရန်လုံငန်းလမ်းညွန်တဒနာတည်းရဲ့လိုအပ်ပေသည်ယင်းတဒနာသည်အတွေးခေါ်ခံယူချက်တည်းရဲ့ဖြစ်ုံမြတာမကပဲသူတို့ရင်ဆိုင်နေရသောထူးခြားသည့်အခြေအနေနှင့်အံဝင်ခွဲချက်ဖြစ်ရန်လည်းလိုအပ်ပေသည်ယင်းလိုအပ်ချက်ကိုဖြစ်တည်မှုဝါရကကောင်းစွာဖြည့်ဆည်းပေးခဲ့သည်ရန်ဘောဆက်၏အမြင်အရအစက်မှန်တရားဟုသည်လုံးဝပုဂ္ဂလတိတ်တန်သဘောဆောင်ပေသည်ဘူဗံတော့ကရောက်ရခြင်းအတိတ်ပဲကင်းမဲ့ခြင်းယွန်ရှာဆက်ဆုပ်ခြင်းဂျာမန်လက်အောက်မှပြင်သစ်တို့၏ခံစားမှုအတွေ့အကြုံခန်းစားချက်တို့သည်ရှင်ပုဂ္ဂလအစစ်မှန်တရား၏ဖော်ဆောင်ချက်ဖြစ်၏ထို့ပြင်အစစ်မှန်တရားသည်မိမိကိုယ်ပိုင်ရွေးချယ်ဆုံးဖြတ်နိုင်ခြင်းနှင့်လည်းရှင်တွဲနေပေသည်
Yen song pia nang jin jao lu da rai ni phit paw la thamya a lo atwa taw yin shi di. Taw yin yu a mi. Cha man ro yi au yau ya jin. Yen ma lo mya au chou ban jin lo di pyin tit lu myo dan ya yu ya mi taw yin phit di. Dro zin ga pyin tit lo di sit shong twa de phin sait de pya pya ka san ka ya phit kha ja di. Dro lan yi thama a chin chin ma le sait de yi ya su si mu yon nai kha di. Mimi ro nang ngan sit shong twa daw le mimi ro ne ma sain de lo ni nai ja du mya. Naya kaung ban ma ti ja du mya shi kha be di. Phit paw thamya a lo atwa မိမိတို့အားလုံးတအူးစီတယောက်စီပေါ်ရင်တာဝန်ရှိကြောင်းတတိမမှုမိခဲ့ကြ။ဤသို့သောအခြေအနေများနှင့်ဖြစ်တည်မှုဝါရသည်အံဝင်ခွင့်ကျဖြစ်ခဲ့ပေသည်။ကာကြီးဖြစ်တည်မှုဝါရီတို့သည်အခြားခက်ပြိုင်နန်ဝါရီဆရာများကဲ့သို့ပင်ရုပ်ဝါရနှင့်နန်ဝါရအငင်းပွားမှုပြဿနာကိုရှောင်ကွင်းရန်ကြိုးပမ်းအားထုတ်ကြသည်။သူတို့ကစိတ်နှင့်ရုပ်သို့မဟုတ်ပြုသူကတ္တာပိုင်းနှင့်အပြုခံကမ္မပိုင်းတို့သည်ဖြစ်တည်မှုတွင်ပေါင်းစည်းနေကြသည်ဟုဆိုကြသည်။ရင်ဖြစ်တည်မှုကိုစင်ကြယ်မှုဖြစ်တာလင်ထိုးထွင်းသိမြင်နိုင်ပေသည်ဖြစ်တည်မှုဝါရသည်လွတ်လပ်မှုပြဿနာကိုအထုခယုထားကတင်ပြကြသည်ဤသို့တင်ပြရရင်စင်ကြယ်ခြင်းကိုဘေးချိတ်ထားကဓမ္မဒိဋ္ဌံကြသောလောကနိယာမတရားကိုလုံးဝဥပေက္ခပြုထားကြသည်လွတ်လပ်မှုကိုပုဂ္ဂလစိတ်အလိုအတိုင်းသာနားလည်ကြသည်ဓမ္မဒိဋ္ဌံကြသောလိုအပ်ချက်တရားနှင့်လုံးဝကင်းလွတ်သောသဘောအဖြစ်မှတ်ယူကြသည်ပုဂ္ဂလလူသားတိုင်းသည်လူအဖွဲ့စည်းပေါ်တည်မီနေမည်ဟုသောအယူဆကိုလုံးဝငြင်းဆိုကြသည်ပုဂ္ဂလလူသားသည်လူအဖွဲ့စည်းနှင့်လုံးဝမပတ်သက်ပဲမိမိဘဝကိုမိမိဘာသာမိမိလွတ်လပ်စွာတည်ဆောက်ဖော်နိုင်စွမ်းရှိသည်ဟုမှတ်ယူကြသည်လူတန်းစားတိုက်ပွဲရှိနေသောလူအဖွဲ့စည်းတွင်ထိုယူဆချက်သည်မိတို့မျှမဖြစ်နိုင်ပေစွန့်စစ်မှုဖြစ်တည်မှုဝါရီသည်အရင်းရှင်လူအဖွဲ့စည်းတွင်ရှိလူသားတို့၏မျှော်လင့်ချက်အမဲ့အနေထားနှင့်အစိုးမြင်ယူဆတို့၏ရောင်ပြန်ဟက်ချက်မျှတာဖြစ်ပေသည်ရင်းဝါရသည်မျက်မှောက်ခေလူမှုရေးဘဝအချက်တဲပြဿနာများကိုသိပ္ပံနည်းကြဖြေရှင်းပေးနိုင်သည်မဟုတ်ပေထို့ပြင်ဘူဇွာလူအဖွဲ့စည်းပဋိပက္ခအချက်တဲများကိုပင်ဖြည့်ရှင်းပေးနိုင်ခြင်းမရှိပေ။အကျုပ်ဆိုရလင်ဖြစ်တည်မှုဝါရသည်သိပ္ပံနည်းမကြပေ။ဒယန်လက်တ္တိနိကျရုပ်ဝါရတဒနာနှင့်လုံးဝဆန့်ကျင်ဘက်ဖြစ်ပေသည်။ငါဖြစ်တည်မှုဝါရသည်ကျွန်ုပ်တို့ခေဤလွမ်းမိုးဩဇာပြုနိုင်ဆုံးသောနံဝါရတဒနာတည်းဖြစ်သည်။အခြားသောခေပြိုင်နံဝါရတဒနာများကဲ့သို့ပင်ရင်းဝါရသည်အရင်းရှင်စနစ်ဤအထွေထွေအချက်တဲမှထွက်ပေါ်လာသောရလက်ဖြစ်။သို့သောအခြားဘူဇာတဒနာများနှင့်မတူပဲဘူဇာလူအဖွဲ့စီသည်ဆွဆွရွာကြီးကိုဖျားနာနေပြီဖြစ်ကြောင်းဖြစ်တည်မှုဝါရကအတိမတ်ပြုခံယူလေသည်။ထို့နောက်အရင်းရှက်မဟုတ်သောကြွယ်ဝသည့်လူအဖွဲ့စီတရက်သို့အသွင်ပြောင်းရန်နှိုးဆော်ခြင်းပြုပေသည်။ဤသည့်ကြောင့်လည်းအရင်းရှက်စနစ်နှင့်ရဲစနစ်၏အနာဂတ်ယုံကြည်မှုပေါ်အယုံကြည်ကင်းမဲ့လာသူတို့အားဖြစ်တည်မှုဝါရကဆွဲဆောင်နိုင်ခြင်းဖြစ်ပေသည်။တို့ရရင်ဖြစ်တည်မှုဝါရသည်ဘူဇာလူအဖွဲ့စီအချက်အတဲမှထွက်ပေါက်ကိုမညွန့်ပြနိုင်ပေ။အနည်းဆုံးလူမှုပြောင်းလဲရေးကူများပင်မပေးနိုင်ပေ။ဖြစ်တည်မှုဝါရကတောင်းဆိုသည်မှာလူအရှိတရား၏အတိတ်ပဲနှင့်အနှစ်သာရဖြစ်သည်ဆိုသောမိမိ၏ပုဂ္ဂလသဘောကိုပြုစုပြောထောင်ကြရန်ဖြစ်ပေသည်။ဖြစ်တည်မှုဝါရသည်အရင်းရှက်စနစ်၏အကျက်တဲကိုလူသားမျိုးနွယ်အားလုံးလူအဖွဲ့စည်းတရက်လုံး၏အကျက်တဲဖြစ်မှတ်ယူသည်။ဤဝါရအရာအရင်းရှက်စနစ်၏ဝီရောတီများအကျက်တဲများသည်တမိုင်းစဉ်ပြဋ္ဌာန်းမှုအရာဖြစ်ပေါ်ခြင်းမဟုတ်ပေ။လူသား၏မနုဿဗေဒဆိုင်ရာအနှစ်သာရသဘောလက္ခဏာမှထွက်ပေါ်လာခြင်းဖြစ်သည်။လူဘဝဖြစ်တည်မှုတွင်ရှိနေသောမစီမယုံမညီမညွတ်ချက်များကိုထုတ်ဖော်ချက်တည်းဖြစ်ပေသည်ပုဂ္ဂလလူသားတို့သည်လူအဖွဲ့စည်းအတွင်နေထိုင်ကြတော့လေလူအဖွဲ့စည်းနှင့်မဆိုင်ပဲလုံးဝလွတ်လပ်နေသည်ဟုသောဖြစ်တည်မှုဝါရခံယူချက်မှာစိတ်ကူးရင်ဆက်လာပေသည်လူမှုရေးဆက်နွယ်မှုများအဖွဲ့စည်းအသင်းပင်သဘောတို့ကိုမျက်ကွယ်ပြုရလဲရောက်ပေသည်ပုဂ္ဂလဒိဋ္ဌံဝါရကိုတစ်ဖက်ဆောင်းတဲ့အသားပေးလွန်သောဝါရဖြစ်သည်ဟုဆိုနိုင်ပေသည်လူသားတဦးချင်းစီသည်ပုဂ္ဂလဒိဋ္ဌံသဘောဖြစ်သည်ဟုသောအယူမှတစ်ဆင့်လူသား၏လွတ်လပ်မှုသည်ပြဋ္ဌာန်းမှုလုံးဝကင်းမဲ့သောလွတ်လပ်မှုဖြစ်သည်။လုံးဝအုတ်တုံလွတ်လပ်မှုဖြစ်သည်ဟုသောခံယူချက်သို့ရောက်ရှိပေသည်။ယင်းခံယူချက်သည်ပြဋ္ဌာန်းခံဝါရကိုစိတ်လိုက်မှန်ပါညှက်ဆန်လိုက်ခြင်းမှထွက်ပေါ်လာခြင်းဖြစ်သည်။လူသားပြုမှု၏ဓမ္မဒိဋ္ဌံခြင်းတွေကိုအစွန်းရအောင်ညှင်းပယ်လိုက်ခြင်းဖြစ်ပေသည်။အမှန်စင်စစ်ဖြစ်တည်မှုဝါရသည်လူသား၏အနာဂတ်မျှော်လင့်ချက်များကိုတစစီဖဲ့ချွေပြစ်လိုက်သောဝါရဖြစ်။ဆင်ခြင်တုံတရားဖြင့်ဖွဲ့စည်းထားသည့်လူမှုရေးဘဝကိုပြည့်ရပြုနှိမ့်ချသောဝါရဖြစ်သည်။လူဘဝ၏အထိပ္ပယ်ကိုလူသမိုင်းတွင်အခြေခံ၍မရှာဘဲတည်ခြင်းတရားတွင်တွားရောက်ဆောင်ရှောက်ရှာဖွေသည့်ဝါရဖြစ်ပေသည်။နိုင်ငံရေးအရာဆိုပါလင်ဖြစ်တည်မှုဝါရီတို့ကိုဖောက်ပြန်၏သမားများကွန်မြူနစ်စန့်ကျင်သမားများမှသည်ဒုတ်တက်သောလူမှုရေးအင်အားစုများအထိအသွင်မျိုးမျိုးဖြင့်တွေ့ရပေသည်။မိတို့ဆိုစေစင်ကျင်မှုစန့်ကျင်ဝါရအစိုးမြင်ဝါရပုဂ္ဂလအခြေပြုဝါရဖြစ်သောဖြစ်တည်မှုတဒနာသည်လူမှုဆက်နွယ်ပြောင်းလဲမှုများတွင်အခြေခံကြကြအသုံးပြုရမည်။တော်လန်ရေးတဒနာတည်းရမဖြစ်နိုင်ပါကြီး။ဆာလုံး
စကောရာစုတွင်မိမိကိုမိမိရိုမန်တစ်ဘဝအလန်းသမားဟုခေါ်ကြသောကဗျာဆရာများသည်ဤကမ္ဘာလောကအားငြင်းပယ်သောသဘောထားကိုခံယူလာကြသည်ဤလောကဤကမ္ဘာသည်ပြည့်ရင်ငွေဖွေရာလောကဖြစ်သည်ကြေကွဲဝန်းတဲ့ဆရာများဖြင့်ပြည့်ရှင်းနေသောလောကဖြစ်သည်ဟုသူတို့ကယုံကြည်ကြသည်ကဗျာဆရာသည်ဤလောကကြီးအတွက်ဘယ်တော့မှမယွေဟုလဲခံယူကြပေသည်ကမ္ဘာလောကအထက်တွင်ရေဝဲနေသောကမ္ဘာလောကကြီးငြင်းငွေဖွေရာများနှင့်လ
yashi kanza pueso di hu, so jadi. Yi kanza mu di, to get a set malo. Le zamu lo, aim malo, pay mu yet with di jello. Romantic biasi amagamu. Kaba loka ne long amasando, jendo kanza mu mugo, danta jadi. Nasayazuri, romantic waradi, amidimupi, shedanadi. Pitti mu warahudo, name any pee. A chigam jitanagamu, demureta. Loga namuma, pay loka gasemanale. Mimia tujado, Taguro shendo ygaba kalo. Todimo, genodo luda mia nepe, Tago miape, kuni medu miape, asomia di de bopie, Kazaniado, kaba logalo. Midi pika mantiale. Luda y go by lulamu a trejono. Todimo, mimi kanako ne, bawijen logai, a genda piado, a trejono. Midosoze, pitimu waradi, romantic waraketo, asomia wara timulon gabi. Asogongo lilu shootati, ubika the boga, bumiavidi. Yen pity mu wara came jago. Lubogo to Ugo, Piasio Yanadi. Dodo, Dugo Amiabo, Mapina Hudo, Hemingway is Gane, and the Chone Madi. And now then ye jemure, Boa ye jet, as a da, Laya, Mimi, Guebio lagedima, the bounty and Ivamia, she baby. Ido do Boa ye deeper game as in Pedanao. Tadana de a pit, Timbiala doca, pity mu warahu, Twinabidi. Dodo, Yen pity mu waradi, Piana nido, and now then ye jemui, Yoga lakanagoda. Tambah popia pinai bedi. Yoga tetaya tetajau sejak kamu mabinai me. Lu boleh sih di, tapi kemen mu dihudo. Nihan boleh sih kami jadi lusian kami mau. Di jadu senomia tambah tambah cemas sih. Lu bedi. Salin, cerun ini negaro. Di ni ama piobu yue taragaro. Piti mu warago amu amu susui bi. Piti showcha tajarariko. Piti mu warag bagani bi. Pian leci babu pide. Pertama zongaro piti mu warag sura. Lurigo Dewey Mimo Sire, a PM Sire, Yusa, Trapame Wara Pite Sure, Sosaja Pite. Pitimu Warama, Ba P. Ba Trapama, Piam Tabu. Dilogama, Ludari Pimu Losong the Mia, Aloha, Bama Achotayamu Sire, a Chini Kisari Pite. Dajang, Pitimu Waraha, Ba De Bemam Sire, Seguin Tatana, Tamuda Pite. Seguine Sura, Singana de Mu Pite Dra, Pitimu Tatanaha, Buza Tatana Tieta Pitelo, Sosaja Vare. Dilo sesuai ramu, komuniti bersole sijare. Acara bagale, pitimu wara sura, ludau showcara wara pide. Ludo bola kanago, account kuam mama mienye wara pide. Ludaya tolen la babi, nello pu account he acembago, lawa lelu shootabi. Mei mau sonye, mana lelu pu ya acembago, mei mau tubiare, tadana pide lelu sojaware. Ubama apa, kadale wipai dama, masih aga. Cenaru pitimu wari juha, kelinge lelu ya piungurau. Mianai kanzanai, lakanai jaduri mahabulo, sobare. No, panapas longa. Cenarugo dabo shumye tara, shibadiye. Takaro, cenaru pitimu wari duha, ludari ya poesi adembene, netaimugo, miakwe piuta jare. Lugo, lu poesi gani tija kwetopi, a tija pene, senza jare lo, sose jabare. Dilo sose poka tararigo, cenaga dine juzabi, domya pishinta mapide. Rajang le cenoye hobyo jago, pitimu warane. Luda waralu, ami beta ware. Pitimu waraha, luda wara demu pidelu surane, salimbi, cenau mimia kayana shibare. Luduchoga biore, ogli witu marunga, luda wari riha, lema leja duri pidelu, kamia bioke bure. Tabi, luda wara demu regule, kamia bie bukele. Akuma bapilo, luda warasi, piambi doacene alelu, soja ware. Tegero, luda sure waharama. Alon chana re tripe, namyo nasa shi baare. Namyo garo luda go jimen jay pye kayun bi. Luda di emye miya song, tembo shi zong pye di hu, lakhan ne yusa pye baare. Ludi jijay khanan la baara ga lo, jwe jo nai ne a tripe miyo pye de. Chano haa le miya mdi sao tapu. Tabi met le miya di sao tate, luda riye lo ya go, luda da u ane ne, kong yu wen jwa nai ne. Luda da chuye, tuja ten shaare lo ya dwe go, chong pye bi, luda u tembo ta, kong pye jare. Luda badana pye chong. Luda tembo shizong pijau sojare.
Bilo luda wara miogaro, bama debem siu. Babilo lesoro, query munido, genolo near my she, genolube, commuta jamajo, pibare. Pidimu waragaro, luda beroma, ye major bana in it, masenzabu. Bajo lesoro, lusura, a mere mimigo mimi, disopumpo nijaretra, pide. Luda murego, go greja, pass it warae, luda warago, a mere gemione, luda warapie, a son that was in my pide. Dilo luda wara mune. Pity Muwaraha, Loma Matasaimu. Luda Warae, now deep at the mill, Shiva de Dago Chigan Abbey and Puerto Yay. Lua Amira Mimigo Mimi, Jolone Resor, a deep pede. Luda Mimigo Mimi Jolombi, Mimi a leshy appear a chinego Jolombi, Sima Jet Chamber Samet to pede. Dido Samabi, Mimi Pity Mu, Mimi Bada, Disau Yura pede. Mimi a two jarret, Sima Jet Bananugo, Joba account a poja appear. Mimi a pity Mugo, Disau Nan to pede. Lua, Mimi Gogo, Mimi, Mimi, two jars in a dupede. In Mimi, two jar moon as sun may be. Aya went to a pipiat yet, another berigo, possum binane. Tajamo, Lua, two goran, two mimi, two jar mu yet, a ten alone, boho jama pede. Luda, a bogla data and jamu, such a laga lebi, pamam shibu. Dillo bogla data and the boa pit, pitin it, Luye, two jar mimi mugo, puzzle, Luda, waragoda, pitimu waraga, lacantare. Pitimu waraha, luda warapide. Bajang lesro, bogla ludaha, mimi tra ubrigo, mimi bada chamatu pide drejong, pide. Mimi ga lebi, ubri chamat biatandu, patuma machida tra pide. Lua, mimi tra mimi goran sompia pide pide. Semane luda pit, mimi go mimi, poor song, wenzan and dupide. Lua, mimi go mimi gaitin and dupide. Mimi buago gaitin and duha, mimi ga lebi, patuma mapina and busura, lurinale dene. Did the body jump, pity mu waraha, assume waramahobu, a call me warada pide. Lurigo say ang is it, waramahobu. Ludae pumu samyamu saya, lanyo as you are a pide. A canco. No, sir, Draco Shemia. Dick. Person, Henry. Tongshang as a guma, tongue a laser day. Sabinube Zuya, Pinted Tricotion Pity. Do ye swear wara, fidelizendi, Memo Kitana the Mine, Tenshadi. Ludai e dizzy bowing pedo, the bower loga net, the bower loga rui, a chicken boa swear a life force, elan vet pity who, pass on that can you dee. Do ye creative evolution, Tango at the Sate, Saudi, Tenshai. Kabajo Binet Sai Siaji, Master Bruce Aborin, two Tricotti, Miaswa Osa Pu. Lamukedi. Ne Ebekmu Tonguya Toma Tongua Chause Sabe Nube Suya Piente Drico Shimpiti. Do you shave when you samyadi? Nati Gawari, Nihilis and Beto, Ye and Kay. Tojandugo, Pitimu Warim Hojang, Webenjadi. Do Gorangale, Yambo Sadui, Pitimu Warane, Do the Matasanjang, Dia Wimbiokedi. Tadana Diego, we're too bond and pit, Nubinya Miosa Pandia Night, Santa at the P. Tadana Sabine Batavi, to eat the mid of Sisfane, the Riberudi, Tenshai. Do Renes Diga Tonga Chosa Guma, Tong Chong Aze. Mora now dined at the night, Pagging GP, Tamachin Kayadu, Pinted Drikoshin Pity. To the Kegles Tenchago, Porto Bigado, Tencha Pinyashin Pity. Tenchanigo, Tadana Pinyari, don't eat, to eat Saint Jamie and Diga Wari. Rationalizing, Tatana San Diego, disoccupied pity. Do ye, you sadi, more and Tatana y a tika lanjong gtia, piccadi. Do ye, discord or mudda, Taucha don't seconde, meditation, Taucha lazy rodi, more and Tatanari, mudda piccado, Tatana sabi mia piccay. Lee, Albert Einstein, Taucha conosago, Tanguyang asanga. Kabajo jaman ju, jubabira pinyashin pity. Yamau get the band at the Nabinyash and the Ule, pity. She is in La Lacan Geddy, absolute die and spit you sago, Sanjay Pepe Geddy. Do ye Naya theory, relativity theory di, Nasayasu Drico Binyash and Miabo, Miaswa Lamu Geddy. Na, Hige John Huyen, Friedrich Tongonea Conase Ma, Tongshia Donze. More and now dined at the Nahi, a two or three drink she get all, German Nawari, Drico Sanji P. Do ye ananda winyawara, absolute idealism di,
Nasayasu and now dying drink of Binashimiabo, Miaswa Lemuke. Do you dadana sabi marry? Sign of logic. Tanshi at the Sanema. Tanshi at the second net. Philosophy of right. Tanshi and the Saturday, Tenshai. Hege no le miadi, Hege Quelumpino. Leia Hige warinet, Lawe, Hege wari hui, Nemu Gudadi. Kabajo Yuariji, Kamasti, Nezinga, Lawe Hige wari, Chikedi. Ciao. Martin Heidegger, Tanshi at just ago, Tangwa Kanasachao. Yamau Kit, Jamma Dadana Binashin P. Payame Pitti Muara Chigam Yahoo, Chama Bidu Pit, Tinshadi. Dugurangamu, Pitti Muari Hudo Amigo, Maneta Makayuge. Do it Dadanari, being of Bo Putado, a trick of Pittihu, Piocadi. De Bemina, Longy Makinodo, a trick of Diego Portoya, Atocadi. Brian Tang, Tangwa Nasakone. Where is metaphysic? Tango and Nasaguru di. Do it in shadow, Tatana Jamia Pijadi. Connect Heracles that BC Nayazu. Sheang Greek Tricotion Pity. Sajawala G, the boat of Bawama, Bion Legend DRP. Bion Legend Ali, a seman DRP. Ayaya Randy, a semi Bion Lady who took a came caddy. She. Carl Jasper. Tangshia Shisato, Tango at Chausago. Payashi Pitti Muara, Jamma Dricoshin Pitti. Gagigane Nishiro Sepina Yusamiago, Sakangay. Ajija Taylamu, Ubama, Tejindiane, Naputu in Salado Chainway. Ludadi, Pitti Mui to get a semi debego, Tishi Nale Layadi who, Yusagedi. Philosophy or is just that, Tangua don't say shitty, do eat Tenshado, Tatana Sabi P. Suran Gagigat, Tangshia does a doma, Tangshia Nazanga. Dame Lumio Tricoche, Badae Pira Pinache, Saisia Pedi. Duke Galari, Rambo Tado, Nawaraji Hegei, Tatana Senet di Sayego, a pianter sending head to Pedi. Amadiadi, Pokala Ludai, a tree as a dada bonnet, Nashaiza, Sassanedi, who, Joji Kedi. More a pity muarago, a cheti bedu piet, Tamajadi. Do eat ten shadow, Tatana Sabi Yama. Ida or Tanshia Donsa lay. The concert of drug, Tanshia lays a linnet. Concluding, a scientific postscript, Tanshia lays a child to Pijadi. To say, Gabriel Marse, Tanshia chess a goma, Tangua conasado. Payashi pity muarago usangedo, Pianted Tricotion P. Rudiagabase Biri, Pianted Dadana Loga Night, Jambos and Kipiai, Tensha to Lepidi. We two Piazza Mayi, do eat Dadanago, Porto Kedi. Being and Heaven, Tangua Dosanga, The Mystery of Being, Tangua Nazerodi. Do eat in shadow, Tatana lay a mappy. Sate, Kamas, Tanshia the Sashima, Tanshia Shisado. Ten shadow kit the jammer, you are pity. Nezinga, jammer now are the jihigay, Lamumu, Yaswa Kangayadi. Communist knee, a chicken Tatana Piado, Dialectic Nija, you are ago, Porto Kedi pity. Imigo sweputado, Maswaradi. Nasayasu Kabai, Nanga Yisibai, Nepe Mari, a 2 year baby, Drinjagedi. Do it in shadow, Dadana Sabi Myama. The German ideology, Tanshia Lisa Chow. The property of philosophy, Tanshia Lisa Kone. Manifesto of the Communist Party, Tanshia Lisa Shido, Pijadi. Sunnet Friedrich Nietzsche, Tanshia Lisa Lima, Tanguya. German Dricoche, Jejimu Weber Yisia Pedi. Sheo Sena Korean Go Jenny Dine. Lurai Tadu Nimia Pedi Hudo, Luru Chipu, Lupezi Kayo Jedogo, Pientanswa. Sanjay Dipeke to pity. Do ye tujundu, lutelu, superman you sadi, alonjo jacadi. Do ye drink odi, nasayazu and now dinesa people, yazo lambu kebi. Do go payame pity muwarai, a chicken drinkoshi and pit, lakantazadi. Do ye, despot Zarathustra, Tanshia shisa tone, beyond good and evil, Tanshia shisa chododi, tenshadi. Sado, Plato, Leon Nasashima, don't laser con. Ten shadow great recaution, now are the GP. And now dining Tatana Pinago, Senator Chapio, Satin for some B2P. Sene now dined to my Mula Sapito, Academy Jono, Green Nanga in the Murin Titangabi. Tatana Pinya, Ten Chapinyane, Sabi Pinyarugo, Ten Chapuchakadi. Do you say good at theory, theory of Andiadi? And now dined recaution as a sapo, Osa Pute Lamogadi. Sweeney boy Tatana Jamiaswa, Shida Buzugadi. Tenshazoma, Tamaranangano, the Republic Pity. Sally,
ရန်ပေါ်ဆက်1953မှ1953ဆယ်စာပေနိုဘယ်ဆုရပြင်သစ်တွေးခေါ်ရှင်စာရေးဆရာဖြစ်သည်သူ၏ဖျားမဲ့ဖြစ်တည်မှုဝါရသည်မျက်မှောက်ကတဒနာသမိုင်းတွင်အင်အားကြီးမသောတဒနာလှုပ်ရှားမှုတစ်ရပ်ဖြစ်သည်လွတ်လပ်မှုနှင့်ပတ်သက်သောသူ၏အတွေးခေါ်များပေါ်ဇာမန်တွေးခေါ်ရှင်ဖစ်ရှိလွှမ်းမိုးမှုများစွာရှိခဲ့သည်ဘီအန်နက်ဒနက်စ်1953သူ၏အထင်ရှားဆုံးတဒနာကျင်ဖြစ်သည် 15 Socrates 459 BC Shakespeare တွေးခေါ်ရှင်ကြီးဖြစ်သည်အနောက်တိုင်းတွေးခေါ်သမိုင်းတွင်တဘာဝအခြေပြုတဒနာလမ်းကြောင်းမှလူသားအခြေပြုတဒနာလမ်းကြောင်းသို့တစ်ဆက်ချိုးပြောင်းလဲစေခဲ့သူဖြစ်သည်သူ၏တွေးခေါ်ကျန်စာနည်းသည် Socrates နီဟူ၏၎င်းဒရန်လက်တစ်နီဟူ၏၎င်းထင်ရှားဤသူကိုယ်တိုင်မြည်သည့်တဒနာကျမ်းကိုမျှမရေးသားခဲ့သို့သောသူ၏တပည့်ရင်းပလေတို၏ဆွေးနွေးပွဲကျမ်းစာမှတစ်ဆက်အတွေးခေါ်များကိုသိရှိရသည် ပြီးပါပြီနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာအခုလိုဆောက်လေးတွေကိုနားထောင်ခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ channel လေးကို subscribe လုပ်သွားဖို့ဖိတ်ခေါ်ချင်ပါတယ်